အားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံတော်မူကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းတော်မူနိုင်ကြပါ။ဒီနေ့ဓမ္မပီတိစိန်တဲ့နှစ်ဆက်ပရိမိသားစုတို့ရဲ့အပတ်စဉ်တင်ဆက်နေကြ live စီစဉ်ကိုစတင်ပါပြီ။နော်အပတ်စဉ်တင်ဆက်နေတဲ့နေရာမှာတပတ်ကို၄ရက်တိတိကျွန်တော်တို့တွေ live လွှင့်ပေးပါတယ်။၄ရက်တိ live လွှင့်နေတဲ့နေရာမှာဒီနေ့ကတော့တောက်ကြနေ့ live ဖြစ်ပါတယ်။ဒီတောက်ကြနေ့ live ကိုမိဖတွေအားလုံးကျွန်တော်တို့အတန်ဆုံးပစ္စည်းတွေထုံးစံအတိုင်းဓမ္မပီတိရဲ့အတန်ဆုံးပစ္စည်းတွေပါ။ဓမ္မပီတိမှလည်းမဟုတ်ပါဘူးဒီကျွန်တော်တို့တွေစိန်နဲ့ဆက်ပရိမိလမ်းကြောင်းနဲ့မှာဟုတ်အတန်လုံးပစ္စည်းများဖြစ်ပါကြောင်းနဲ့နော်ဒီတစ်ပတ်ထွက်ရှိတဲ့အသစ်အစ်တွေအရင်ဘက်ကမပါဘဲနဲ့ဒီဘက်မှာထွက်ရှိတဲ့အသစ်တွေဖြစ်ပါတယ်ဒါကြောင့်ဒီအသစ်တွေထဲမှာမှကြိုက်တဲ့ပစ္စည်းလေးတွေအားလုံးကိုပြန်ပြီးတော့ဝေယူနိုင်ပါတယ်ကဲအားလုံးပဲမင်္ဂလာပါဆုလေးသမီးလေးလှုပ်ဆက်ပေးပါအောင်ကွယ်အားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါရှင်ဆက်နေ6ရောက်မင်္ဂလာပါရှင်ជីជីမင်္ဂလာပါနော်ကလေးရထွန်ဟိုင်းပါမင်းတက်မောင်မောင်နဲ့မင်္ဂလာပါရှင်မင်္ဂလာပါ52ရောက်ပါမင်္ဂလာပါခဲ့ပါ cross လေးတွေပါလေးရောက်ပါအတန်ဆုံးနေတဲ့လောက်မှာเนาะထပ်ပြီးတော့ share ပေးတတ်ပါအောင်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီဘက်ပစ္စည်းလေးတွေထွက်ရှိတဲ့ပစ္စည်းလေးတွေလာပါမယ်เนาะဟုတ်ကဲ့ပါဒီဘက်မှာဟုတ်ကဲ့ဒီဘက်ထွက်ရှိတဲ့ပစ္စည်းလေးတွေကိုကျွန်တော်တို့ပြသပေးပါပဲမျက်မှန်မပါဘူးပါပါ share တတ်ပါတယ်တဲ့ကျေးဇူးပါရှင်ဟုတ်ကဲ့ပါညနေတည်းရောကျွန်တော်ဘာလို့နေလဲမျက်မှန်မပါဘူးဖြစ်တယ်နော်မျက်မှန်ကားပေါ်မှာဟိုင်တက်လက်ရှိဟုတ်ကဲ့ပါ39မတန်လေး9ဆပြန်ရောမှာဆိုအတန်ဆုံးနေတယ်လာမှာနော်81134ရောက်တော့ဖြစ်သွားပါပြီမင်္ဂလာပါဤချောဆန်အမမင်္ဂလာပါရှင်အားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါတ िश ူလေးတွေဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာမင်္ဂလာပေါင်းနဲ့ပြည့်စုံတော်မူကြပါစေမင်္ဂလာပါ136မင်္ဂလာပါရှင်ခဲတက်လာပါပြီခင်ဗျာเนาะကျေးဇူးပါခဲတက်လာပါပြီဒါလေးကတော့ကျွန်တော်တို့ဟိုဒါလေးကတော့ order delivery ပါဒါလေးက order delivery ပါเนาะဒီမှာဟိုပစ္စည်းလေးတွေအစုံပါတစ်ခုစီကျွန်တော်ပြသပေးပါမယ်เนาะဒီဘက်မှာအတန်ဆုံးပစ္စည်းလေးတွေပါဟုတ်ကဲ့ယူရမယ်ရောင်းလိုက်ရောင်းလိုက်မြို့မှာကြောက်နော်ပါဝန်ဒုက္ခဟဲ့လားဒါလေးပြပေးပါအောင်ဆိုလို့ပါဝန်တော့ပြဿနာပဲနော်ဒါကြောင့်မလို့ဟုတ်ကဲ့ပါနော် order delivery ပါအဲ့ဒီမိမိမင်္ဂလာပါရှင်အဆန်းရှင်ကြီးနာလေးတွေလည်းပြောပါပါရဲ့ကျေးဇူးပါကဲစမယ်ဗျာကဲစပါပြီဝင်းကေပြေအထူးစီစဉ်လေးလည်းရှိပါသေးတယ်ကဲစပြီဗျာဒီမှာတန်ခွင်လေးတစ်ခွင်တန်ခွင်လေးတစ်ခွင်စပါမယ်ဟုတ်ကဲ့ပါတန်ခွင်လေးတစ်ခွင်ကိုကျွန်တော်တို့เนาะတန်ခွင်လေးတစ်ခွင်ကို3သိန်းကျွဲချက်နဲ့တစ်ခွင်ကို3သိန်း3ခွင်ကိုတန်ခွင်လိုချင်တဲ့လူတွေရပါမယ်3ခွင်မှ10သိန်းမှာတန်ခွင်လေး3ခွင်မှ10သိန်းမှာတန်ခွင်3ခွင်ကိုမှ3ခွင်ဝှချင်တဲ့လူတွေတိုင်း10သိန်းတစ်ခွင်လဲတစ်ခွင်လဲကို3သိန်းကျွဲပါတကွင်းချင်းယူချင်တဲ့ဆို3သိန်းကွယ်3ဝင်းလုံးယူမယ်ဆိုရင်တော့ဒီ live ထဲမှာ10သိန်းနဲ့10သိန်းနဲ့ရပါမယ်เนาะကဲအတန်ဆုံး live ပါเนาะ3သိန်းကွယ်နဲ့ကျွန်တော်တို့เนาะ10သိန်းရပါမယ်ညွတ်ညွတ်မင်္ဂလာပါเนาะဟုတ်ကဲ့ပါ62တရားမင်္ဂလာပါရှင့်တန်တာတွေကိုပြသွားမယ်မင်္ဂလာပါတန်တာတွေပြသွားမယ်တန်တာတွေပြသွားပါမယ်เนาะဟုတ်ကဲ့ပါမတန်ရင်ငါးစယူမယ် live ဖြစ်တယ်တန်တာတွေပြ3သိန်းကွယ်နဲ့เนาะတန်ခွေတခွေကို3သိန်းခွဲနဲ့ပါကျွန်တော်ပြယူရပါမယ်เนาะတန်ခွေတခွေ3သိန်းခွဲစိတ်လေးတွေဖြူပါတယ်เนาะဝါစီရည်လေးတွေပါเนาะဝါစီရည်လေးတွေဝဝလေးတွေနဲ့လှတယ်ပေါ့เนาะမိအရန်ကောင်းတယ်ဟုတ်ကဲ့ပါယေရှုတမန်တွေခင်ဗျာတန်ခွေလေးတွေပါအမားရေးတော့တခွေလေးရင်3သိန်းခွဲနဲ့เนาะစိတ်အစ်စ်တွေဖြစ်ပါကြောင်းနဲ့เนาะအခုအစ်စ်တွေတက်လာတော့ဘာမှမသိရန်ကုန်ကပါဒီလိုဒီလိုဦးစားလေးထောက်ပေးပါအောင်เนาะမိုးရေးတယ်လောကတီ4တောက်ဟာရှော့ပြပေးပါတဲ့အနည်းရှော့ခိုင်းလေးပါဟာဥမိုးရေလော့ကက်တီ4တောက်ဟုတ်ကဲ့ပါဗျာ4တောက်လေးပြပေးပါလားဟုတ်ကဲ့ပြပေးမယ်ဟုတ်ကဲ့ပါလော့ကက်တီ4ကြီးကြီးကြိုက်တဲ့မိဘတွေအတွက်ရှယ်ဒီလာမယ်เนาะဒါမိဘတွေလုံးလို့ပါအန်ဒီကတော့မိဘအဲမိဘပြည်သူများမမလေဟုတ်ကဲ့ရွှေကြီးလေးမင်္ဂလာပါเนาะဟုတ်လော့ကက်4တောက်ပြပေးပါမယ်ရှင်ဟုတ်ကဲ့ပါလော့ကက်4တောက်လေးပြပါမယ်เนาะဒါလေးကကျူထန်ရနှစ်ကွက်ကျူရနှစ်နှစ်ထပ်လေးပါဒီကျူရီယာနှစ်ထပ်လေးမှာတော့ဘာထူကြလဲဆိုတော့စိန်ရအဖွေးအသက်မှာအဖွေးအသက်အနာမရှိဟိုဘုရားကျင်ရမရှိဘူးเนาะနောက်ပြီးတော့ဟိုဇိုးစင်းတော်မရှိတဲ့အဖွေးအသက်မှာဖွေးတက်နေတဲ့ကျူထန်ခွက်လေးပါเนาะစိန်ကရွှေက3ဘဲ4ရွေတစ်ချမ်းမှာဟုတ်ပါဘူး10ဘဲ4ရွေတစ်ချမ်းမှာစိန်က10ဘဲ4ရွေတစ်ချမ်းမှာเนาะစိန်က10ဘဲ4ရွေတစ်ချမ်းမှာဖ
ဖွင့်တန့်နေတာပါဒီလိုဝင်လိုက်မယ်ဆိုဖိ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 နဲ့နော်အရန်ကိုလှပါတယ်နော်ကျွန်တော်တို့တွေ3စိန်က3ရည်ဒီခွဲပါစိန်ကြီးပဲ3ရည်ဒီခွဲပါဘုလက်ကလက်စော့ပြောပြပေးပါဟုတ်စိန်အကြီးတွေဟုတ်ကဲ့ပါစိန်အကြီးတွေပါနော်အလဲမှာစိန်တွေကဟို14လုံးစီးတွေပါဘေးကစိန်ကအသေးလေးတွေပြန်ရင်လားလေဟုတ်ကဲ့ပါ14လုံးစီးတွေပါနော်ဒါ14လုံးစီးတွေပါဒါကြောင့်မလို့3ရက်ဒီကွယ်ဖြစ်သွားတာပါစိန်ကလည်းအရန်တက်ပါလေလိုင်းသိမ့်မကောင်းလို့ဟုတ်ဝါရနော်လိုင်းနေသိမ့်မကောင်းလားမသိဘူးနော်ရှယ်ပေးတာပါလိုင်းသိမ့်မကောင်းလားမသိဘူးမီးတွေမလာတာလေကြာကြာပါပဲလိုင်းသိမ့်မကောင်းဟုတ်ကဲ့ပါဖန်ဒီနေ့လာသွားပါတယ်ဖန်တွေကမီးတွေရမ်းပြက်လို့ပါတဲ့မီးတွေရမ်းပြက်တယ်မစင်စားလို့တန်းသွားရတယ်ဟုတ်ကဲ့ပါမစင်စားလို့တန်းသွားပါနော်ဟုတ်ကဲ့ဒါလေးကတော့ကျွန်တော်တို့65သိန်းမှာ65သိန်းကိုကျွန်တော်ဒီမှာပေးလို့ရတာကနော်65ကိုပေးလို့ရမှာ49သိန်းနဲ့49သိန်းနဲ့ရှော့ပေးပါမယ်49သိန်းမှာရွှေချိန်ကြီးပဲစိန်က3ရည်ဒီခွဲဖြူတန့်3ရည်ဒီခွဲပါပါတယ်နော်မှန်ဘလူးထောက်ကြည့်ပါအချင်းရရိတ်ရမရှိပါဘူးလုံးဝကိုဖြူတန့်မှာဒါကြောင့်မလို့ဒါကကျွန်တော်တို့စိုင်းတစ်ဆိုင်ကဖြုတ်လို့ကျွန်တော်တို့နော်စိုင်းတစ်ဆိုင်ကဖြုတ်လို့လာပြန်သွင်းတဲ့ပစ္စည်းတွေပါဒါအရင်တော့သုံးလွန်ခဲ့တဲ့3နှစ်လောက်ကလှုပ်ထားလို့ဒီလောက်စိန်တန်တန်နေရတာ3နှစ်မကွာလွန်ခဲ့တဲ့5နှစ်လောက်ကလှုပ်ထားလို့စိန်တန်တန်နေရတာပေါ့ဒီလောက်စိန်တန်တာအခုဒီကမှာဝယ်လို့တအားဈေးကြီးပါလေเนาะဒါကြောင့်မလို့ဈေးနှုန်းချွတ်ချွတ်တာတာနေရတာတကယ်တော့ဖြူတန့်ပါเนาะပြန်ဆွဲလောက်ကလေးပြပေးမယ်เนาะဖြူတန့်ပါเนาะဟုတ်ကဲ့ပါကဲတန်တာလေး51တယောက်ပါရှင်တန်တာလေးထပ်ပေးမယ်တန်တာလေးခုနကတော့တန်ငွေလေးပြန်ပြပေးမယ်เนาะမတန်လုံးဝမရအောင်ဘူးတန်မရအောင်ဟုတ်ကဲ့ပါပြန်ပြပေးမှာပါเนาะဒီမှာကတော့အရန်လှတဲ့ငကားလေးနှစ်ကောင်ပါအရန်လှတဲ့ငကားလေးနှစ်ကောင်ငကားမရလိုက်တဲ့လူတွေနော်ဒီငကားကတော့မိကလေးပဲဝို့ဖို့ယောက်ျားလေးပဲအရန်လှပါငကားနှစ်ကောင်မျက်စင်ချင်းဆိုင်ဆိုင်ထားတာပါသူကတော့စိန်ကကြီးပါတယ်နော်ကျွန်တော်တို့ကိုယ်တိုင်ကသူ့မှာမိုးမှာပါလာတဲ့စိန်ကိုကျွန်တော်အားမရလို့စိန်ပေါက်တွေပူချဲ့လိုက်ပြီးစိန်က60စီးတွေ50စီးတွေနဲ့ထည့်ထားတယ်နော်အလဲက60စီးလဲလိုင်း60စီးဘေးက50စီးတွေပါအစင်ကြမ်းမှလက်နော်လက်စွပ်မေးထားတယ်ဖြေးပါဟုတ်ကဲ့ပါနော်60စီး50စီးတွေနဲ့လှုပ်ထားတယ်ဒီဘက်ကတော့ကျွန်တော်တို့6အလဲမှာတော့ဒီအဝိုင်းတွေကတော့60စီးပါအားလုံးတရေဒီကြော်ပါတယ်နော်တရေဒီကြော်ထည့်ထားတယ်ဒီငကားလက်ကောက်လေးကတော့38သိန်းကြပါတယ်အယောဒတိပါကြီးပါမယ်ဆိုရောင်းမယ်ဆိုရင်38ဒါပေမဲ့ကျွန်တော်အရင်ကတော့38ကြတယ်30နဲ့ပေးပါမယ်အရင်က38ကြတယ်30နဲ့ပေးပါမယ်ရွှေချိန်ပြောပါမယ်နော်ရွှေချိန်လေးကကျွန်တော်တို့နော်6ဘက်နဲ့9ရွေးပါနော်6ဘက်9ရွေးဆိုရွှေချိန်က10ပဲရှိပါတယ်နော်ရွှေချိန်10မိနစ်နေရှိပါတယ်ကဲယူခဲ့မိဖမများနော်30အဲကဲ29နဲ့ချော့ပေးလိုက်ပါဘယ်သူမှမစစ်ဘူး29နဲ့ပါနော်ဘယ်သူမှမစစ်ဘူး30ဆိုတာကြီးမကြိုက်ဘူး29 17မိနစ်29တော့ဘူးမမစစ်ပဲနဲ့ကိုရှော့ပေးလိုက်တယ်တကယ်ပေးလို့မရပါဘူးရွှေဘိုးတွေရွှေဘိုးတွေ10သိန်းသာဥဒါပေါ့သိန်း30ရှိပါတယ်စိန်ဘိုးနဲ့ဆိုရင်20နဲ့9သိန်းစိန်ဘိုးနဲ့ဆို29သိန်းเนาะဒါ9သိန်းစိန်နေပါ29သိန်းကျွန်တော်တို့ဒီကြံတဲ့အယောဒက်တွေဘာညာတာကလေးတွေနဲ့ဆိုရင်ကျွန်တော်တို့ဒါဥစားပဲရှိတယ်เนาะ29သိန်းอ่ะအတိအကျပဲเนาะအဲ့ဒါတော့မပါဘူးเนาะကျွန်တော်ရှုံးပါလေဒါလေးတည်းကိုယ့်ရဲ့ဂုံသိက္ခာနဲ့ကျွန်တော်တို့အရှုံးခံရောင်းတာပါဓမ္မပီတိကအရှုံးခံရောင်းရဲတယ်ဆိုတော့ဂုံသိက္ခာနဲ့ရောင်းတာပါเนาะတကယ်တော့เนาะဗရမားနှက်ကတ်တွေပြပေးပါအယောဒတ်တွေရှုံးပါလေเนาะပြပေးပါမယ်เนาะဒီမှာရောအယောဒတ်တွေရှုံးပါလေเนาะအယောဒတ်တွေဟုတ်ကဲ့ပါဗရမားနှက်ကတ်ပြပေးမယ်เนาะဗရမားနှက်ကတ်လေဟုတ်ကဲ့ပါဗရမားနှက်ကတ်မေးတယ်လားဗရမားနှက်ကတ်မေးတယ်ဒီကောင်ဒီဗရမားနှက်ကတ်တွေဒီဘက်ကဗရမားတစ်လုံးကိုဒါဟိုတနည်းကနှစ်ရံပြီးရတာတရံတော့ရောင်းထွက်သွားပါပြီနောက်တရံထပ်ထွက်ပါတယ်ဒါလေးကတော့ကျွန်တော်တို့ခုနှစ်သိန်းနဲ့ပေးပါမယ်9သိန်းကိုရွှေချိန်2ပဲနဲ့3ရွေးပါရွှေချိန်2ပဲနဲ့3ရွေးပါနော်2ပဲ3ရွေးရွှေကြောင့်2ပဲ3ရွေးပါနော် तू ကဒီဗရမားတစ်စုံတစ်လုံးနေဗရမားတစ်စုံနေကျွန်တော်ဟိုတသိန်းပေးထားတာပါနော်တသိန်းပါဒီလုံးတွေကတသိန်းနေပါနော်လုံးချောလေးတွေတသိန်းပါအရေးကလှတယ်အိုမိုးကုတ်ဗရမယာစစ်စစ်ပါဒါပေမဲ့ तू ကတဘာဝတော့မဟုတ်ဘူးအေးပူကောင်းအောင်လို့လှအောင်လို့မီးလေးဖုတ်ထားတာဖြစ်တယ်ဟိလေးတဲ့ပြည့်ပြင်းလာတာဖြစ်တဲ့အတွက်အရန်ကိုဈေးတက်တာပါတယ်နော်အရန်ကိုဈေးတက်တာပါတယ်တကယ်တမ်းတော့ဒါကိုလေဗရမယာစစ်စစ်ဆိုမယ်ဆိုရင်မိုးကုတ်ဗရမယာဟိမဟုတ်ပဲနဲ့ဒီလိုအေးတာဖြစ်မယ်ဆိုရင်တလုံးနဲ့ငါးသိန်းအောင်မရှိပါဘူးနော်ဒါကတော့ तू ကတလုံးတစ်သိန်းပါ
အသိန်းနဲ့ထည့်တာ2သိန်းပါဒါဝိုးကျွန်တော်9သိန်းနဲ့ပေးပါမယ်9သိန်းနဲ့ပါအကြီးပါနော်9သိန်းမို့6သိန်းခွင့်နဲ့ပေးလိုက်ပါမယ်နော်6သိန်းခွင့်နဲ့ပါ6သိန်းပါလေ6သိန်းခွင့်နဲ့ပေးပါမယ်ဒါကျော်ပြီနော်ကြီးနဲ့တော့ကျွန်တော်လျှော့လို့မရပါဘူးနော်ခုနလက်ကောက်ဆိုလဲကျွန်တော်အရှုံးခံတာပါလေနော်အရှုံးခံတာပါပြပေးပါနည်းနည်းကြီးတာလေးတဲ့ဟုတ်ကဲ့ပါเนาะ channel ကလည်းပြဆိုပြဖို့အစီအစဉ်ထားပေးပါပြီเนาะစိန်လက်ဆုပ်ပြပေးပါမယ်နည်းနည်းကြီးတာလေးတဲ့เนาะစိန်နကတ်စိန်နကတ်ကိုစိန်လက်ဆုပ်ကိုဟုတ်ကဲ့စိန်နကတ်တွေစိန်လက်ဆုပ်တွေတခုစီလာပါမယ်เนาะဟုတ်ကဲ့ပါဒီထဲမှာဟိုပြီးဝရင်တော့ light ထဲမှာပြီးဝရင်ကျွန်တော်မရလိုက်တဲ့လူကများတယ်เนาะတညာလုံးလာဝင်နေကြတာဆိုတော့ကဲဒီဘက်မှာရှင်းစိန်ကြိုက်တဲ့မိဘများဖြက်ဖြက်ခါလူလူစိန်ဖြက်ဖြက်လို့နော်ဖြက်ဖြက်ခါလေးလူးလူးစိတ်လေးနဲ့နော်ဆက်စလူးလေးပါဖွေးလဲဖွေးပါလေရှေးစိတ်နေရအများစုကမဖွေးဘဲနဲ့ဒီနဲ့ဝါစီရည်လေးနဲ့ဖြစ်တယ်ဝါဒီလိုအဖွေးရရှမ်းရမ်းရှားတယ်နော်ဒါကတော့လက်လွတ်မခံရမဲ့တဲ့မှာရှေးဆုံးကပါတဲ့ရှေးစိတ်အဖွေးတန့်လေးပါဒီမှာရှေးစိတ်ဖွေးတန့်လေးပါဖွေးတန့်ပြီးတော့ဖွေးဥနေတဲ့ရှေးစိတ်မှာနှစ်ရည်ဒီပါပါတယ်73လုံးပါတယ်နှစ်ရည်ဒီ73လုံးနှစ်ရည်ဒီပါ1 4 6ခွန်ရှိ90 71 72 73လုံး73လုံး तू อ่ะชွန်းထူတဲ့အတွက်ရှေးစိန်เนี่ยตะโบอ่ะชွန်းထူတဲ့အတွက်2ရည်ရှိပါတယ်เนาะဒီဟာเนี่ย73လုံးကို2ရည်ရှိပါတယ်ဒီ2ရည်ကိုမှကျွန်တော်တို့ဒီ25သိန်းနဲ့ရပါမယ်ရွှေကအာဒီမှာရေးတာ26လေး49နဲ့ပေးထားတယ်ဟုတ်တယ်49နဲ့ပေးတာဒါဖွေးတန့်เนาะအရန်တန့်တယ်3ရည်ဒီခွဲတော့ရှိတယ်เนาะ3ရည်ဒီခွဲတော့ရှိပါတယ်အဲ့ဒီကျူထရန်လေးက3ရက်ဒီခွဲကိုဖွေးတန့်နေတာပါဆေးရနော်အာမခန်နဲ့အတန့်အတန့်ပြောတယ်ဂျင်ပြူအကောင်းစားဆိုဂျင်ပြူအောင်ဂျင်ပြူဆိုစိန်လေးကညူညူတယ်ပြောပါတယ်ဒါပေမဲ့ကျွန်တော်ရောင်းလိုက်တဲ့စိန်ရဲ့ဈေးတန်းနဲ့ကျွန်တော်ရောင်းလိုက်ပစ္စည်းကလည်းမတန်နေရင်ငါးဆပြန်ရောပါမယ်ဒီကတော့မတန်ဘူးဆိုရင်လာခဲ့ပါငါးဆပြန်ရောပါမယ်နော်ငါးဆပြန်ရောပါမယ်မတန်ရင်ငါးဆပါအချိန်မေးလာခဲ့ပါဟိုဘာနဲ့တိုင်းမလဲဆိုရင်တော့အဲ့ဒီပစ္စည်းတစ်ခုကိုဗရင်းကိုပါကတ်ချီပေါ့ကောသားဗရင်းမှာကတ်မယ်လို့ပြောကြည့်ပါအဲ့ဒီဈေးနဲ့အဲ့ဒီပစ္စည်းတန်းကိုရောင်းနေတဲ့ဆိုင်ပြောကြည့်ပါရောင်းနေတဲ့ဆိုင်ရှိတယ်ဆိုအဲ့ဒီဆိုင်မှာဈေးနှုန်းကတ်တာကျွန်တော်လိုက်ကြည့်ပေးပါမယ်နော်လိုက်ကြည့်ပေးမယ်ဈေးတန်းနဲ့အဲ့လိုမေးမယ်ဈေးတန်းဘယ်လိုတွက်လဲတွက်ခိုင်းလိုက်မယ်ဟိုတမင်တက်တက်ဟိုချိုးကျင်လို့ဈေးကိုတလဲပြောတာပေါ့ဖြစ်အဲ့ဒီဈေးတန်းနဲ့ကျန်တဲ့ပစ္စည်းကသူလက်ခံနိုင်မလားလက်ခံနိုင်ကျွန်တော်သူ့အပ်မယ်ဒါပဲအဲ့ဈေးတန်းနဲ့အဲ့ဒါကြောင့်အမခံနိုင်ပါတယ်နော်ဟိုတချို့ကြတော့လေကိုရှိမှဝယ်မှအကောင်သူများရှိဝယ်မကောင်းဆိုတာဟိုအချွန်နဲ့မားတာတွေရှိတတ်တယ်အဲ့ဒါမရှိရလေအောင်မေးကြည့်ပါကျွန်တော်ကပစ္စည်းကိုနောက်ဆုံးကျွန်တော်ရှိရပစ္စည်းအများစုပါလေကျွန်တော်ကစပြီးတော့ပြန်ကောက်တဲ့ပစ္စည်းကိုဖြတ်လို့ရတဲ့ဈေးနှုန်းနဲ့ဝယ်ထားတာဖြစ်တဲ့အတွက်ဖြတ်သေးတယ်ပါဒါကြောင့်မလို့အချိန်ကြီးမရောင်းကကောက်ဖြတ်လိုက်ကိုမိုးတို့ကပြုံးပြုံးလေးပဲနော်ဒါကြောင့်မလို့ခုဆိုရင်35သိန်းနဲ့ရောင်းမဲ့25သိန်းနဲ့ပေးပါလေရှေးစိန်မှာချက်ပေါက်ကိုကြွပေးပါရှေးစိန်ကိုယူကျင်တဲ့လူများလက်လွတ်မခံပါနဲ့ဒါကျွန်တော်မှတခုတီးတော့လက်စွပ်ပါတခုတီးတော့လက်စွပ်ပါရှေးစိန်ဖြက်ဖြက်လူးနေတယ်တခုတီးတော့လက်စွပ်ပါတန်ပါတယ်နော်အရန်တန်တယ်နေကောင်းပါစီနော်တမိဇွန်းကြီးဆွဲရတာများလေနည်းနည်းပြန်လျှော့နော်ဟုတ်ကဲ့ပါဖြက်ဖြက်လူးနေပါတယ်ရင်မှုအပြည့်ပါတဲ့ဟုတ်ကဲ့ပါရင်ရင်လာရင်ကဲဖြက်ဖြက်လူးနေတဲ့စိန်လေးကိုတိုင်းအစိန်နဲ့ပါရှေးစိန်ပါနော်ဟုတ်ကဲ့လိုင်းနေမကောင်းကြဘူးနော်ဟုတ်ကဲ့ပါနော်လိုင်းနေမကောင်းကြလို့အားနာပါတယ်ဆိုတော့လိုင်းနေမကောင်းကြဟုတ်ကဲ့ပါတပီတော့လိုင်းကောင်းကြလားလိုင်းမကောင်းဘူးလိုင်းမကောင်းလို့ဟုတ်တယ်တာယောသောညပြဖြစ်ပါသေးတမိဘာချက်ဘာနဲ့လွှင့်တာလဲလိုင်းကောင်းတယ်ဘာလို့မထက်ဟုတ်လားမထက်ဘူးထင်နေတယ်ထင်နေတယ်မင်္ဂလာပါဦးမိုးရေတဲ့ဟုတ်ကဲ့ပါကဲဒီမှာကြိုက်တာလေးမေးပါလားကြိုက်တာလေးမကောင်းဘူးတဲ့ရင်ရင်လားဟုတ်ကဲ့ပါမတမိထင်နေလို့နဲ့တွေ့ဒါလေးပြလိုက်ပါကဲညလက်စွတ်လေးဗရမားလက်စွတ်လေးယူခြင်းတဲ့လူများနော်6သိန်းခွင်းနဲ့ပါ။ဟိုဓာရီအများကြီး။ဟိုဓာရီအများကြီးပါ။ဟိုဓာရီကွေး20လောက်ရှိပါဒါပြီးကြဟာလေး။နော်။ညလက်စုတ်ဗရမားလက်စုတ်လေးတွေ6သိန်းခွင်းနဲ့လူကျင်တဲ့လူလာပါ။ချေဒါဒီလိုညလေးတွေဗရမားလေးတွေ။ဇာယံဆိုတဲ့ယန္နာတွေဒီညညလေးဗရမားလေးလာပေးပါနော်။ဟုတ်ကဲ့ပါ။နော်။မထည့်ပေးပါ6သိန်းခွင်းနဲ့ပါ။နော်။ဒါလေးတွေယူပေးပါအောင်။ဟုတ်ကဲ့ပါ။ထည့်ပေးပါမယ်။ပြီးရင်ကျွန်တော်တို့မဲရနော်ဥစ္စာလုပ်ပေးမှာပါနော်။ကျွန်တော်တို့ထည့်ပေးပါမယ်ရှင်။ဟုတ်ကဲ့။ကဲလာပြီးအမိဖလေးအားလုံးကျွန်တော်ဒီဘက်မှာထပ်လာပါပြီဒါလေးကတော့ဘာလဲဆိုတော့เนาะဒီနေ့ကတော့ကျွန်တော်တို့အများကြီးမြုံမြုံလင်းတော့ပါဖြတ်ပြတ်တုံးလက်သုံး23ဆိုတဲ့တိုင်ရပါเนาะဟုတ်ကဲ့ပါရှင်ကဲဒီဘက်မှာဟမ်လာစားထုတ်တော့ဟုတ်ကဲ့အရင်ရောက်နေတာတည်းဟိုကဖေးလေးလေးဟိုခရစ်စမတ်ကဟိုကနဲ့နှစ်သစ်နှစ်ချားမှတစ်ရက်ကမပေးတော့ဖေးလေးလေးနဲ့ဟ
ล่ะแพนท่องจาพี่ท่องจาพี่โหอะไรคอมมินิท่องจาโอเคป่ะพี่ดิล่ะโอเคทีมมาโอเคป่ะดาเลยก็บาเลยสู่แล้วเจอรู้ดิขม่องเลยป่ะเนาะบะระเหมียขม่องเลยป่ะบะระเหมียซิซิขม่องเลยป่ะตู้ก็တော့เจอรู้ดิเนาะအရန်ဈေးနှုန်းချူတာပါလေဗျာရွှေကြောက်ရွှေကြောက်အချိန်တော့မကြီးတော့နော်ရွှေကြောက်18သိန်းကိုကျွန်တော်လျှော့ပေးလိုက်မယ်နော်ဒီဗရမားဆွဲတီလေး9ပဲကျော်ပါ18သိန်းကျွန်တော်လျှော့ပေးလိုက်မယ်ဒီ9ပဲကျော်ဗရမားဆွဲတီကိုကျွန်တော်တို့12သိန်းနဲ့ပေးပါမယ်13သိန်းမှာနော်အရင်13သိန်းမှာရောတွင်200လေးပြပေးပါလားဟုတ်ကဲ့12သိန်းနဲ့ပေးပါမယ်နော်12သိန်းနဲ့ပေးပါမယ်เนาะ12သိန်းနဲ့ပေးပါမယ်เนาะဟုတ်ကဲ့ပါခုနဖုန်းလေးရည်12သိန်းနဲ့ပေးပါမယ်စိန်လက်စွပ်ကလက်တိုင်းလေးပြောပေးပါတဲ့ခုနစိန်လက်စွပ်ပြလိုက်သေးလားလက်တိုင်းလေးခြေသလောက်လို့လို့ရတယ်ခြေသလောက်ပြီးခြေအကုန်လုံးပြင်ပြီး6သိန်းခွဲနဲ့လေညီလာယူဗရမားယူတမိစုလေးပြပေးလိုက်ပါလားတမိလက်ကလေးခွဲပြလက်တိုင်းလေးကြီးတယ်เนาะဒီလက်တိုင်းလေးအရန်ကြီးလက်တိုင်းလေးစိန်တိုင်းကြယူလို့ရပါတယ်ရှင်ဟုတ်ကဲ့ပါ6သိန်းခွဲနဲ့เนาะတန်မှတ်တန်ဟော်ရာတွေအများကြီးလက်ခံပါတယ်ဥဖုန်းလေးဥတို့ပေးတယ်ခုနဖုန်းလေးလေးအဲ့ဒီလောက်ပေးနေဟုတ်လေတော့ဘာလဲဆက်မောင်းပေါ့ဒါလေးပြန်ပြီးပြဝိုင်းရှေးစိန်လက်စွပ်ရှင်းစိန်လက်စွပ်လေးเนาะဟောက်ဝဲမစင်ကြမလဲမနေကြပါတယ်ဟန်ဒီမင်းနေတယ်ခင်ဗျာတမပါဒါလေးကမြားနဲ့စိန်နဲ့ရန်ထားတာလေးနဲ့ဗရမားနဲ့စိန်နဲ့ရန်ထားတာလေးပါတခွင်းကို6သိန်းဝယ်ပဲရှိပါမယ်ရှင့်ဒါလေးကဒီနိုင်ဆန်းဆန်းလေးနဲ့เนาะပုတ်ပုတ်ပါပါလေးနဲ့ဒီလေးဝတ်လို့လည်းအဆင်ပြေပါရဲ့တမပါဒါလေးက6သိန်းဝယ်ပါရှင့်လက်စွပ်ကလက်တိုင်းနေရာလေးမှာလိုတယ်လို့လောက်ပေးရမှာအမားတို့ဂျင်းနဲ့လက်တိုင်းသာပြောလိုက်ပါခြုံချက်ရပါလေရှင့်ဟင်စိန်လိုက်တလိုက်ရမယ်ရှင့်ဟုတ်လားဟုတ်ကဲ့ပါကျွန်တော် line ပေါ်တက်လာတယ်ဟုတ်ကဲ့ရဲရဲဝုန်းဝုန်း line ပေါ်တက်လာပါတယ်နော်ဟုတ်ပါဟုတ်ကဲ့ပါကဲအရန်တန်တော်လေးတွေပါရှင့်နဲ့ဟုတ်ကဲ့ပါရှင့်ရပါတယ်ကိုကတော့လွတ်နေကြတိုင်းလွင့်ပြီကိုဖန်နေစောင့်ဟုတ်ကဲ့ပါကဲဈေးဥပောက်လေးတွေခေါက်လာအောင်လေဈေးဥပောက်လေးဈေးဥပောက်လေးတွေခေါက်လောင်းတီးလိုက်ပါမယ်ဟုတ်ကဲ့ပါဒါကားဆွဲတီးအသေးလေးရှိလားရှင်ဗရမယာအပြင်းနဲ့လောက်ကတ်လေးပါလုံးဝဗရမယာခမပုံစံမျိုးလေးပါဒါကားဆွဲတီးရှိတယ်ဒါလေးဘလောက်တော့သမီး12သိန်းနဲ့ပေးရတာဟိုဘက်ကိုလှုပ်တက်လောက်တက်တယ်ဒီဗရမယာဘိုးတွေဒီဗရမယာဘိုးတွေ4သိန်းမှရှိပါတယ်ဗရမယာကလုံးဝအပြင်းနဲ့တစ်ဖြက်ဖြက်လက်ဗရမယာဘိုးတွေ4သိန်းမှရှိပါတယ်ကျိုးလေးမှချိတ်ပေးပါကျိုးလေးချိတ်ဖို့စဉ်းစားလောက်တာသမီးလေးဒီမှာရောက်ကျိုးလေးတွေချိန်ပေးပါကျိုးလေးတွေချိန်ပေးပါစိန်လက်စွပ်ကြီးတာလေးပြပေးပါတဲ့ဟုတ်စိန်လက်စွပ်ငကားဆွဲတဲ့အသေးလေးရှိလားဥမိုးဘက်ကဝါနေတယ်တဲ့မဝါဟုတ်မို့ကိုကြော်မဝါပါဘူးနော်ဟုတ်ဘူးဥမိုးဘက်ကဝါတော့ဟုတ်ဘူးဟိုတယောက်တွေငါတို့ဒီဖုန်းတော့မှမကောင်းဟိုဘက်ဖုန်းနေကြည့်ဒီဘက်ဟိုမကြည့်ဘူးဖြစ်နေဒီဖုန်းဟောတမီးဩသာဟိုအင်တာနက်လိုင်းတွေကောင်းရလားကောင်းပါဘူး 5G နဲ့ရောဒီမော်လေးတော့မဖုန်းကောင်းဒီဖုန်းလေးကောင်းเออถ้ากูไม่ทําไม่ดีกูไม่ทําเลยนะก้าวเฮ้ดอใส่เล็บสดจี้ดาเลยเปียโอเคป่ะปะไปป่ะมั้ยရှင်โหขมอกอยู่กูอยู่จ้ะบาตันเน่เด้โอเคป่ะရှင်55โอเคเปียนไปเด้โอเคเนาะยังตันเน่ชี้สิ55มะซินจามาตันมี่ยาเมนี่กูมาบีเนาะมะซินจามาตันซ่องนี่จ้ะบาเด้เจซุติมาเด้ရှင်นกาละกောက်ดิเนาะนกาละกောက်ดิป่ะเด้ดินี่อยู่ว่ามั้ยนกาละกောက်ดิเนาะเกบาโหว่าบาเนกะลิมิค่ะจะไปป่าวเนี่ยโอเคยานักแกซีติดน่ะเลยปะไปบาไลค์เทอเผคะเนวนไลดาสิ่งซวยทีนี้ตุยโดบะหลอกเลยရှင်เนี่ยดาลิอูคุณน่ะสิ่งซวยทีนี้ตุยอะเนี่ย59เต้ย59เต้ยมา59เต้ยโอเคป่ะซวยทีนี้เนาะโอเคลาพี่เนาะอะดิคุณน่ะเนี่ยซีดิเมียเนเนดิเมียเลยสู้ยင်ตุสิ่งควอลิตี้ไดมาเบเนาะสิ่งกะရွှေက17ဘဲတစ်ချမ်းရှိပါတယ်ရွှေက17ဘဲစီးတွေရပြီစိတ်ချမ်းသာလိုက်တာခြေစုတက်ဟုတ်ကဲ့ပါမမကြီးမဖြူဟုတ်ကဲ့နောက်ပြီးတော့နော်စိတ်က2ရည်ဒီခွဲပါတပိကျူထန်လေးကျူထန်လေးဆက်ပြမယ်ဟောရှိတာဗောဗရမားတစ်လုံးနဲ့တမိခုနဗရမားတစ်လုံးနဲ့ထွက်သွားပြီလားဟုတ်ပါအမီနော်ဟောအေးဟုတ်ပြီနော်ဟောဟုတ်ကဲ့ပါလုံးနှက်ကဲ့ဗရမားတစ်လုံးနှက်ကဲ့လေးရလေးတန်တန်လေးရမယ်နော်ကဲ့จุเทียนตะแทกเลยป่ะคุณน่ะจุเทียนตะแทกป่ะดาแล้วใส่อ่ะผู่ตั้นมาเนาะผู่ตั้นมาจุเทียนตะแทกชวยเจิงนี่ก็ยึดปะมาเนาะชวยเจิงป่ายเจิงนี่เนี่ยชวยเจิงนี่ยึดปะมาเนี่ย17เบ้เนี่ยตะชั้นมาชวยเจิงอ่ะ17เบ้ตะชั้นมาเนาะลุ้มมั้ยสู้ย่อเลยอ่ะ3เบ้ရှိပါတယ်เนาะ17เบ้ตะชั้นมาลุ้มมั้ยสู้ย3เบ้ရှိပါတယ်နောက်ပြီးတော့ကျွန်တော်တို့เนาะဒီဘက်မှာပြလို့ล่ะကเนาะ तू อ่ะใส่อ่ะ2เยดีเว้ยป่ะใส่2เยดีเว้ยป่ะใส่2เยดีกูก็ป่ะပါတယ်
42သိန်းကိုကျွန်တော်တို့35သိန်းနဲ့ရပါမယ်35သိန်းနဲ့ရပါ42သိန်းကို35သိန်းနဲ့ရပါမယ်နော်42သိန်းကို35သိန်းနဲ့ရပါမယ်ခင်ဗျာနော်ဒါတီကျူထင်လေးက42သိန်းကို35သိန်းဆိုင်ရဖြူတတ်မလို့ဈေးလေးတော့နည်းနည်းမာတယ်လို့ရှိမယ်ဒါပေမဲ့ရွှေရနော်71ဘဲကျော်ဆိုတော့3မှတ်နီးနီးပါပါတယ်ရွှေချိန်နေ3မှတ်နီးနီးပါတယ်ရွှေသုံးနာတာလည်းများတယ်နော်ဆွဲသီးရအကြီးပါဒီမှာနော်ကျူထင်အောင်မှအကြီးပါစိန်လက်ကောက်နော်ဟောစိန်လက်ကောက်တဲ့ရှိရင်ပြပေးပါတဲ့ဟုတ်ကဲ့ပါဒီနေ့ကနော်ဟိုဖုံးပေလေးတွေမဝေးပဲနဲ့ကျွန်တော်တို့ကစိန်လက်စွတ်နော်စိန်နကပ်ပြောတာစိန်နကပ်ကျွန်တော်တို့တွေမဲဖောက်ပေးမဲ့စီစဉ်မှာစိန်နကပ်ပါမဲဖောက်ပေးမဲ့စီစဉ်မှာခင်ဗျဒီနေ့ကစိန်နကပ်မဲဖောက်ပေးပါမယ်နော်ဟုတ်ကဲ့ပါနော်ပါဠိသုံးတယ်ဟုတ်တယ်ဝါနဲ့လက်ောက်ပြခိုင်းနေပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီမှာဒီမှာနော်အကြီးပါအကြီးပါနော်ဒီမှာအကြီးပါလှလိုက်တာအကြီးပါကျွန်တော်ခန္ဓာကိုယ်ကြီးတဲ့လူအောင်မှာပဲဒီမှာနော်အကြီးလာပါတယ်ဒါလေးကတော့ကျူထရန်လေးတစ်ခုပါအကေကြီးပါနော်အကေကြီးနှစ်ခုအကေကြီးကျူထရန်အကေကြီးနှစ်ခုရှိတယ်နှစ်ခုရှိတယ်စိန်နကပ်အသေးလာမယ်စိန်နကပ်စိန်နကပ်အသေးလာမှာဒီထဲမှာခုတန်တန်လေးတွေအရင်ပေးလာငယ်ဗျလုံးဝအတန်လေးပဲဒီဗဒမြားလေးတွေသမီးနော်ဥစားနဲ့ပေးပေးပါ6သိန်းဝင်6သိန်းဝင်နဲ့ပေးပေးပါခမောက်အနောက်ချမ်းလေးပြပေးပါတဲ့ခမောက်ကအနောက်ချမ်းနဲ့ဟောခမောက်နောက်ချမ်းဆွဲတာရဲ့လောကလောကရဲ့အနောက်ဖင်ပြခိုင်းတာဖင်ပေးဒီမှာပါလို့ရှေ့ပါဆန်းဆွဲပြလိုက်ပါစုမင်းနေလည်းပြနေပြီเนาะတလုံးနှစ်ကက်လေးပြပေးပါဟုတ်ကဲ့ပါသာပါပြီသူသာပါပြီเนาะနောက်ကကောင်းတယ်စကားနဲ့တေချာလောက်ထားတာသူကြည့်ရဆိုတော့နားလေလို့ဗျကြည့်တာနားလေလို့တချို့ကစကားမပါဘဲနဲ့အလွတ်လောက်လိုက်တာအလွတ်လောက်လိုက်တာမျိုးဖြစ်မှာကြောက်လို့သူကနားလေလို့ဟိုဖင်ပုတ်ပြခိုင်းတာသူကစကားမပါဘူးလေဒါစကားနဲ့ဆိုပြီးစကားလေးနဲ့ဆိုကောင်းတာပေါ့ဟာဒီမှာနှစ်ကက်ကလေးเนาะတမီတော်လား14သိန်းကို12သိန်းနဲ့ပေးပါမယ်နကက်ကလေးပါ14ပါနကက်ချေနကက်ကြီးကြီးလေးတရားကို14သိန်းကို17သိန်းနဲ့ပေးပါမယ်17သိန်းနဲ့ပါဘာလက်ောက်ပြတယ်ပြမယ်အခုမှတက်လာကို17သိန်းနဲ့ပေးပါမယ်ဟို17သိန်းနဲ့ရပါမယ်ရှေ့အဲ17မိငိမ့်ကြိုက်လို့ပါအမီးကလေးပြပြီးနေပါရဲ့နော်အများတဲ့ဝင်ရနေပါရဲ့တဲ့အဲမဲတဲ့ပြပါဟုတ်ကဲ့ပါစိတ်လက်ောက်ပြမယ်နော်နကက်လေးပြပြီးပါဟုတ်နကက်ပြနေပါရဲ့နကားလက်ောက်လည်းပြပြီးပါမယ်ရှေ့ကဲဒီမှာစိတ်လက်ကအဲ့ဒီကစိန်လက်ကောက်နေမင်းပြန်ပြီးပါမယ်နော်စိန်လက်ကောက်နေမင်းပြန်ပြီးပါမယ်အဲ့ဒီစိန်လက်ကောက်တလုံးစိန်လက်ကောက်လေးပါနော်အဲ့ဒီကဘယ်လောက်တော့စိန်လက်ကောက်က350350ကိုကျွန်တော်ဒီလိုက်မှာ340နဲ့ပေးပါမယ်340နဲ့ပေးပါမယ်ဒီလိုက်မှာ340နဲ့ပေးပါမယ်နော်ခုနနကက်လေးကယူလိုက်ပါနော်ခုနနကက်လေးကခုနနကက်လေးခြေလေးကအရန်လာရယ်နော်နော်ခြေလေးကအရန်လာပါတယ်လို့နော်ဟုတ်ကဲ့ဒီတော့အသေးလေးရှိလားတဲ့ဘာလို့ပြောရလဲမနကတ်ထဲရလားနကတ်ထဲ4000သိန်းလေးရှိပါတယ်အော်ဒီမှာ4000သိန်းလေးအခြေလက်စွန့်ကြီးပြပါတဲ့ဟုတ်ကဲ့ပါအခြေလက်စွန့်ပေါ်တယ်နဲ့တူတယ်ရောတမီးလေးဟုတ်ကဲ့ပါအမျက်ထွက်ကဲ71ကတော့ယူကြပါတန်ပါရဲ့တဲ့အခြေလက်စွန့်လည်းပြပေးပါမယ်ပြတမီးလေးဒါလေးပြတယ်ပဲနော်ဒီမှာခုန4000နကတ်မေးရတဲ့တွေ့နော်ဒီမှာ4000နကတ်လေးပါရှင်စိန်4လုံးတစ်ဖက်ကို4လုံးနဲ့နှစ်ဖက်ကို8လုံးပါယောက်ျားလေးတို့နကက်ပြမယ်နော်တလုံးနကက်လေးလည်းရှိရယ်နော်ဒီနေ့ live ထဲမှာဆိုရင်ဒါကရွှေချင်းဘယ်လောက်လဲဆိုတော့ရွှေချင်းက3ဘက်နဲ့2ရွေးပါရှင့်ဗမာဆွဲသီးရခုနဘယ်လောက်လဲတဲ့ဒီဗမာဆွဲသီးလေးကဥစားဒီ12သိန်းမှာ12သိန်းမှာရှင်12သိန်းမှာ12သိန်းမှာဒီဗမာဆွဲသီးလေးက12သိန်းမှာကံကောင်းကျင်နေရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဟောခုနလက်ကောက်လေးပြရလေ16သိန်းနော်13သိန်းနဲ့ပဲယူလိုက်ပါ16သိန်းကို73သိန်းနဲ့ယူပါ73သိန်းနဲ့ယူပါရှင်4000နကက်လေးပါဟုတ်ကဲ့ဟုတ်တယ်နေတော်တော်လေးကောင်းပါပါဦးကတဲ့လက်စွပ်ဘလောက်လဲတဲ့ဦးမွေးဝတ်ထားလက်စွပ်ဘလောက်လဲလက်စွပ်ဘလောက်လဲဦးမွေးတော်မှာဒါကြီးက24သိန်းမှာဒီလက်စွပ်ကြီးက20သိန်းနဲ့စိန်ကဒါဒီကြောက်စိန်ကတော့ကျွန်တော်မရောင်းပါဘူးလို့ကျွန်တော်ဟိုနတ်စကြာကြီးလာပေးထားတာလို့သဘောထားပါလေဒါက24သိန်းနောက်ဆုံးစီနော်ရကြတော့24သိန်းနောက်ဆုံးစီပါဗဒံများ6လုံးနဲ့ရံအဝင်းပုံစံလေးလုပ်ပေးထားပါရဲ့ရွှေရလည်းတော့အထူးကြီးပါဒါလေးက24သိန်းနဲ့ရပါမယ်ရှင့်အမဲဝင်းရပါတယ်တဲ့မတ်နေတတ်တယ်ပါရဲ့စိတ်နဲ့ကကန်ဆာမဲ့ထည့်ပေးပါရဲ့ဟုတ်ကဲ့ပါရှင့်စိတ်အသေးလေးတွေဝတ်နိုင်တဲ့စားလို့ဝတ်နိုင်တဲ့ဟန်ချိန်လေးတွေလုပ်ပေးပါတဲ့အမတ်ကမမကြီးလုံနေတယ်နော်
ကဲဒီမှာခုခုလာပြီဗဒမြားနဲ့ကျွန်တော်တို့တပွင့်နကတ်တွေရှိပါတယ်နီလာနဲ့လက်စွပ်လေးပါအရန်လာတယ်နော်နီလာလေးကအရန်ကောင်းတယ်နီလာတကယ်ကောင်းတဲ့နီလာလေးပါဒီနီလာလေးတပွင့်ကိုမရှိဘူးဆိုရင်တော့မှသသိန်းထက်မှရှိပါတယ်နော်ဒီနီလာလေးကအရန်လာတယ်အသွေးကြကြတဲ့ခိုးပြားလေးပါနော်အရန်လာတယ်ဘေးနားမှာစိတ်လေးတွေနဲ့နော်ကျွန်တော်တို့โอ้อยอดะดิบาดิเนี่ยป้องไล่มั้ยสุเย12ทิ้งหมดเนาะตะเกณฑ์นั้นยาวมั้ยตัวยาวแน่เนี่ยอะมายตุงายาวแน่เนี่ยสุ12ทิ้งเราจ่าบาดดาวูเจนเราดิยอดะดิบาผุ่ชะไปไล่เลยสุเยเนาะโอ้3ทิ้งเนี่ย8ทิ้งเนี่ยยามามั้ยดาอู้ตุอยู่บา8ทิ้งเนี่ยยามามั้ยดาลุอยู่ว่ามั้ยปิซีบาเซอร์ไพรส์ซีบาครับเนี่ยลงว่าเซอร์ไพรส์ซีบาเนาะซะบาบิเซอร์ไพรส์ปิซีดิเนาะเซอร์ไพรส์ดิซะบาบิเซอร์ไพรส์ดิซะบาบิ8ทิ้งเนี่ย8ทิ้งเนี่ยบาเซอร์ไพรส์ซะบาบิ8ทิ้งมาครับเนี่ย8ทิ้งเนี่ยပဲอยู่บาบัดนีลายี้อ่ะลงมาหล่าเว้ยหูป่ะยันหล่าเนาะโอเคป่ะตะมาบาเนี่ยอมลีหล่าตะลงนักัดดิเมยสั่งเน้เนี่ยนีลาเล่ป่ะเนาะโอเคป่ะเนี่ยရှိတယ်တစ်ဖက်တစ်သိန်းခွဲတစ်စုံ3သိန်းใช้ตะหลอกอยู่လို့ရပါတယ်โอเคป่ะเนี่ยโมกุตะบาวะล่ะเด้หูป่ะโอเคဘိုးဘူးตะบาวะပါဘာလဲပြင်ကြပါမအဆွေရေဘိုးဘူးตะบาวะတရားလဲဘိုးဘူးตะบาวะပါအမတော့တစ်ဖက်ကိုဟိုဘက်3လုံးဒီဘက်3လုံး6လုံးအဲ့ဒါနေဘိုးဘူးตะบาวะပါရန်လာပါရဲ့မနောလာနေတာဒီမှာနင်းလာမှာမနောလာမှာချက်ဘောက်ကိုလာခဲ့ပြီနီလာစိတ်ယူပါမယ်တဲ့နီလာနဲ့စိတ်ချက်ဘောက်ကိုမြန်မြန်လေးလာပေးပါနီလာစိတ်လေးယူပါမယ်တဲ့ချက်ဘောက်လာဦးသူကချက်ဘောက်လာပေးပါနော်ဟာဟုတ်ကဲ့ပါရှင်ဒါဘယ်လောက်နဲ့ပေးတာဟင်8သိန်း8သိန်းနဲ့ပေးလိုက်တာနီလာစိတ်ကို9သိန်းပြလိုက်လေ9သိန်းကို8သိန်းနဲ့ပေးလိုက်8သိန်းနဲ့တော့ပေးလိုက်တာတော့ဒီမှာနော်9သိန်းကို8သိန်းနဲ့ပေးလိုက်တာပါအရန်လာပါတယ်မှန်မှန်ကျွန်တော်ရောင်းနှန်းက12သိန်းလောက်ရောင်းအောင်ပါပါနော်အမီးလက်လေးမြားသူကရောင်းတဲ့သူ12သိန်းလောက်ရောင်းကဲတမ surprise တခုလာပြီနီလာနဲ့လုံးဝနီလာကြီး share နဲ့ surprise တခုလာပါပြီနော်ဟုတ်ကဲ့ပါနော်ရွှေချင်းတမီဒီနားထားဟုတ်ကဲ့ပါဟုတ်ကဲ့ပါ18သိန်း तू ကလေပြောမယ်ဆိုရင်တော့ရွှေချင်းက4ပဲ3ရွေ3ပွင့်ရွှေချင်းတမတ်ကျော်ပါတယ်နော်ရွှေချင်းတမတ်ကျော်ပါတယ်ဥစားပါရွှေချင်းတမတ်ကြော်တယ်သူကကျွန်တော်18သိန်းလောက်တန်ပါတယ်နော်ဒါ ਉਹ ကျွန်တော်ဒီမှာ surprise လေးပေးပါမယ်ဥသူယူပါတော့ surprise လေးပေးပါမယ်နော်ဒီမှာကြည့်ပါဘယ်လောက်လာလဲဆိုဒီမှာကြည့်ပါသူပြီးစုလေးလက်နဲ့ဝတ်ပြလိုက်နော်စုလေးလက်နဲ့ဝတ်ပြလိုက်ပါပဲစုလေးတဘာဝလက်ပါဒီနေ့ရေမချိုးတာလက်ပါလို့ဟင်ဟင်အဲ့တော့ဒီမှာအပေါ်အောက်ဗရမြတ်တပွင့်နကတ်လေးရရှော့ပေးပါဟုတ်ကဲ့ဗရမြတ်တပွင့်နကတ်လေးပမာဗရမြတ်တပွင့်အမ3သိန်းနဲ့လေးမှတန်းအမဘယ်လိုလုပ်ပြမလဲအမဘယ်လိုရမလဲဗရမြတ်စစ်စစ်နကတ်လေးဘယ်လိုရမလဲမမဒီမှာပါဒါစိတ်လေးနဲ့နီလာနဲ့ခြေလေးပါရှင်တရားကကြရွှေချင်းကဘယ်လောက်လဲဆိုတော့ဒီမှာဦးဆုံးပြတယ်ဗရမြတ်နကတ်ထွက်သွားပြီလားအဲ့ဒါကိုမေးတာလားဟုတ်တယ်နီရွှေချင်းက4ပဲ3ရင်းနဲ့3ပွိုင်းပါရှင်ပြီးတော့စိန်ကကြတော့6ပွင့်ပါပါရဲ့ဒါလေးက18သိန်းပါဆက်ရှင်တဲ့ဦးညီမဝါနဲ့ပေးလိုက်14သိန်းနဲ့ပဲပေးလိုက်မယ်14သိန်းနဲ့ယူပါရှင့်စုလေးကလာပြီးသားမမဦးမမင်္ဂလာပါမမရေမမရေဒီစိန်နဲ့ရွှေချင်းရွှေချင်းရှိတယ်ငါးပဲငါးရွေးငါးပဲငါးရွေးပါငါးပဲငါးရွေးပါဒီဟာလေးကကျွန်တော်တို့ surprise ပေးပါမယ်ဦးသူယူပါနော်လုံးဝ surprise ဟမ်14ဦးထပ်လျှော့လိုက်သမီးအဖေကထပ်လျှော့ပေးလိုက်မယ်14ဦးမှာ73နဲ့ပေးလိုက်မယ်ဗျာ73နဲ့ဒါနဲ့နှစ်ကက်တွေထပ်ပြနော်73နဲ့ပေးပါမယ်။ဒါလေးက73နဲ့ယူပါနော်။ရှေ့ကစိန်ဆွဲသေးလေးပြပေးပါ။73နဲ့ယူပါ။ဒါလေးက73နဲ့ပဲယူပါဗဒနီလာနဲ့စိန်လေးနဲ့နော်။ဒီမှာပါ။အိုးအောက်ကမွှေးရုံမြင့်လေးနဲ့။ဒါနဲ့နှစ်ကက်ဒီမှာနှစ်ကက်3သိန်းယူတယ်နော်။ဟုတ်ကဲ့ပါ။ဒီဗဒမြားနှစ်ကက်တွေကယူပါပါ ಬಿ ။ဒီဗဒမြားနှစ်ကက်ကတော့ဒီဗဒမြားနှစ်ကက်တော့6သိန်းခွဲပါ။ဒီဗဒမြားနှစ်ကက်က6သိန်းခွဲပါခင်ဗျာ။ဒီဗရမြားနကတ်လေးကတော့6သိန်းခွဲပါဒီဗရမြားနကတ်က6သိန်းခွဲပါဝိဇ္ဇနာရှိမေးပါလိုက်တက်လာဒီဗရမြားလေးနှလုံးလေး2သိန်းရှိရတော့အဲအခု6သိန်းနဲ့ပေးလိုက်မယ်ဗျာ6သိန်းဆိုလေးပြပေးပါလေဆုဒီဗရမြားလေးနှလုံးလေး2သိန်းရှိပါတယ်နော်ရွှေက4သိန်း6သိန်းနဲ့ယူပါရွှေ4သိန်းမကပါဘူး6သိန်းနဲ့ယူပါလက်ဆိုတဲ့နေကင်းကရောက်တယ်တဲ့အရန်ကြီးနေတယ်ဒါပေမဲ့လက်တိုင်းနည်းနည်းလေးကြီးနေတော့ကြီးနေတာဟာဟုတ်ကဲ့ပါဟုတ်ကဲ့အစင်မပြေတာရှိရင်ဖုန်းဆက်ပြီးလုပ်ပေးပါမယ်နော်လုပ်ပေးပါမယ်ခင်ဗျာစိတ်လက်စွတ်လေးတွေပြပေးပါအန်ဒီရေမေးနေတယ်တဲ့ဟုတ်ကဲ့ဒါလေးပါဒါလေးပါနော်ဒီနကတ်လေးကတော့6သိန်းနဲ့ပဲပေးလိုက်ပါပြီနော်စိတ်လက်စွတ်လေးတွေပြပေးမယ်ဘယ်လောက်တန်လောက်ကြည့်ကြလဲခုခဏလောက်လေးတွေချုပ်ပေးပါဟုတ်ကဲ့ဥရဲ့လည်းပင်ချုပ်ပါတဲ့နော်ကဲလက်စွတ်လေးတွေအနီးပြမယ်ဥချုပ်နေတဲ့အချိန်မှာ
ကဲလာမလာကွာကဲတမီအန်တီကိုကြည့်ပေးပါကွစတီပါလားရှင်ခဏကြည့်ပေးငကားလကောက်ပြရတယ်ဟုတ်ကဲ့ပါငကားလကောက်ပြမယ်မျက်မှန်တက်ပါဖေးတမီချိုးချိုးကုန်းလောက်နေလေနောက်ချိုးကနောက်တစ်ခုစီစဉ်ပေးပါဒီမှာဒီမှာပေးပါနောက်တစ်ခုစီစဉ်ပေးပါကဲပြီလက်စိုးလေးပြလိုက်ပါဟောရောင်းထွက်ပါပြီဟောကျေးဇူးတင်ပါလာပါပြီဗျစိန်နာတဲ့လောကကခုနလောကကထွက်သွားပြီလားစိန်တန်းရောက်စိန်ငကလေးပြပေးပါတဲ့ပြပေးမယ်ရှိတယ်ရှိတယ်ပြမေးအဲ့ဒါပြီးငကလကောက်တွေပြမယ်နော်မြန်မူသမီးဒါလေးတော်ပဲလားအောက်ကြနေလားပေါ်တင်းနေလားတော်ပဲအတော်ပဲတော်ပဲတော်ပဲအတော်ပဲအတော်ပဲကွစတီကွစတီတော်ပဲတော်ပဲစကားမပြီးတဲ့သမီးလေးအတော်ပဲအတော်ပဲတဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါကဲဒီရက်လက်စုလေးကတော့15သိန်းကိုကျွန်တော်ဒီဘက်လက်စုတ်လေးက15သိန်းကိုကျွန်တော်တို့နော်ဟုတ်ကဲ့ပါ15သိန်းကိုကျွန်တော်တို့ဘာနဲ့ပေးမလဲဆိုတော့ဒီလက်စုတ်လေးကဖြူသက်လေးပါနော်15သိန်းကိုကျွန်တော်ဒီဘက်ကပေးမယ်ဘယ်လောက်နဲ့ပေးမလဲဆိုတော့ကဲ15သိန်းကို surprise 17သိန်းနဲ့ရအောင်17သိန်းမှာ17သိန်းမှာ15သိန်းကို17သိန်းနဲ့ပေးမယ်ဒီဘက်တက်ပြီဖိဖက်လှဲအောင်ခဏကိုမဲ့တိုက်ရအများဝါပြီဒီကနေ့အေးရပြီဟုတ်ပြီဟုတ်ကဲ့ပါစတဲ့သိမ်းမှာလို့เนาะစတဲ့သိမ်းမှာ15သိန်းကိုစတဲ့သိမ်းမှာများွားပြီဒီဘက်တင်နေတူအဲ့ဒါရေအေးဟုတ်ပြီအေးဟုတ်ပြီเนาะစတဲ့သိမ်းမှာဒါလေးကတော့ကျွန်တော်တို့เนาะ18သိန်းကို14သိန်းမှာဒီဘက်က14သိန်းမှာအကုန်လုံးဖြူတက်နေပါเนาะမဲမဲတက်တက်အဲဒီကောင်လေးကဖွေးတက်နေတာဒီကောင်လေးဖွေးတက်ဒီကလေးနည်းနည်းလေးကာလာလေးဝင်နေပြီဗျကာလာလေးဝင်တဲ့ဟာဒီဒီစင်းနဲ့ဆိုရင်ကာလာလေးဝင်တာကကဲ17နဲ့ပေးမယ်17တောင်မှတန်နေပြီရွှေချိန်က3ဘဲ3ရွေ10နဲ့ပေးလိုက်ပါမလား3ဘဲ3ရွေဒါ10နဲ့ပေးလိုက်ဒီဘက်ကဖွေးတတ်တယ်ဒီကောင်မရအောင်ဒီဖွေးတတ်နေတဲ့ဒီဟာကကျွန်တော်တို့14သိန်းနဲ့ကို14သိန်းနဲ့ယူတဲ့လူကအရန်တန်တယ်ဒီလက်စွပ်က14သိန်းကအရန်တန်မှာနော်ဖွေးတတ်နေတဲ့လက်စွပ်ပါဒီလက်စွပ်ကတန်တယ်တက်လျှော့လို့မရပါဘူးဒီဘက်ကို10နဲ့ပေးလိုက်ပြီစတဲ့သိန်းကို10နဲ့ပေးလိုက်ပြီဒီဘက်ကဖွေးတက်နေတာဒီလက်စွပ်တွေကဖွေးတက်နေတာယူလိုက်ပါဗျာเนาะ14သိန်းကတော့ပြစ်စလက်ခတ်တန်ပါတယ်ပြစ်စလက်ခတ်တန်ပါတယ်လို့เนาะပြစ်စလက်ခတ်တန်ပါတယ်เนาะယူလိုက်ပါလက်စွပ်လေးတွေမေးရတယ်မမကြီးပြနေပြီเนาะပြနေပြီနောက်ဘာကြည့်ကျင်သေးလဲတစ်လုံးတစ်ကတ်တည်းရလေတစုံ3သိန်းတစ်ဖက်3သိန်းခွဲစိတ်ကြယူလို့ရတယ်เนาะဦးမွှေးရှိကစိတ်ဆွဲသီးလေးပြပေးပါတဲ့ဟုတ်ကဲ့ပြပါမယ်ခင်ဗျာဟုတ်ကဲ့ပါကဲစိတ်သိသိပြမယ်စိတ်သိပြမယ်ဟုတ်ကဲ့ပါစိတ်သိမ်းပြရည်တော့ပလဲကျိုးလေးတွေလည်းရှိတယ်เนาะပစ္စည်းတွေအများကြီးရှိပါတယ်เนาะမစင်းကြပါနဲ့အောင်เนาะ900ကျော်ပဲရှိပါတယ်เนาะ 1K ပြအောင်လေးထည့်ပေးပါဟမ်နောက်မှာနောက်မှာတမီးစားရည်တယ်ပေးပါဦးလိုက်လွှင့်နေတယ်လို့တားငယ်သေးတာအရင်လှလိုက်တာတကယ်ဟုတ်ပြီအဖေးပြလေးစောင့်ကြည့်ဒီပုံကဦးလိုက်လွှင့်နေလို့ပြောလိုက်ไอ้เด็กอ่ะกันซ้ําแม้ถ่ายไปบาถ่ายနေတယ်แม้แท้ๆတွေถ่ายไปနေပါတယ်เนาะอารมณ์มิงลาบาปัดไปบาแม่ရှင်โอเคป่ะดีปัดไปบาแม่ရှင်ดีจุติยันซวยดีก็ยังตันเลยเนาะโหถ้าได้สิ่งแล้วสู้อนิกัดปัดไปบาสิ่งแล้วสู้อนิกัดดีสิ่งแล้วสู้นึกลงอนิกัดปัดไปบาเนาะโอเคดีมาครับดีมาโอเคป่ะอุโมงค์ถ่ายได้สิ่งแล้วสู้เลยอนิกัดปัดโอเคป่ะปัดปัดနေไปสู้เยแต่ล่ะตะมีกูยังซู้อีดีสิ่งလေးသိန်းလက်စုပ်ယူသွားပါပြီဒီမှာလေးဖွေးဥနေတာဒီ14သိန်းလက်စုပ်တမကျေးဇူးတင်ပါရောက်ရင်လေးထခုံနေပြီသလားဖွေးစွနေလို့ရောက်ရင်ထခုံနေပြီဖွေးစွနေရမ်းကန်ကောင်းရမ်းတန်တယ်အခုဒီနေ့ကလေးစိန်ဖွေးတွေအများကြီးပါပါတယ်เนาะဓာရီကဖြူတက်နေပါเนาะဟုတ်ပြီဦးမို့မင်းနေပါတယ်ဟုတ်ကဲ့ပြင်းနေပါတယ်ရှင်ဒီလက်စုပ်ကြည့်ကြပါလေတဲ့အဲ့ဒါတွေကတော့ဒီလက်စုပ်ကွင်းတွေကကျွန်တော်တို့လုံးမနိုင်ပါဘူးเนาะတနေ့တနေ့10ကွင်းလောက်ကျွန်တော်တို့တနေ့တနေ့10ကွင်းလောက်လောက်ပါတယ်ဒီမိငေါဒီအဲကောင်းလေးဖွင့်ပါလားဖွင့်မလားဖွင့်မလားဟောတားအေးဟုတ်တမီးတော့အနွေးလည်းရှိတာဖျက်ပူတယ်ဒီဝစားရည်ပူတယ်ကွာအဖေဒီကပန်ကလေးတစ်ချက်လောက်ဖွင့်ပေးပါလေဟုတ်ဖွင့်ပြီလေပန်ကတော့မဖွင့်ပါနဲ့အဲကောဟုတ်ဒီဘက်ကိုပန်ကလေးပါပါလေးပဲငောက်ပဲချိန်ပြီလေသူတို့မထီးရငါပဲဒီဘက်လေးအန်ဒီမင်းနေတယ်ဆွဲကြိုးရောပြပါလားပြမှာပေါ့လီလေးဒီဘာဆွဲကြိုးကြည့်ချင်ပါလဲရှင်အဲကောနှလုံးနဲ့ပန်ကန်နဲ့ဆိုတော့ဒီလက်ဆောင်ပြပြကဲကဲဒါလေးကတော့17ဘဲနဲ့တချမ်းမှာသူ့ကိုတော့ကျွန်တော်တို့35သိန်းနဲ့ပေးတာတယ်เนาะဘာမှမကြံပါဘူး35သိန်းနဲ့เนาะ35သိန်းနဲ့ဘာမှမကြံပါဘူးက
ကဲထက်လျှော့ပေးလိုက်မယ်34ဒိန်းနဲ့ကဲနော်ဖြူတန့်ကမှဒီဒိန်းနဲ့ရတာပြောမယ်ဆိုရင်တော့ဖြူတန့်ကမှဒီဒိန်းနဲ့ရတာ71ဘဲတစ်ချမ်းဆိုတော့ရွှေဘိုးရင်30ကျော်တန်တယ်စိန်မိုးက14ဒိန်းနဲ့ဖြူတန့်2ရည်ဒီခွဲကမှ14ဒိန်းဘလုံးနည်းမှမရဘူးလုံးဝမရဘူးဒါဟုတ်တယ်မင်းလေးဒါကြားပြီးတယ်ဟုတ်ကဲ့ပါလုံးဝမရပါဘူးနော်ဒီဟာအရန်တန်တယ်ဒါဟိုရွှေဆိုင်ကရင်ရွှေဆိုင်ဖြုတ်တဲ့ရွှေတိုင်းတွေပြန်ကောက်လို့ပါအများစုသိတယ်နော်ရွှေတိုင်းတွေစိန်တိုင်းလေးတွေဖြုတ်လိုက်ကြတဲ့စိန်တိုင်းတွေကထွက်နေတဲ့စိုင်နေနဲ့များပါတယ်နော်များတယ်အဲ့ဒီမှာကြည့်လိုက်တဲ့အချိန်မှာသူတို့လေကိုပိုင်ပဒိန်မရှိလို့ဖြစ်ရတာဗျာတယ်ဗျ तू ကကိုပိုင်ပဒိန်မရှိရင်ဖြစ်ရတာများဟိုတဆင့်ပြန်အပ်လိုက်တော့အရောတက်ကများတယ်လူများနဲ့ရှင်လို့မရဒါကြောင့်မလို့ဒီထဲမှာပဲစိန်တိုင်းရွှေတိုင်းတွေဖွင့်ဖို့ရည်ရွယ်ချက်ရှိတယ်စိန်တိုင်းတွေရွှေတိုင်းတွေဖွင့်မယ်ဆိုရင်ကိုပိုင်မရှိဘဲနဲ့လုံးဝမဖွင့်ပါနဲ့လုံးဝကိုပြန်တဲ့လူတွေနဲ့ရှင်ပြိုင်လို့လုံးဝမရပါဘူးကျွန်တော်အမှန်ဒါလေးကဘုသူဒ္ဓပြောပြတာပါဒီထဲမှာဟုတ်ကဲ့တရားတရားဒါနော်ကျွန်တော်ပြောလို့ဒါနော်ကို့မှာစိန်ဆိုင်ရွှေဆိုင်ထွက်မယ်ဆိုရင်အောင်မြင်ခြင်းလေဆိုအောင်မြင်မိသားလူကတော့ဟိုရတယ်ဗျာတချို့တွေကမလုပ်တော့ဘူးဒါပေမဲ့ तू ကဒီသူ့နာမည်ကြောင့်ရောင်းနေရတာအမှန်တကယ်ကစိန်ဆိုင်ရွှေဆိုင်ဖွင့်မယ်ဆိုရင်ကိုပိုင်ပဒိကိုပိုင်အယောင်တင်ကိုပိုင်ကြောက်သက်ကိုပိုင်မူလောင်းဘာမှမရှိမဖွင့်ပါနဲ့အကြံဉာဏ်ပေးလို့တာဖွင့်လို့ကတော့လူများဟိုပြေပြောစားပြီးသားအကျွင်းချံပဲစားရမယ်ကိုယ်ဈေးတွေကအလိုလိုအော်တိုမြင့်နေမယ်အများစုကိုကျွန်တော်တို့စိန်ဆိုင်ရွှေဆိုင်တွေဖြုတ်ပြီးဆိုရင်တော့ကိုယ်ပိုင်ပရိမှုမရှိတော့သူကအယိုးရက်တွေပေးရတာအရန်များတာအဲ့ဒါကြောင့်မလို့လူများရင်လည်းရက်တီလို့မရဘူးเนาะဒါဒီထဲမှာရှင်းရလေးလောက်တာပါနော်ကိုယ်ပိုင်ပရိမှုမရှိရင်လုံးလို့မရပါဘူးနော်လုံးရင်တော့လေအဆင်မပြေဘူးဒါဆိုပြန်ရေးချာပြပါဟုတ်ကဲ့ပါပြမယ်နော်ဒီဟာလေးကိုကျွန်တော်တို့ခုနအနည်းဆုံးသေး30လိမ့်နဲ့ပေးတာပါလေဒါကျွန်တော်တို့ဖြတ်ချလိုက်လို့ရတယ်ဈေးတွေပါလုံးဝဖြတ်ချလိုက်ရင်တော့စိန်ရဒီနဲ့မကဝယ်လို့ဝယ်လို့မရဘူးနော်ဒီဒီလိုစိန်တန့်နေရဝယ်လို့မလွယ်ဘူးဒါတွေကလက်ကောက်ပြန်လုံးမယ်ဆိုရင်လက်ကောက်နှစ်ကွင်းလောက်ထွက်တယ်ဗျလက်ကောက်ပြန်လို့15ပဲကျိုးတယ်15ပဲကျိုးဟုတ်ကဲ့ပါကဲလာပြီနော်အနည်းနောက်ကြတာဒီဘက်ကนีลานีลาเลสุเลไปบ่มั้ยสิ่งอ่ะแลพุ้ยตั่นนี่แหละนีลาเลสุบ่าเนาะโอเคป่ะละดาบ่รู้ว่าละเป้ดาเมี่ยป่ะจောက်ซิงล็อกเก็ตเนี่ยใช่เว้ยจောက်ซิงล็อกเก็ตตึกไม่ยาวอ่ะลูกจนว่าโหตึกไม่ขัดอ่ะจောက်ซิงเนี่ยนีลายาวอ่ะดาดาเลี้ยงอ่ะจนรู้เนาะตะมี้เอ้ตะมี้ดาเลี้ยงอ่ะเนาะมาดิคุณน่ะอภิเซ้งชุบไล่ตาล่ะไม่ดีดาเลี้ยงซิงตะลงนึกแกเลยอันที่กําลังงานไปอ้านน่ะลูกကဲနော်သမီးလေးကြည့်ပေးပါအောင်ရှက်သမီးတို့ပြည်နေနီးတော့နဲ့တည်းသုံးသိန်းပါတစ်ဖက်သသိန်းဝဲပါသမီးဖက်သုံးသိန်းပါ7နှစ်လားအဲ့မှာရေးတာ7နှစ်လားအရင်ရမလား7နှစ်ပြည်နေပြီလားဆိုဒါလေးကဒဇုံ4သိန်းပါတစ်ဖက်2သိန်းပါတစ်လုံးနှက်ကက်လေးနေနော်ရေအတွက်ကြိုက်တဲ့လောက်ယူလို့ရပါတယ်ဒါလေးပြဟုတ်ပါပြီနော်ရွှေချင်းကပြန်ပေးလို့ကျေးဇူးတင်ပါတယ်ရွှေချင်းက10ပဲနဲ့နော်ငါပေါက်တယ်နော်10ပဲနဲ့6ရေးပါရွှေချင်း10ပဲ6ရေးပါနော်ဦးမိုးစိတ်ကျန်းတာကိုကျမ်းมาပါစေတဲ့ပန်ကလေးလာပိတ်ပေးပါဦးတင်တယ်မလာပါရှင်ပြန်ဖွင့်လိုက်တော့ပန်ကဟာဟောရွှေစိတ်ရွှေချင်းတို့10ပဲ6ရေးပါရွှေကငါးမူသားကြော်တယ်9ပဲနည်းနည်းရှိတယ်နော်ငါးမူသားနည်းနည်းကြော်တယ်9ပဲနည်းနည်းရှိပါတယ်ဟုတ်ကဲ့ပါနော်โกเบนินี่ရှိပါတယ်ငါမူသားကြော်ပါတယ်เนาะโกเบนินี่ရှိပါတယ်เนาะจောက်ဥစ္စာလည်းအရန်လာပါတယ်ဒီပါပြီဟုတ်တယ်ဟုတ်ကဲ့ပါဘန်ကက်ပြီးအန်ဒီလက်ဆောင်တစ်ခုပေးမယ်ဒီဘက်မှာနီလာလေးကလည်းအရန်လာပါတယ်เนาะကျောက်စိမ့်လောက်ကဲ့ဆိုကျောက်စိမ့်လောက်ကဲ့ဆို32သိန်းကိုသိန်းစိမ့်နဲ့ရပါမယ်ဒီသိန်းစိမ့်နဲ့ရပါမယ်เนาะသိန်းစိမ့်နဲ့ရပါမယ်သိန်းစိမ့်နဲ့ရပါမယ်ဒီနေ့များနေရှိတယ်เนาะကျောက်စိမ့်နေရသိန်းအစိမ့်ပါရွှေဘိုးတင်ကျွန်တော်တို့16သိန်းမှာ18သိန်းကျော်မှာရှိတယ်ရွှေဘိုးတင်18သိန်းကျော်မှာရှိပါတယ်ဒါရွှေဘိုးတင်18သိန်းကျော်ရှိပါတယ်စိန်လေးကလည်းတရည်ဒီကျော်ပါတယ်တရည်ဒီကျော်ဆိုမရှိဘူးသူက9သိန်းနဲ့တွေ့နော်9သိန်းနဲ့ရွှေဘိုးက18သိန်း18သိန်းလောက်ကြတော့နော်အဲ18သိန်းနဲ့24သိန်းနီလာဘိုးကလကားရတာนีลาโบ้อ่ะเลกาอ่ะจนเปลี่ยนกောက်ท่าได้ทีมดิหลอกยาวหน่อยล่ะเปียจนออร่าลายาวไม่ลงได้ปีนหน่อยไอ้สิไม่ลงปีนหน่อยเปลี่ยนกောက်ท่าดิกุ้ยแม่ถั่วไปมั้ยดีดิกุ้ยมาไม่ลงหน่อยมาอูตอดีนีลาเล่ล่าจักก็เลยลั่นถั่วနေล่ะเว้ยเนาะนีลาโบ้อ่ะเนาะเฉ่ล่าล่ะบาเนาะโอเคบาโอเคเดี๋ยวมาเนาะแต่ไตนี้ก็เลยជីดิ
လူကြီးနဲ့လူမျိုးယူအားပေးပါဗျာ။အများဆွဲသည်တဲ့ခုနပြောလာလို့ပြပြလာပါဗျ။အော်မြဆွေသီးလေးခုနများရှိရလို့ပြောလာလို့အော်မြဆွေသီးလေးကကျွန်တော်တို့နော်7သိန်းနဲ့ပေးပါမယ်ဒီမြလေးကတက်ကလက်ကိုလေး4သိန်းမှာရှိပါဒီတက်ကလက်ဒါ2ကလက်တွေ7သိန်းရှိပါတယ်ပြပါမယ်နော်နော်နော်မြဆွေသီးလေးကတော့ဒါလေးကကျွန်တော်တို့နော်ရှေရှေလေးနဲ့ဆိုတော့သူကျိုးလေးတန်းဆွဲမယ်ဆိုရင်မြဆွေသီးမင်းနေ14သိန်းနဲ့ပေးပါမယ်7သိန်းနဲ့ပေးမယ်ဗျာ7သိန်းနဲ့နော်7သိန်းနဲ့ပေးပါမယ်ရွှေကဘလောက်လဲဆိုတော့4ပဲ2ရွေးပါရွှေတင်7သိန်းရှိပါတယ်နော်โอ้ใส่เนี่ยเนี่ย73ใบมาถ้าหลุบี้ซ้าเลี้ยวเปลี่ยนกောက်ท่าได้เฉยเลยมั้ยเนาะโอเคเนี่ยเลี้ยโหใส่ตอกเลยอ่ะมันน้ําเนี่ยอีอ่ะ2กะละจ่อเลยเนาะดีเนี่ย2กะละจ่อมรู้ตําโบจี้บ่าเลยดีเนี่ยเนาะเนาะ2กะละจ่อตําโบจี้บ่าเลยเนาะตูก็တော့เจบูเนี่ยบ่าเจบูเนี่ยเลยบ่าตําโบจี้บ่าเลยเจบูเลยบ่าเนาะเจบูเนี่ยเลยบ่าเนาะตําโบจี้บ่าเลยเจบูเนี่ยเลยตําโบจี้บ่าเลยโอเคป่ะเนาะဒီဘက်မှာကြည့်မယ်ဆိုရင်ဟမ်တံမိုးကြီးပါတယ်ကဲအေးတလုံးနှစ်ကအော်ဘယ်နည်းစာရင်စာရင်ခုနကဘယ်လောက်နေဆက်သက်သိနေပါ့မလားဟုတ်ဟုတ်တယ်နှစ်ကတည်းထက်ပြပေးဦးဒီမှာပါเนาะကြည့်ပါဒီမှာဒါလေးကိုသိပြီဘယ်လောက်လဲ22သိန်း23သိန်းနဲ့ပါဒီမြတွေကဒီမြဟိုတလောကကျွန်တော်ဒီမြတွေရှိတယ်ဒီမြတွေမြရေကောင်းလားရှင်တဲ့အာကောင်းတာဗောဟိုပြောမယ်ကျွန်တော်ပြောယူရည်ပဲဒီမြတွေဝယ်မယ်ဆိုရင်တက်ကလက်ကို9000လောက်ရှိတယ်94လီ28 95လီ35ဗရမြားဘိုးတွေ3သိန်းခွဲလောက်သွားကြတယ်9ကလက်လောက်ရှိတယ်ဗရမြားဘိုးတွေ3သိန်းခွဲလောက်သွားကြရွှေဘိုးဗရမြားဘိုးပဲရှိပါတယ်ရွှေဘိုးဗရမြားဘိုးတော့မပြည့်ပါဘူးနော်နှစ်ကတ်တယ်ရွှေဘိုးပြရမြားဘိုးတော့မရှိပါဒါလေးက23သိန်းမှာဒါကျွန်တော်တို့ဒီအလဲကကြောက်တယ်4သိန်းလောက်တန်ပါဒီမြရင်2ကလက်ကျော်လောက်ရှိတယ်ဒီမြရင်4သိန်းကျော်လောက်ရှိပါတယ်ဒီမြတစ်လုံးတစ်လုံးနဲ့4သိန်းကျော်လောက်တန်ပါတယ်နော်ဒီ2ကက်တစ်ဝင်3သိန်းရတယ်နှစ်ဖက်ကိုရွှေရင်ဘယ်လောက်လဲ3သိန်းနဲ့3သိန်းခွဲနဲ့ထွက်တယ်တော့မီးဒါ3သိန်းခွဲနဲ့3သိန်းခွဲရွှေရင်9ရွေးသုံးသိန်းခွဲရွှေချင်းခုနဲ့ရွေးနည်းနည်းလေးပဲရော့တာဗာဒီမှာကြောက်ရှစ်လုံးစီးတွေပါကြောက်စိတ်နှစ်ကပ်ပါတမိတဲ့လားတဲ့တယ်နီကြောက်စိတ်နှစ်ကပ်လေးပါနော်6သိန်းကို5သိန်းသုံးသိန်းက10လုံးစီးပါသုံးသိန်းခွဲကရှစ်လုံးစီးတွေပါ6သိန်းကို5သိန်းနဲ့ပေးပါမယ်ဦးမိုးရှိရနှစ်ကပ်အသေးလေးပြပါတဲ့ဒီတေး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 လေးတော့ဒီမှာရောစင်ပြီးသားစင်ပြီးသားပါအန်တီမင်းနေတယ်ဟုတ်ဒါ3သိန်းခွဲပါရှစ်လုံးသီးဖွေးတန့်လေးတွေပါနော်ရှစ်လုံးသီးကိုဖွေးတန့်လေးတွေပါကြည့်မယ်ဆိုဖွေးတန့်လေးကြားရမှာပါနော်ဟုတ်ကဲ့ပါမိုးလမင်းကဆွဲသီးပြောမယ်ယူမယ်လို့ပြောတယ်သမီးတော်ဘာယူမှလည်းမသိဘူးနော်မြဆွဲသီးပြီးတော့ဟုတ်ကဲ့ပါယူသွားပါပြီနော်ဟုတ်ကဲ့ပါစလုံးနဲ့3သိန်းယူမယ်တဲ့ချက်ဟုတ်ပြီဟုတ်ပြီသွားကြပါဒီဘက်ကိုတန်းချင်းမဲ့ကျေးဇူးတင်ပါ800ပြေတော့မယ်အန်ဒီကမန်းကြီးပြေအန်ဒီကတစ်ခုစီစဉ်ပေးမယ်နော်ရွှေချင်းရှစ်ပဲနဲ့လီရွေးပါ32သိန်းကိုဒီဘက်မှာကတ်စီရတော့ဥလမင်းอ่ะကတ်စီရတော့40ပါ32သိန်းရတော့အရင်ပေါ့နော်32သိန်းရတော့ကျွန်တော်တို့အရောတဲ့တုတ်ပြီး32သိန်းအရောတဲ့ပါရင်တော့သိန်း40ကျပါတယ်နော်အရောတဲ့တုတ်ပြီးလိုက်တယ်32သိန်းကိုထပ်လျှော့ပေးပါမယ်33သိန်းနဲ့ရပါဟုတ်ကဲ့ပြပေးပါမယ်33သိန်းနဲ့ရပါမယ်ရမ်းနှက်ကလေးထပ်ပြပေးပါတဲ့အကြီးပါ3သိန်းခွဲရှင်3သိန်းခွဲလား3သိန်းလားငါက3သိန်းနဲ့3သိန်းခွဲတစ်ခုရှိပါတယ်3သိန်းရပါမှာ3သိန်းရဒီမှာလေးသမီးသမီးဒီလိုတဲ့တည်းက3သိန်း3သိန်းရဒီဟာလေးတွေဒါ3သိန်းခွဲ3သိန်းခွဲရဒါသမီးရှစ်လုံးသီးနဲ့10လုံးသီးဟုတ်ဒါလေးတွေဟုတ်ဒါလေး3သိန်းခွဲယူမယ်ဒါ3သိန်း3သိန်းခွဲဖွေးတန့်နေတဲ့ရှစ်လုံးသီးပါဟုတ်ကဲ့ပါသမီးဒါကြီးတာဒီနဲ့ကွာတယ်သမီးတိကွာတယ်ကွာတယ်နော်သမီးနော်တန်တော့ယူကြတယ်တဲ့အကိုကြီးပီချူကဘလောက်လဲတဲ့ပီချူက25သိန်းလောက်ကြာပီချူအစုံရှိပါတယ်နော်ပီချူတော့25သိန်းလောက်ကြာပဲဒါကတော့ကျွန်တော်အမြင်တမ်းဝတ်တာဖော်ရှိုးဝတ်တာကကစိန်မရှိညီမတို့ကစိန်စစ်မရောင်းနေရှင်စိန်စစ်မရောင်းပါတယ်နော်ကျေးဇူးတင်ပါတယ်စိုင်ထဲမှာစိန်မို့ရင်တလုံးမှမထားပါဘူးအကုန်ထွက်ပြစ်တာရောတက်လိုက်မှကြောက်လို့ရောတက်ရင်နာမည်ပြတ်သွားမှကြောက်လို့စိုင်စိန်မစင်တလုံးမှမထားဘူးပရိသမားလက်ထဲတောင်စိန်မရှိဘူးပရိသမားတွေရဲ့ဘန်းထဲမှာစိန်အတုလုံးဝမထားဘူးလုံးဝဘန်းထဲမှာပေးမထားမှခံမအောင်နော်အဲ့ဒါကတော့ကျွန်တော်စစ်ပါတယ်။နည်းနည်းမင်းနေတယ်ဟုတ်ကဲ့ပါ။အမေကသူတို့ကစိန်တက်နေရင်းနဲ့စိန်တစ်လုံးတော့ပျောက်သွားတယ်သူတို့ကသူတို့စိန်ကိုပျောက်သွားတယ်လို့မပြောချင်သူတို့ကစိန်တုထည့်လိုက်မှာ။အဲ့ပြဿနာလေကြီးတယ်။အဲ့တော့ကိုကတော့ပြန်မစစ်ဘဲနဲ့အဲ့စိန်ကိုရောင်းလိုက်တယ်ဆိုရင်ပါလို့အဲ့စိန်ကလေတချို့တွေရှိတယ်ဟိုတနေ့ကပဲနာမည်ကြီးဆိုင်ဆိုင်ကစိန်တုထည့်ပါတယ်နှလုံးလောက်ပါတယ်
မဝင်ဦးဝင်းတန်ဟုတ်ကဲ့ဟုတ်တယ်ရက်ဆက်တော့ပါညာဆွေညာဆွေအဲ့ဒါနဲ့နော်ကျွန်တော်တို့အဲ့ဒါလေးပေါ့နော်အဲ့ဒါလေးဖြစ်တတ်ပါလေအဲ့လိုဖြစ်သွားရင်တော့နာမည်ကြီးဆိုင်ရမယ်စိန်လေးတွေရောပါလာတယ်ဒါသည်ဆိုင်ရလောက်တာမဟုတ်ဘူးဗျဟိုကြောက်တတ်သမားစိန်လွင့်သွားတာကိုကြေသွားတာကိုအဲ့ဒါ तू ကအတုနဲ့အစားထိုးပြီးထည့်လိုက်တယ်စိန်အဲ့ဒါကိုကျွန်တော်စစ်ရအောင်ကြောက်သွားလို့ကြောက်သွားထည့်လေစိန်တုထည့်ပေးတာစိန်တုထည့်ပေးတာတွေပါရှိတတ်တယ်အဲ့ဒါငါသိတဲ့နည်းပြပေးပါတဲ့ငါသိတဲ့နကရမယ်ဟုတ်ကဲ့ပါလက်တန်းလက်ဆုပ်ဘယ်လောက်လဲငါသိတဲ့နကနော်ကဲလက်တန်းလက်ဆုပ်ကိုရှော့ပေးလိုက်ပါမယ်နော်30နဲ့28သိန်းကိုကျွန်တော်တို့စိန်ဖွေးတန်ပါနော်သမီးလေးပြလိုက်ပြပြမယ်ဒီလက်တန်းလက်စုပ်ကိုဒီမှာသမီးလေးပေါ်လာစိန်လေးဖွေးတန်တာပေါ်ရလားနောက်လေးနည်းနည်းဖွေးနေတာနော်လုံးဝဖွေးတန်ဒီရက်ထဲမှာလေးဒါလေးဟိုဒီစိန်ပြုတ်ကတွေကစိန်ရဖွေးတန်နေပြလာတာလုံးဝအသက်နဲတကယ်ဘူဂျုံစေးဆိုင်ကဖွေးတန်နေတဲ့ပစ္စည်းတွေကိုသူတို့ကဘူဂျုံစေးကဖွေးတန်တဲ့ပစ္စည်းကိုရောင်းနေဆိုင်ဆိုတော့အဲ့ရကျွန်တော်ပြန်ကောက်ထားတာ22သိန်းပါရွှေချင်းက9ပဲ2ရွေးအောင်ပါတယ်စိန်ကဖွေးတက်တာတရဒီနဲ့ဟို2ရဒီနီးနီးပါတယ်နော်စိန်က2ရဒီနီးနီးပါတယ်22သိန်းနဲ့အရန်တန်မှာ28သိန်း22သိန်းနဲ့ပါဖွေးတက်နေတဲ့စိန်မှာမဲတာတရိပ်မှာအရေးလေးတစ်ခုတော့မပါဘူးစိန်ရဲ့ညိုတာမဲတာတစ်ခုမှမရှိဘူးအဖွေးတက်ကြီးပဲနော်21နဲ့ပြီးတာနော်21နဲ့21အဲ့ဒါလေးတဲ့စိန်မိုးနဲ့ရွှေမိုးဒါကောက်ထားတဲ့ပစ္စည်းမလို့အမလေးကျွန်တော်ကတ်ခိုင်းမရဘူးဒီမှာနော်6သိန်းနဲ့ခုနှစ်သိန်းအောင်6သိန်းနဲ့ပေးမယ်နော်ခုနညီမလေးနောက်ပိတ်လဲကြီးရယ်နော်ညီမလေးခုနှစ်သိန်းကို6သိန်းနဲ့ပေးမယ်ညီမလေးရေ6သိန်းနဲ့ပေးမယ်ခုန5သိန်းမိတာနဲ့လေတမိတော်ရယ်လာကြည့်ပါဦးဟုတ်ပြီဟုတ်ကဲ့ပါ5သိန်းနဲ့ပေးမယ်မမတော်ဦးမစီပီကြွပါတဲ့မမကျေးဇူးပါမဒီလက်စုပ်ကယူပါနော်မတန်ရင်ကျွန်တော်လေအစ20ရောမယ်နော်ယူပြီးတဲ့ယူသွားပါလေရန်တန်လေဖွေးတန်နေတာပါနော်ဖွေးတန်အစ20ယူရစရာမလိုဘူးတကယ်တန်လားအန်ဒီရေးတဲ့ဆွဲသည့်20အောင်လေးပြပေးပါတဲ့ဟုတ်ကဲ့ပါဆွဲသည့်20အောင်အန်ဒီကရှာပေးမယ်ဘေးတာမေးအန်ဒီကဖြေမှာ20အောင်တော့မရဒီဟာလေးယူရင်ဒီယူပြဒါသူလည်းဖွေးတန်မယ်နော်အဲ့ကျွန်တော်ပြောမယ်ဒါလေးโอ้ดาริดาริมีนเปียวดาริดาริจิดิมาจิดิมาจิบ่อชวยโอจิชวยจูโอ้ยล่ะเวชวยโอจิอนาคโอจิอะล่ะบะลอกแล้วเปดิมาจิหมูปะปะปะยังปะออกมั้ยตูอ่ะต้งหน้าดาโอว่ะดิชวยโอดุเนี่ยเดเนี่ยโหลนแก่เด9นิด10นิดก็ตูรู้กัดทาดาสู้แล้วเซ็งโซอตั่นจนไอ้คู่เดิมอ่ะอเถจี้ดิมันเลยอ่ะไอ้มัมม่าชีอ่ะจนเปลี่ยนกောက်ไล่ดามัมม่า2รอบชีเหรอบ่2รอบชีอ่ะเปลี่ยนกောက်ทาดาลงไอ้มัมม่า2รอบก็ชีเด้ตูติ้งตะตองโกรอบทีเด้ตูตะพี้พี้เนี่ยเนาะอูโมยาวไปบ่าโหลမျိုးเลสโซนี้ชิงปัดไปบ่าเปียนะเลสโซนี้คนละ20เนี่ยโหหาเลย20เนี่ยชิงไม่ชื่อหรอกเนาะชาไปบ่าแม่ရှင်โหตรุนอกลาบ่าวแม่โหตรุนอกลาบ่าวแม่ลาแม่สู่ราก็อันตรายเว้ยเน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 ตะคายาวตะลิง5 800บูยาวตะคายาวตะลิง5 800บูยาวพี่รอจรชิอเมียนลาไปบ่าเลยแม่โหตรุยินน่ะติ้งตองจ่อยินน่ะล่ะบ่าเนาะอะล่ะลาปุ๋ยเองจรเราอยู่ไปบ่าเลยอันนี้ตะแช่ปะจินนะเนาะตะมีเลยตะแช่เต็มๆเลยอันนี้ก็ซ้องเป็ดไปบ่าอ๋อคุณน่ะปะไล่ได้ดาได้ยะล่ะ6ทิ้งตะมี6ทิ้งมาอุ๊ยดานี่ก็บ่ละ6ทิ้งมาตะมีดีมาจี้ไปอันนี้โลกะกูปะเลยนี่ไอ้โลกะนี่ตะแช่จี้ไล่บ่าเนาะจ่ายตาเลยเปียวไปบ่ามั้ยนักแกอยู่มั้ยเนาะเด้ฮอกแกบ่าม่ายเจียงเอ๋มิงลาบ่าဟုတ်ကဲ့ပါနော်အဲ့မှာကြည့်လိုက်ကြည့်ပြီးအန်တီကိုလိုတာအန်တီပြောပြမယ်အခုတည်းဥမိုးလက်ဆုပ်ယူသွားပြီတဲ့ဥမိုးလက်ဆုပ်ယူသွားပြီလားတဲ့ယူသွားပြီခုနဒီမှာလေဒီဥမိုးရှိရအကြီးနှက်ဥမိုးရှိရအကြီးနှက်တဲ့ဒီဟာကိုပြောတာဟုတ်ရောဥမိုးရပါလေငကားရေလည်းရှိတယ်နော်ပလဲတွေလည်းရှိတယ်၃ဘဲနှစ်ရွေးနေသမီးရေ3ဘန်ဒီကဲပြောင်းနှက်ရှိလာတယ်မင်းနေတာကြာပါပြီစိန်တွေကတော့နည်းနည်းဒီကာလာလေးနည်းနည်းပါတယ်နော်ကာလာလေးနည်းနည်းအညိုပဲညွတ်သွားတယ် and m ကာလာလောက်ဖြစ်သွားပြီညိုသွားပြီနော်ညိုသွားပြီစိန်တော့တအားမကောင်း12သိန်းနဲ့ယူပါဒါလေး12သိန်းနဲ့ယူပါဈေးတော့မကတ်သေး12သိန်းနဲ့ယူပါခင်ဗျာနော်12သိန်းနဲ့ပါကြီးတယ်နော်ကြီးတယ်နော်ဒါကြီးတယ်12သိန်းနဲ့ယူပါနော်နည်းနည်းကြီးပါတယ်12သိန်းနဲ့ယူပါနော်12သိန်းနဲ့ယူပါကြီးပါတယ်ဟုတ်ကဲ့ပါကျလက်စုတ်ဆယ်သိန်းဝင်းကြီးရလေရွှေကြီးပဲရနဝရက်ကိုမင်းနေတာလေဟုတ်ကဲ့ပါနဝရက်လက်စုတ်မေးတာဖြေပေးပါနော်တဲ့ငွေပို့ဖို့အစီအစဉ်နေရမှာမို့လို့ပါတဲ့ဘယ်ပါလဲဒီမှာနဝရက်လက်စုတ်မေးတာဖြေပေးပါတဲ့စီစီရမှာမို့လို့ငွေပို့ဖို့အစီအစဉ်ရမှာလီလီခန့်ဟုတ်ကဲ့
ဝင်းရွှေအမေအမမလီလီခိုင်လားလီလီခိုင်မပါရောက်တယ်လက်လက်ခိုင်လက်လက်ခိုင်မလက်လက်ခိုင်မမကြီးဟိုကျွန်တော်ပြပြီမနေရက်နော်ဟုတ်ကဲ့ပါယောက်ျားလက်ဆို10သိန်းတန်10သိန်းကျော်ဆိုလေ18သိန်းကိုတဲ့18သိန်းကိုရှော့ပေးလိုက်ပါ18သိန်းကို14သိန်းနဲ့ရပါမယ်ဒီဗရမယာဥစားနီလာတစ်ခုတည်းနေနေဟိုတက်ကလတ်နဲ့ဥစားပေါ့သုံးမှာပေါ့နှစ်ကလတ်ကိုနည်းနည်းလေးပဲညော့တာသူတင်9သိန်းလောက်တန်ပါတယ်နော်ဒါလေးကိုကျွန်တော်14သိန်းနဲ့ပေးပါမယ်ရွှေချိန်က3ဘက်6ရွှေချိန်တမတ်ပေါ့နော်ရွှေချိန်တမတ်ပါ14သိန်းနဲ့ရပါမယ်ဒီနီလာတွေကျွန်တော်အမြဲတမ်း fight တန်းနဲ့ပြန်ကောက်ပေးပါမယ်နော် fight တန်းနဲ့ပြန်ကောက်ပေးပါမယ်ဒီမှာ17သိန်းရဒါ17ပြန်လိုက်တာဟာပထမတစ်ခုပြရဲဟာဟုတ်ကဲ့ပါဒါလေးပါเนาะကျွန်တော်ယောက်ျားလေးလက်ဆုပ်ဆိုလို့အနီးပြကျွန်တော်လေဒီအင်းကြီးတွေလေအင်းကြီးတွေလေအယောင်တွေနဲ့လေမြေခွဲနေတာဒီကျွန်တော်တို့ကာလာတွေလှကျင်လို့မဟုတ်ပါဘူးเนาะတကြတချို့တချို့ကတချို့ကိုမိုးကလှကျင်တယ်မဟုတ်ဘူးဘယ်လိုက်ဘယ်လိုက်ဆိုတော့တိကျင်လို့ကာလာတွေခွဲထားတာအင်းကြီး12သိန်းနှစ်ကဲနောက်ဘတ်ချမ်းပြပြပါ12သိန်းနှစ်ကဲနောက်ဘတ်ချမ်းပြပြပါ12သိန်းကြည့်ပါလေလို့12သိန်းတက်ကကြည့်ပါလေပြပေးပါချက်ပေါ်မှာနက်ကပြဖို့လာဟုတ်ကဲ့ပါဟုတ်ကဲ့ပြနေပြီဟုတ်ကဲ့ပါပြနေပါရင်နော်ဟုတ်ကဲ့ပါကဲဒါလေးတော့ဒီနက်ကတွေပြမယ်နက်ကတွေဆင်ပေးတာနက်ကတွေမဆင်လိုက်ဆင်ထားပြပေးနော်ဝရက်ပြမယ်နော်ဝရက်ပြအရင်နက်ကဆင်ပေးတယ်ဟောအဲ့ဒါမပြောရသေးဒါအဲ့တတုတ်တယ်အဲ့ဒီမမရှိရဟာဒီပြတတုတ်တယ်နော်လာမလာမမစင်ကြမလားပြသိန်းတောင်မူလောက်ကြည့်ကျွန်တော်လုံးလုံးစေတော့သိန်းတထောင်မူလောက်ကြည့်ကျွန်တော်လာဖို့ပါမင်းကနဝရက်ပြလိုက်မယ်နော်ကြိုက်တာမေးလိုက်ဈေးလျှော့ပေးမယ်နော်တမိအတော်ပဲလားအုတ်သက်ပြားလက်စုလေးရအော်ဒါမှာလို့ရတယ်နော်ဒီနေ့အုတ်သက်ပြားပါသေးလားသမီးမပါဘူးမီးတော့လက်စုကြိုက်တာပြောပါရရတယ်ပေးလိုက်ယူပါရှင်ယူပါရှင်ကဲကဲနဝရက်ကြိုက်တာမေးပါရှင်လာပြီနော်ဒီဆွဲသီးလေးပြပါမယ်ဒီဆွဲသီးလေးကိုရွှေချိန်ကကျွန်တော်ရွတ်ပြမယ်နော်ဒီဆွဲသီးလေးကိုရွှေချိန်ကရှစ်ပဲနဲ့လေးရွေးပါသမီးနေဇုံးချော်လာရွှေချိန်ချော်လို့မျိုးထက်ဆွဲမှမြည်ဟုတ်လားရွှေချိန်ကရှစ်ပဲနဲ့လေးရွေးပါရွှေချိန်ဒီရှစ်ပဲနဲ့လေးရွေးပါနော်ရွှေချိန်ဒီရှစ်ပဲလေးရွေးပါဟုတ်ကဲ့ပါသူကနော်တရေဒီနဲ့12ပြီ13ပြီရှိပါတယ်စိန်ကတရေဒီ12ပြီနဲ့13ပြီမှာရှိပါတယ်တရေဒီကွဲကြော်ကြော်လေးရှိပါတရေကွဲတော်တော်လေးကြော်တာပါတရေဒီနဲ့13ပြီတရေဒီနဲ့14ပြီပေါ့14ပြီလောက်ရှိပါတယ်တရေဒီနဲ့14ပြီလောက်ရှိတယ်တရေဒီကွဲကြော်ပါတယ်သူကစိန်ရဖြူတက်မှာဇိုးစင်းတော်မဟုတ်ပါဘူးတော့ဖြူတက်နေပါကဲရွှေလေးရနေ10ပဲနဲ့လေးဆိုရွှေလေးရနေ18သိန်းမှာ16သိန်းမှာရှိတယ်16သိန်းနဲ့ဆိုရင်သူ့ကိုကျွန်တော်တို့ကသိန်း40ပါဒါကိုကျွန်တော်တို့33သိန်းနဲ့ရပါမယ်33သိန်းမှာ33သိန်းမှာခင်ဗျ33သိန်းမှာเนาะ33သိန်းမှာเนาะကျွန်တော်တို့33သိန်းမှာဒါကိုဝယ်ကတ်မယ်ဆိုကတ်လို့မရပါဘူးဒီစိန်မျိုးနဲ့ဒီရွှေမျိုးနဲ့ကိုကတ်မယ်ဆိုရင်ကတ်လို့မရပါဘူး။စင်ကြာမလက်ကမေးတာမဖြေတာလို့တဲ့။ဟုတ်ကဲ့ပါကျွန်တော်ဖြေပါပြီနော်။ဟုတ်ကဲ့လာပါပြီ။မလက်လက်ခံဟုတ်ကဲ့ရပြီနော်ရပြီ။ဟုတ်ကဲ့ပါဒီဆွဲသီးကယူပါနော်။ယူရမယ်ဆွဲသီးရဲ့မှာသူ့ပါပါတယ်ဒီစိန်တွေကပွေးနေတာ။အလဲကိုတိုက်တယ်တဲ့ဘေးပြောင်လိုချင်တာတဲ့။အော်အလဲကိုတိုက်တယ်ဘေးပြောင်လေရမယ်လေ။အော်ဒါပေးရတယ်ကျွန်တော်ဒီနေ့အော်ဒါလုပ်ထားပါပြီနော်။အလေကိုကြိုက်တယ်ဘေးပြောင်လို့ကျင်တယ်ရတယ်ဘေးရလေးပန်းမပါဘူးလေ။ဟုတ်ကဲ့ချက်ထောက်ထားတာလေးဆက်ပေးပါလား။အော်ဒါလုံးမှာနော်။နော်။ပန်းမပါဘဲနဲ့ရပါတယ်ကျွန်တော်12သိန်း5000ပါ။အဲ့ဒါလက်တိုင်းလေးမှာပြောပေးတခါတည်းလုပ်ပေးလိုက်။12သိန်း5000ပါ။ဒီဘက်ကတော့17သိန်းကို17သိန်းပါ။ဒီဘက်တွေက17သိန်းပါ။နော်။17သိန်းပါဒီဘက်တွေက။အင်းနဲ့ယူနေလို့ရှိရပါ။ဟာလား17သိန်းပါ။ကျွန်တော်ကတနေ့ကို3ခွင်းလောက်ထွက်ပါတယ်နော်။တနေ့3ခွင်းလောက်ထွက်တယ်။ပိုတော့မထွက်ပါဘူး။တနေ့ကိုကျွန်တော်ပရင်က3ခွင်းလောက်ပဲထွက်ပါတယ်။နော်။သူကအများကြီးလှုပ်ထားတာအဲ့မှလည်းရွှေရင်းရတာလည်းများပါတယ်ခင်ဗျရွှေရရင်းရတာများပါတယ်ဒီမှာပါနော်ဒါလေး17သိန်းမှာဒါ12သိန်း5000ပါနော်ဟုတ်ကဲ့ပါနော်အများစုကတော့စကြောက်တွေကအကုန်အမှန်ကြီးပဲနော်ကြည်ရရင်ကျွန်တော်တို့တွေဟိုအကုန်အမှန်ကြီးပါကြောက်တွေကနော်ကြောက်တွေအကုန်လုံးမှန်ပါတယ်ဟုတ်ကဲ့လက်စုလိုချင်မက်ဆန်ဂျာတော့လကောက်ဖုန်းတော့လားလက်တိုင်းနဲ့လက်တိုင်းနဲ့ပုံစံပြောပါတိကျပြောပေးပါတိကျရပါမယ်နော်ဟုတ်ကဲ့ဒီမှာဒီဘက်မှာ surprise ပေးပါဦးမယ်နော် surprise လေးပေးပါဦးမယ်နော် surprise လေးပေးပါဦးနော် surprise လေးပေးပါဦးမယ်ဒီမှာဒီငကတ်ပဲရပါလေနောက်ငကတ်တစ်ဖက်ပဲရပါလေဒီကမှာရှိမှာဟုတ်ကဲ့ပါကဲလာပြီဗျာဒီဘက်မှာလာပြောင်ကုန်းစိန်ခဏနေဦးဒီပြောင်ကုန်းစိန်ဆွဲကြီးလေးကနော်20အောက်ထပ်ပြပေးပါပြောင်ကုန်းစိန်ကြီးတယ်နော်ဒီလိုပြောင်ကုန်းစိန်ကြီးကအရင်တန်တာနော်
ီလိုပြောင်းကောင်းသိကြီးဝိုင်းအရန်တန်တာနော်ပြောင်းကောင်းသိကြီးဝိုင်းတော့နောက်ပိတ်ကြီးကလည်းကြီးပါအောင်နောက်ပိတ်ကြီးကဒီလိုပဲနော်ပြောင်းကောင်းသိဟဲ့လို့ကြီးဝိုင်းဈေးက heavy ပါဆိတ်ဆွားသီးထပ်ပြပေးပါဟုတ်ကဲ့ပါအဝယ်နဲ့အဘေးဝင်ဆောင်မှုအပြည့်နဲ့ရောင်းပိတ်နေပါတယ်တဲ့ဟုတ်ကဲ့ကဲလက်ကက်ကြီးကအပြည့်ကျွန်တော်ပြောပါပြူးပြူးနဲ့ပြဲပြဲကွဲကွဲတွေပါ3သိန်းကွဲနက်ကက်ကစိန်ပဏ္ဏလုံးရှိတယ်3သိန်းခွဲကတမိ7လုံးစီးပါဟို3သိန်းက10လုံးစီးပါဖြူတန့်နေပါဟိုမဲမဲတဲတဲတွေမဟုတ်ပါအောင်တော့ကျွန်တော်ပြောတာမဲမဲတဲတဲတွေမဟုတ်ဖြူတန့်နေ तू อ่ะစိန်လေးတပွင့်နေပန်တာလက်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 နဲ့ဖွေးတောက်နေအောင်ဖြစ်တဲ့အတွက် तू ကိုစိန်တန့်သုံးရပါတယ်ဟိုဟိုဒါပေါ့ဟိုစာမှုပေါ့နော်ပြောမယ်ဆိုတော့သခွဲစိန်မဟုတ်ဘူးစိန်ကအလုံးကြီးရတယ် तू อ่ะအဲ့ဒါမှမီးရကောင်းတယ်လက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 ်ထားတယ်ကဲဒီဘက်မှာပါဒီငကက်နော်နကက်ကရွှေကြောက်6ပဲနဲ့လေးရွေးရှိတယ်ရွှေကြောက်6ပဲစိန်ရတရည်ဒီပါပါတယ်နော်စိန်ရတရည်ဒီရွှေကြောက်6ပဲလေးရွေးရှိတယ်ကဲဓာကြီးကို320ကိုကျွန်တော်ဒီနကက်ကြီးက320ကိုကျွန်တော်တို့နော်ဒီလိုက်ထဲမှာပေးပါမယ်320ကို14သိန်းနဲ့ပေးပါမယ်14သိန်းမှာ320ကို14သိန်းနဲ့ပေးပါမယ်320ပါနော်ဒီနကက်ကြီးကရွှေကြောက်6ပဲနော်ရွှေကြီးပဲကို10သိန်းဘူးလောက်ရှိပါတယ်ရွှေကြီးပဲကို10သိန်းဘူးလောက်ရှိတယ်စိန်ကိုထက်ပေါင်းထိန်ကတရည်ဒီကို9သိန်းထက်ပေါင်းအောင်တော့မှဒီအလကားရပါတယ်ရှေ့ရခရင်ဆိုနော်အရောတဲ့မပါဘဲနဲ့အလကားရပါတယ်နော်ဒီပြောင်ကောင်းစိန်အစ်စ်တွေကိုအလကားရပါတယ်ဒီလောက်ပြောင်ကောင်းစိန်ကြီးသွားရင်ဈေးရန်တန်ပါတယ်နော်ဒီပြောင်ကောင်းစိန်တွေကတစ်လုံးမပေးရဘူးဆိုရင်ဒါတက်ကလောက်9000လောက်ထိပေးရတယ်နော်ဒါအလကားရမှာပါမှန်မှန်ကျွန်တော်ကနော်ဒါဆွဲသီးလုတ်ပလိုက်ရတော့မှာနော်ဆွေးသီးဆိုအရင်လှဟိုဒါအဲ့လိုရပါတယ်ရှင်ဒါလည်းကျွန်တော်ကောက်ထားတာပါနော်ဒါလည်းကုံတဲ့ရှိကကောက်ထားတာပါနော်ကုံတဲ့ရှိကကောက်ထားတာနော်ကုံတဲ့ရှိကကောက်ထားတာအရင်တန်တယ်နော်ဒါ14သိန်းဟမ်ရပါပြီကြောက်တယ်ဆုရှိသွားဟမ်ဒါလည်းကြောက်တယ်နော်သူကဓာတ်အဒက်စင်လောက်ခင်ဗျာဝင်လို့ဆုံးတဲ့ဝဲငကက်ပြပြပါပြပေးမယ်အရင်တန်တယ်နော်ဒါမယောင်းကပြဿနာမရှိဘူးခုနခရမ်းနဲ့ခရမ်းကျွန်တော်ကြည့်ရတာခရမ်းဆိုတဲ့ငကက်ခရမ်းတီးအောင်ဖြစ်တော့ခရမ်းဆိုတဲ့ငကက်ပါ15သိန်းကို12သိန်းနဲ့ပေးပါမယ်ဟောဆွဲပြီး15သိန်းကိုနဲ့ဆွဲနဲ့ဆွဲဆွဲပါခရမ်းဆိုနဲ့ဆွဲ15သိန်းကို12သိန်းနဲ့ပေးပါမယ်မေ17ကြိုက်တယ်17လုံးမကြမ်းနေပြီ17ပဲ17ပါငါက97ကိုအများဆုံးယူပြီးတော့ရောင်းတယ်ဆို17မလုံးနဲ့17ပါရှင်နောက်ဆုံး17ပါเนาะခရမ်းဆွဲလေးကလည်းပြားနာကဲပြောပြအောင်မယ်เนาะရွှေချိန်လေးနာရွှေကြောက်လေးကိုလည်းပြောရွှေကြောက်က4ဘက်တရွေးတော့ဟုတ်မလဲရွှေချိန်များကြီးပဲရွှေချိန်များတယ်เนาะ4ဘက်တရွေးတော့เนาะရွှေချိန်များပါတယ်လှလိုက်တာမှုန်เนาะဥစ္စာတွေကခရမ်းဆွဲကတော်တော်လှတာပဲခင်းဆွဲပြောင်းလက်နေတာပဲเนาะတော်တော်လှပါခင်းဆွဲတွေကတော်တော်လှပါတယ်ခင်းဆွဲလောကလည်းရှိပါတယ်တော်မှတော်တော်လှပါဘောကစိန်လေးနဲ့လောကလည်းရှိရယ်ဝမ်းဆောက်ချင်တဲ့လူတွေတရားခင်းဆွဲနှစ်ဆွဲရှိတယ်လောကရှိပါတယ်တရားရှိရယ်လောကရှိပါတယ်အဖေရွေးပြောင်းလက်ကရှာပေးပါခမေရွေးပြောင်းလက်ကငါရှာလို့မရဘူးဘယ်ထားလို့မရကဲတပီပိုးမှဆုရလည်းဖြစ်နေကဲဒီဘက်လာပြီဗျာဟုတ်ကဲ့ပါနော်ခုနဒီဆွဲသေးတာနော်ခုနဒီဆွဲသေးတာယူသိမှာ33သိန်းကအရင်ယူသိမှာလေဒီဆွဲသေးကြီးကနော်မကြမီလာမီမျောပါနော်ဒီနေ့ဝယ်သူနဲ့မတိုက်လို့ပါဘုံမနောက်နေ့ဆိုလူပြီးပါဒါတွေကကဲလာပြီနော်ဒီဘက်မှာဟိုနော်ရက်ဆွဲသေးတောင်းတတဲ့မိဘများအော်ဒါနဲ့တင်ထားတဲ့အကောင့်မမှတ်မိလို့ပါနော်ရက်ဆွဲသေးလေးအော်ဒါပေးထားတာအကောင့်မမှတ်မိလို့ခုထည့်ရောင်းလိုက်တော့မယ်အကောင့်တွေကပြောရလူများရှိပြန်လာခဲ့ပါနော်ဒီနော်ရက်ဆွဲသေးလေးကိုဒီမှာကျွန်တော်တို့အိုး16သိန်းမှာ15သိန်းနဲ့ပေးပါမယ်နော်15သိန်းနဲ့ပေးပါနော်ရက်ဆွဲသေးကို15သိန်းနဲ့ပေးပါနော်16သိန်းကို15သိန်းနဲ့ပေးပါမယ်တဲ့နော်ဟုတ်16သိန်းကို15သိန်းနဲ့ပေးပါမယ်နော်16သိန်းကို15သိန်းနဲ့ပေးပါမယ်နော်ညနေက16သိန်းကိုရှင်ပြောပေးပါတဲ့15သိန်းနဲ့ပေးပါမယ်နော်15သိန်းနဲ့ပေးပါမယ်16သိန်းကို15သိန်းနဲ့နော်ရက်ဆွေးတီးကြီးပါအကြီးပါရွှေသားလည်းအများကြီးပါဒီထဲမှာစိန်ရလည်းအစ်စ်ပါနော်ဗရမားလည်းအစ်စ်เนาะကျန်တာအကုန်လုံးတွေးတဲ့တီအားလုံးအစ်စ်ပါခင်ဗျเนาะ15သိန်းနဲ့ပေးပါမယ်ဒါတော့မလှလိုက်တာ15သိန်းနဲ့ပေးပါမယ်ညနေက surprise ရှိလာ37နဲ့ပေးညနေကမရှိဘူးကြောက်သိန်းနဲ့ကပဲရှိတော့တယ်ညနေကမရှိ15သိန်းနဲ့ပေးပါမယ်เนาะကျွန်တော်ဒီနေ့ပြတဲ့ဒီဆွေးတီးတွေကိုစိတ်ကြိုက်ယူပြီးပါဒီဆွေးတီးကပြတော့မပြသေးကျွန်တော်ဒါဖြတ်မလို့เนาะ
ဒီဆွဲသီးကိုဖြစ်မလို့ရွှေရအမြဲများရွှေဘုံနေ30ထွက်လာမှာဒီရွှေရတစ်ချက်သားပေါ့နော်ဆင်းငါးပဲဆင်းရက်ဆယ်သိန်းတယ်ပြတာဟုတ်တယ်ဆင်းရက်တက်တယ်မေးတယ်ဒီနေ့ညအရင်လာပါတယ်ဆက်3ပဲ6ရွေးပါဒီရွှေရနော်ဆင်းရအရင်များတယ်ဆင်းရ3ရက်ဒီကျော်ဆင်းရက်ရွေးပြောက်ကဘလို့ဆယ်မရှိသေးဘူးနော်လွဲပြောက်နော်ဦးမွေးပြောက်လွဲဆယ်မရှိသေးပါဘူးဦးမွေးလက်ကကြားဝတ်ကြားဝတ်ကဘယ်ပါဆိုလဲဟောဒါ25သိန်းမှာကဲရှော့လိုက်မယ်ဦးသူယူပါ23သိန်းနဲ့ပေးပါမယ်25သိန်းကိုဦးသူယူပါအများကြီးပြပေးပါဟုတ်လား23သိန်းနဲ့23သိန်းနဲ့ပေးပါပြီလို့နော်ဦးသူယူပါလို့နော်ဦးသူယူပါနော် Christmas အကျိုး promotion အာ Christmas ကျိုးအဲပေးတရားပြတရားရှိ surprise 19သိန်းနဲ့ရပါမယ် surprise ရှော်ပြီးသား19သိန်းလား surprise မကြိုက်ဘူးလားပဲကြိုက်ကဲသမီးကငါ့လားဆက်ပြီးကဲပေးပေးခေးလုံး19သိန်းနဲ့ဘယ်မှာကျိုးရပြပလဲနဲ့တော့တွေ့ကျွန်တော်မှလည်းအင်းကြီးကိုလည်းအယောင်ပြောင်းရတာလေမောအင်းကြီးကိုအင်းကြီးကိုအယောင်ပြောင်းရတာမောဒါဆိုရတယ်ဒီလိုပါပဲအယောင်တွေကြိုက်တာမကြိုက်တာအပါဒါအယောင်တွေကာလာတွေဖြစ်ပြီးဘယ်အင်းကြီးကဘယ်လိုက်ဘယ်အင်းကြီးကဘယ်လိုက်မှပြရတဲ့ screen shot နဲ့လာဘယ်အင်းကြီးနဲ့ပလာဆိုဘယ်လိုက်ဆိုပြီးခွဲလို့ရအောင်စီမရဘူးဘယ်ရလဲစီမရဘူးဟဲ့ရပါဘူးဆိုတတ်တတ်မှာဒီမှာဒီမှာကင်ပေးထားမယ်3မိနစ်ကင်မယ်ဘယ်လောက်လဲပြောဘာဖြစ်လဲ။ဘဲပြောက်ကအခုမရှိဆိုင်လာရင်ရောရတယ်။ဟုတ်ပြီဘယ်ရက်လောက်ကြာလဲတဲ့ဟုတ်။ထိုင်းကိုပို့လို့ရှိတယ်။ဘန်းနဲ့ကိုချလိုက်တဲ့ဆွဲသီးလေးပြပါတဲ့။ဘန်းကိုခဲ့။ဘန်းနဲ့ကိုချလိုက်တဲ့ဆွဲသီး။ထိုင်းကိုပို့ပေးပါရဲ့။ထိုင်းပို့တယ်ကိုရီးယားပို့တယ်အကုန်ပို့တယ်။အချိန်လက်စွပ်ရှိလားတဲ့။ဟိုလေး flight ထွက်မဲ့ရတယ်ညီမပြန်ပြီးတော့မေးပေးပါမယ်နော်။ကဲဒီနှစ်ခုကဘယ်ဟာလဲမသိဘူးရှင်နှစ်ခုလုံးတော့ချလိုက်ပါတယ်เนาะကဲလာပြီเนาะဘာတော့မအေးဘူးတခြားတော့စိတ်နှောင်းစိတ်တိုင်းပြောစီရတယ်သူတို့ဥစားလေးပြေးတယ်အဲကွန်ပိတ်လိုက်ငါပန်းလာလေးပါပါလေးအဲကွန်ပိတ်အမလေးဘာပန်းလာအဲကွန်ပိတ်လို့ဟဲ့ဒီပန်းကသမီးမရှိရောက်လို့လားရောက်တယ်ရောက်မသိရိုက်တော့ငါသမီးတော့ဘုရားရှိကငကပြပေးပါတဲ့ပြမယ်ငါသမီးတော့ငါပူခံလိုက်တော့ညီလာကြောင့်လက်စုပ်ရှိတာပေါ့ရှိတာပေါ့နှမျိုးအောင်ရှိခုမှာခုနပြတဲ့ဟာခုနရေ23နိုင်နေယူမယ်ဆိုတဲ့ဟာအမတန်းနေတော့ဟဲ့လားကောက်ထားလို့ရတာတရားလေကောက်ထားလို့ရတာညီလာကြောင့်လက်စုပ်ဒါကျွန်တော်လေပင်ရန်ကြီးလို့နော်ကောက်ထားလို့ရတာငကကလေးတွေတဲ့နော်ခုနသမီးတော်ပဲလားခရမ်းနကပြပါလားစိတ်မပါတာတဲ့စိတ်မပါတာရှိတယ်အောက်မှာတစ်လုံးလေးခရမ်းသွဲလားခရမ်းသွဲဖြစ်ဒီမှာပလဲကျိုးလေးတပတ်ပြရပါလိမ့်မယ်19သိန်းနဲ့ယူပါဒီပလဲကျိုးလေးနော်ခရမ်းကျိုးရအောင်ဖြစ်ကုန်သိန်း20ကျော်ကြမှာ19သိန်းနဲ့ယူပါမိန်းကလေးတို့ကအတော်ပါပဲနော်ဟုတ်လားလေရှင်းတယ်မိန်းကလေးတို့ဆိုဒီလိုပဲလျားလှရတော့လူငယ်ဝက်ပါနော်ကျောင်းသားလေးဆက်နဲ့ခေါ်လာထားပြပါလားရှင်းနဲ့နောက်တယ်မယောင်းကျင်လို့ဖြတ်ချင်လို့ဒီဘက်ပို့လိုက်တယ်နောက်တယ်တန်လိုက်တာမှလေပြပြကြီးနဲ့ပြပြကြီးကိုမလျှော့ခိုင်းမှနဲ့ရှင်ဝေလာလာနေဆိုရင်တွက်ကြည့်လိုက်တဲ့အချိန်မှာအဲ့ပြောင်ကောင်းသေးဘူးနဲ့ရွှေဘိုးနဲ့စိန်ဘိုးတော်မှာမကဘူးဖြစ်နေလို့ခုန14သိန်းရစိန်ဘိုးနဲ့ရွှေဘိုးတော်မကဘူးဒီပြောင်ကောင်းသေးကသွားဝင်တက်ကလပ်9000လောက်ရှိတယ်နှစ်ကလပ်ကျော်လောက်ရှိတယ်ခရမ်းဆိုခုနနှစ်ဆွဲကြည့်မှာသိန်းခွဲနဲ့ဆိုဒါကိုဖြတ်ရင်3သိန်းလောက်ရမှာတစ်ဖက်ပဲဟုတ်14သိန်းမရောမဲနဲ့ဒါကိုဖြတ်ရင်3သိန်းလောက်ရမှာမိတူတူပြောလိမ့်မယ်ဒါကိုဖြတ်ရင်နော်ဒါကိုဖြတ်ရင်ကျွန်တော်တို့ကျွန်တော်တို့ကပြောင်ကောင်းသိန်းနှလုံးရရင်ပဲကျွန်တော်ကြည်နဲ့နေဒါဖြတ်သေးပါခင်ဗျာဒါကြောင့်စက်မြောင်းကျင်တော့ဒီဘက်ကိုပို့လိုက်ပါတယ်နော်ဖြတ်မယ်ဆိုရင်ကျွန်တော်ကောက်ထားတာပြောပြီးသားပို့ရင်လင်းပြောတယ်ကျွန်တော်ရှိကတ်တာကတ်တာပြောတယ်ကောက်ရင်ကောက်တယ်လို့ပြောတယ်နော်ဒီနဲ့ကောက်တာမဲပြင်ပါရဲ့နော်မဲတဲ့ဖြတ်ပေးနေပါရဲ့ရှင်ဟုတ်ကောက်ရင်ကောက်ထားတယ်လို့ပြောတယ်စိန်ဆွဲသည်ပဲဈေးလဲတဲ့ဒီကုတ်လေးရောဟမ်ဒီကုတ်ကုတ်လေးဒီမှာရှိတယ်သူရောအရန်တန်တယ်ဒါတော့အရန်တန်တဲ့ဒီပလဲကိုပလဲဘိုးတွေ10သိန်းကျော်လောက်ကြာမယ်ဟာနော်ဒီပလဲဘိုးတွေကျွန်တော်တို့နေ19သိန်းကဲ16သိန်းနဲ့ယူပြဒီပလဲကျိုး16သိန်းနဲ့ဝိကရိယတော်ပဲနော်ဒါဟိုလက်မ20 22လက်မလောက်ရှိပါဟမ်22လက်မလောက်ရှိပါတယ်နော်ဒီမှာအောက်ကပလဲတွေရောဘိတ်ပလဲစစ်စစ်တွေပါဒီ၄တောင်ဆွဲသီးပဲဈေးလေတဲ့ဒီ၄တောင်ဆွဲသီးကနှစ်ထပ်ဆွဲသီးကိုကျွန်တော်တို့နှစ်ထပ်ဆွဲသီးပါကျွန်တော်တို့တွေသိန်း50ကို49သိန်းနဲ့ရပါမယ်သိန်း50ကိုပါသေးဘူးသိန်း50ကို49သိန်းနဲ့ရပါမယ်ထက်ကို49သိန်းနဲ့ရပါမယ်သိန်း50ဆိုတော့အရင်ကိုနောက်ထပ်3သိန်းထပ်လျှော့ပေးရပါ50ခေါ်ပြီး49ကိုသိန်းနဲ့လျှော့ပေးရမှာမဟုတ်ပါဘူးနော်
ပုံမှန်ညောင်းစေးရဝါလာရှိရ60လောက်ရှိပါတယ်စိန်ဖြူတန်နေဖို့ပါဖြူတန်နေသူနားလည်းမရှိပါတယ်စိန်ဖြူတန်နေလို့ပါနော်ဖွေးတန်ဖြူတန်ညာကြောက်လက်စုတ်ကရွှေဘယ်လောက်လဲတဲ့ရွှေဘဲ60ရွှေဘဲ60ပါရွှေဘဲ60ပါကိုကြီးရွှေဘဲ60ပါရှင်ရွှေဘဲ60ရွှေ95ကျော်ပါလားနော်ရွှေ95ကျော်ပါလားပါကဲဒါလေးကဟိုဥစားနေတော့ဘယ်လောက်လဲသမီးဟာလေဟာကွာဘယ်လဲ နော်ရွှေသီးကိုကျွန်တော်တို့ခုန40သိန်းနဲ့ပေးကြပါတယ်နော်40သိန်းနေပါအဝေါင်းသိန်းနှစ်ကလေးညောင်းသိန်းနှစ်ကပေးလိုက်ပါဦးအင်းမဖြစ်ပါနဲ့ဖြဲ့ပေးရချူပြီးသားအရန်တန်တာအဲ့ဒါကျွန်တော်ဝယ်ရင်းသိန်းနဲ့ဥစားလုပ်လိုက်လို့နော်တကယ်ဖြဲ့ရမှာဒီမှာ20ဆွဲစိတ်နဲ့ဆွဲပါဒါလည်း28ရှစ်သိန်းပါရှင့်28ရပါမယ်စိတ်နဲ့ဆွဲ28ရှစ်သိန်းပါ เนี่ยนักกันตันมาเอ้ยตะชาไล่มาสวยน่ะเสร็จจอต้องเสร็จจอไปอภิตันไปเด้อโอเคป่ะเนาะเนาะไปกันเลยจีอจีป่ะใส่นักกันตันนี่ปะไปป่าวมั้ยရှင်อืมๆปะมาเนาะเอ้าไปกันเลยจีอจีป่ะใส่นักกันตันนี่ปะไปป่าวมั้ยရှင်อืมๆปะมาเนาะเอ้าไปกันเลยจีอจีป่ะใส่นักกันตันนี่ปะไปป่าวมั้ยရှင်อืมๆปะมาเนาะเนาะไปกันเลยจีอจีป่ะใส่นักกันตันนี่ปะไปป่าวมั้ยရှင်อืมๆปะมาเนาะเนาะไปกันเลยจีอจีป่ะใส่นักกันตันนี่ปะไปป่าวมั้ยရ
လာပါပြီဗျဘာလေးများပြပေးအောင်မလဲဗျာနက်ကဒီနေ့ကနက်ကတ်တယ်ဟုတ်လားနက်ကတ်တယ်ရော့ဒီမှာနက်ကတ်သမီးလေးသမီးတို့မေတို့ထားလိုက်မေထားလိုက်ပါရနက်ကတ်မေသွားရှာနက်ကတ်ကိုမှာနက်ကတ်တွေပြပေးပါပြပါလို့နက်ကတ်ကိုဒီဟာ73သိန်းမှာ73သိန်းနဲ့နောက်ဆုံးရမယ်73သိန်းနဲ့ပစ္စည်းရှာပြီနော်73သိန်းနဲ့နောက်ဆုံးရမယ်သမီးလေးကြည့်ပြလား73သိန်းနဲ့နောက်ဆုံးရမယ်သမီးတို့မေးတဲ့ဟာလေးတွေပြ73သိန်းနဲ့နောက်ဆုံးရမယ်မေးတာပြမယ်ဟုတ်ပြီမေးတာမပြဘူးအလွဲတွေဖြစ်နေတယ်ဟုတ်ကဲ့ပါ73သိန်းနဲ့နောက်ဆုံးရမယ်ဒါလေးက73သိန်းမို့70သိန်းနဲ့ပေးလိုက်70သိန်းနဲ့ပြချင်တာတွေမပြနဲ့9သိန်းနဲ့ပေးလိုက်9သိန်းနဲ့9သိန်းနဲ့9သိန်းနဲ့တော့ပေးပါ9သိန်းနဲ့ပါနော်9သိန်းနဲ့ပေးလိုက်ပါနော်9သိန်းနဲ့ပါကဲယူတော့ပြန်ပေါ်တယ်မှာတော့တမိတာကဲ18သိန်း15သိန်းနဲ့ပေးလိုက်18သိန်းဟောင်း18သိန်း15သိန်းနောက်ပဲအကြီးကြီးကဲပြီနေလာတော့ပြန်ရောင်းပေးလိုက်နောက်ပိတ်အကြီးကြီး23နဲ့နောက်ဆုံးပေးထားပါရဲ့ရင်းကြိုက်တဲ့ပိတ်အကြီးကြီးပါရဲ့6ပေါက်မှပြောပေးလို့ရပါရဲ့မီလာလက်ဆို6ပေါက်မှအစ်စ်မခံပါဘူးကျွန်တော်6ပေါက်မှထပ်မစစ်ပါနဲ့လုံးဝမပေးပါဘူး6ပေါက်မီလာလက်ဆိုကားတယ်ကျွန်တော်ရောင်းပြ23နဲ့ကိုရွှေဘူးတွက်ပြမယ်10ပင်းနဲ့ဟို23ရမှာလို့မေးနေနော်တပိဘလောက်23နဲ့ယူလိုက်ပါ23နဲ့ယူပါဟုတ်တယ်တော့6ပေါက်မှမေးနေတဲ့လူကလည်း6ပေါက်မှစစ်နေရင်လက်စစ်နေတဲ့မရတော့ပါဘူးနော်6ပေါက်မှစစ်တဲ့လူမရပါဘူး23နဲ့မေးတာတယောက်တပါတော့မရပါဘူးနော်လုံးဝမရပါဘူးနော်အပ်လုပ်ပေးရနေဟုတ်73 74ကိုဘိုးဆောင်နဲ့ပေးတာမလားဘယ်လဲဆွဲကြည့်ရဘလောက်လဲဝင်းဆိုးကအခုမှလာလို့တဲ့14သိန်းပြီပြန်14သိန်းပါတဲ့ဒါလေးပြန်ပြပေးရမလားဘာလဲဘယ်လဲဆွဲကြည့်ဘယ်လဲဆွဲကြည့်ဆွဲကြည့်ရဘလား7နဲ့16 16နဲ့ပေးလိုက်16နဲ့ပေးလိုက်ပါမယ်နော်16နဲ့ပေးလိုက်ပါမယ်ဟုတ်ပါလေမငူးပါအောင်နော်လက်23ရပါ23သိန်းနဲ့ရပါပဲ23သိန်းနဲ့ယူပါ23သိန်းနဲ့ပဲရွှေကြောက်ကျွန်တော်ပြောမယ်အလေကဒီနီလာရဲ့6တက်ကရွှေချိန်ကရဲလင်းအောင်သားရဲ့မင်္ဂလာပါ3ပဲ3ရွှေချွေတမတ်ပြည့်တော်မယ်ချွေတမတ်ပြည့်စိန်ရ10ပွင့်နဲ့နော်အရန်လာပါလေကဲဒါလေးနော်အရန်တန်ပါလေ23နဲ့ချပေးရတာပါ23နဲ့ဥတူလာပေးပါယူပါစိန်ရနဲ့စိန်သန့်နေပါခွေးတယ်ပါနော်စိန်ရနဲ့ခွေးသန့်တရေတီကြော်ပါပါလေကျွန်တော်ပြောပါမယ်ရွှေဘိုးကြီးပဲဟုတ်ရှစ်ဒါပဲ15သိန်းလောက်နီးနီးရှိတယ်နော်အရွှေဘိုးနေ15သိန်းပါ15သိန်းစိန်မိုးနဲ့ဆိုရင်23သိန်းဆိုတာအရင်ပါပဲနော်အရင်တော့မကဘူးအလေကြောက်ကအလကားရတာပါအလေကြောက်ကအလကားလက်ဆောင်လေးပါကဲအရောတက်ဆိုတာဝေးလာဝေးတိုင်းနေပြောနေတာဟမ်ရန်တန်ပါတယ်စိန်လောက်ကအဲ့စိန်လောကြီးမမဒါကြီးတယ်လေဟာကြီးတယ်ဘေးဟုတ်အကြီးဒါကြီးကတော့ဒီစိန်လောကကြီးနော်ရွှေရ73ပဲကျော်ပါတယ်ဘေးရကြည့်မယ်ဆိုဒီလိုထူထူထက်ထက်ကြီးနဲ့တေးတေးကြီးလို့ရှင်းလားဒါကြီးကို350ကို45သိန်းနဲ့ရပါမယ်45သိန်းနဲ့ရပါမယ်45သိန်းပါနော်45သိန်းနဲ့ရပါမယ်နော်ကြီးကြီးဆို45သိန်းပါကြီးတာဗောဒီမှာကြည့်ပါဦးသမီးချိုးလေးပါဆွဲပေးအဖေအဖေကိုသူကျိုးရှိတယ်စိန်လောကကြီးတယ်မှာတင်တယ်သူနဲ့ကြီးကျင်တော့ဒီမှာပါနော်30
ကဲကျော်ဟုတ်တယ်ဝင်းစုခဏလာနားလေတဲ့လူတွေကျွန်တော်16တွေနော်ကျွန်တော်တို့ဒီထဲမှာဘူးလိုက်ထဲမှာဝယ်တဲ့လူပြန်ရောက်နေတယ်ပြန်ရောက်ပြေးပါအောင်လေပြန်ရောက်ရွှေတိုင်သမားတွေရှိတယ်ကျွန်တော်တို့သွားပို့မှသိတာကျွန်တော်ရှိလာပို့ပါဆိုသွားပို့ရင်တချို့ဟိုဈေးတွေကရွှေတိုင်တွေကပြန်ယူရောင်းကြတာလေများရှိတယ်သားရဲ့မင်္ဂလာပါသားရဲ့တို့ကရန်နာကြောင်းနားလေတော့တချို့ဈေးတွေကနော်တချို့ဈေးကြီးတွေကရန်နာဆိုင်တွေကကျွန်တော်လိုက်ထဲမှာဝင်ပြီးတော့ဝယ်ပြီးတော့တန်တာလေးတွေသူကြည့်တတ်တာပေါ့နော်မြင်တာနဲ့ကြည့်တတ်တယ်အဲ့ဒါလေးဝယ်ပြီးတော့ပြန်ရောင်းကြတာရှိတယ်နော်ဒါတော်တော်များများကျွန်တော်ဒလီတွေတော့ပို့မှသိတာစိန်လက်စွရွှေတိုင်တွေဖြစ်နေတယ်နော်ရွှေတိုင်လေးတွေကဝယ်ကြတယ်ဈေးကြီးတွေကရွှေတိုင်တွေဝယ်ကြတယ်ဟုတ်ကဲ့ပါကဲဒီဘက်မှာနော်နော်ဒီဘက်မှာဒီစိန်ဆွဲသီးကတော့အကြီးပါ30အောက်စိန်ဖြူတန့်မှာ45သိန်းမှာ45သိန်းကျွန်တော်ရှော့လိုက်ပါမယ်43သိန်းနဲ့ပေးပါမယ်43သိန်းနဲ့ပေးပါမယ်45သိန်းကို43သိန်းနဲ့ပေးပါမယ်ခင်ဗျာ43သိန်းနဲ့နော်စိန်က3ရက်ဒီခွဲပါပါတယ်နော်3ရက်ဒီနဲ့ဩ3ရက်ဒီခွဲနီးနီးပါပါတယ်နော်စိန်ကဖြူတက်မှာ3ရက်ဒီခွဲနီးနီးပါပါတယ်နော်စိန်ကဖြူတက်မှာ3ရက်ဒီခွဲနီးနီးပါပါတယ်စိန်ဖြူတက်နေဖြစ်ပါတယ်ခင်ဗျာ3ရက်ဒီခွဲနီးနီးပါပါတယ်နော်ဂျေစုတင်ပါတယ်စိန်ကဖြူတက်မှာ3ရက်ဒီခွဲနီးနီးပါပါတယ်နော်အရန်တန့်ပါတယ်အရန်တန့်ပါတယ်အရန်လှပါပါခွဲနော်10သိန်းအောင်နကတ်ပြမယ်နော်ဟုတ်ကဲ့ပါဒီနကတ်မင်းများတယ်ဟုတ်ကဲ့နကတ်လေးတွေပြပေးပါမယ်နော်နကတ်လေးတွေပြပေးပါမယ်ဒီမှာနကတ်9သိန်းခွဲသမီးရေစိန်ဖြူတယ်နော်တော်လားသမီးအတော်ပဲလားအတော်ပဲနီး9သိန်းခွဲသမီးလိုတလောက်ရမယ်ဒီနကတ်မျိုးတွေနော်လိုတလောက်ရမယ်9သိန်းခွဲအော်ဒါတွေအများကြီးရှိပါတယ်9သိန်းခွဲနော်လိုချင်တာတွေမေးပါ9သိန်းခွဲဒီဟာလေးရနော်ဟုတ်ပြီနောက်ထပ်ပြပေးမယ်ကဲလာပြီ surprise တွေမိမိနေတယ်နော် surprise တွေမိမိနေတယ်မင်းနကတ်လေးလှုပ်ပေးပါမင်းလည်းကလေးအဖေအားရနေပြကဲစိန်ကျိုးကြီးတကုံးလုံးမှလာမယ်နော်စိန်ကျိုးကြီးတကုံးလုံးမှ26သိန်းနဲ့ရပါမယ်စိန်ကျိုးကြီးတကုံးလုံးမှ26သိန်းနဲ့ရကဲဥသူယူပါကျွန်တော် surprise တယ်ဥသူယူပါနော်မတန်ရင်30ဟုတ်ကဲ့ပါဥသူယူပါဘယ်လောက်တန်လို့ချင်ဥသူယူပါခင်ဗျာလက်ကဘယ်လောက်တန်နော်ใช่จี้ซะดีหาลีอยู่ป่ะอู้ดูอยู่ป่ะเนาะ37ตังค์เมชโอเคสิงโจ6บาทโจ่ไปป่ะได้เลย40เนาะสิงโจ6บาทโจ่ไปป่ะเนาะอะปะจี้ได้จี้ป่ะ6บาทโจ่ไปป่ะ6บาทโจ่ละเนาะ26ตังค์เนี่ยป่ะเนาะหวยหมอกป่ะล่ะชวยจิงนี่ก็เนาะชวยจิงนี่อ่ะ10เบ้ลีอยู่ตะชั้นสุดแล้ว26บาทเนี่ยไปถ่ายฮะ26ตังค์เนี่ย26ตะบี้20ตะบี้ပြောหน่อยล่ะจูอ่ะตะบี้ပြောหน่อยဟုတ်ကဲ့ပါကျွန်တော်တို့တော့26အရန်တန်ပါလေဒီကြိုးဒီကြိုးလုံးမှာ2သိန်း20ကျော်လေးနဲ့20ကျော်လေးနဲ့နော်နော်နော်လည်းဆိုတည်း14သိန်းနဲ့ပြီးတာနော်20ကျော်လေးနဲ့ပါဟုတ်တယ်ဆွဲစီက14သိန်းနဲ့ပြီးတာပါကဲအဲ့ဒီစိန်ကျိုးတန်တယ်နော်မရရင်တပည့်ရေမရရင်ငောက်တာပြောဈေးစစ်တဲ့ဟာပြန်ရောင်းပြီးလိုက်မယ်နော်တက်လားကျွန်တော်တို့ကလေဟိုယူမယ်ဆိုကြီးပြောပြီးတော့မှဈေးစစ်ပြီးတော့လေကန်ဆယ်ဖြစ်သွားတာပြလိုက်တာနောက်တစ်ခါပြန်ပြတော့အောက်တာပေါ့ဒီမှာတလုံးနှက်ကတည်းကလိုက်ထဲမှာလည်းပြန်မယ်ဖြစ်နေပြန်ပြအတော်ပဲတလုံးနှက်တည်း73သိန်းကို73သိန်းနဲ့ပေးပါမယ်73သိန်း73သိန်းเนาะတလုံးနှက်တည်း73သိန်းကျွန်တော်မျိုးသမီးဘေးကနှက်လေးတွေရောင်းပေးမယ်နော်ဂျားတဲ့ဂျားဖြက်နော်ကဲတန်တဲ့ခုနလက်လက်စစ်ကြီးကိုပြန်ပြအောင်မယ်ပြပါလို့ရှင်လားလက်စစ်လေးဟိုဘက်ကဒါလေးတစ်ချက်တော့ဒါလေးက4သိန်းကို3သိန်းနဲ့ပေးမယ်ဒီတော့3သိန်းနဲ့ရပါမယ်ဒီတော့3သိန်းနဲ့ပေးမယ်ငကားလက်ကောက်ပြပေးပါဦးမိုးရေတဲ့ကဲယူသွားပြီနော်စိန်ဘိုးရွှေဘိုးပဲကျွန်တော်ဒီလိုက်ထဲမှာနော်ဒီမှာငကားလက်ကောက်ကျွန်တော်မှာငကားလက်ကောက်ကျွန်တော်ဒီဟာတွေကလေစိန်ဘိုးရွှေဘိုးတွေပဲနော်ဒီလိုက်ထဲမှာပြရစိန်ဘိုးရွှေဘိုးကြီးပဲအရောတက်ဆိုတာဝေလာဝေးငကားလက်ကောက်မကြီးပြလိုက်ပြမယ်ဒီမှာကြီးဖက်လက်ကောက်ပေါ့နော်ဒီမှာငကားလက်ကောက်တမလေးကြည့်ပါဦးဒီမှာငါအာအဲ့ဒီပဲနဲ့ဒီပဲဒီပဲစုကဂျီဖက်ကိုလွတ်မှတ်တာငကားလက်ကောက်ကြိုက်ကြနေပါငကားတကောင်မှာပုံစံနှစ်မျိုးလေးပါရှင်အခုတိုက်တရုတ်နဲ့တူကနီးလာပြီဆိုတော့ဗောနော်ငကားလက်ကောင်ငကားလက်ကောက်เนาะဒီမှာပုံစံတမျိုးလေးတွေစုကတရုတ်ဆက်ပါလေတရုတ်ပါတရုတ်ပေါ့ဟမ်တရုတ်တမီးတရုတ်ဖေးတရုတ်ဟမ်အားလိုက်တယ်ကြိုက်တာလေးပြောပါဆန်လာဝင်ဒီစေးပဲလာရှင်းတယ်မြမြလာဝင်ဒီစေးရပါမယ်ရှင်ရတယ်ရှင်မလဲပြတ်တဲ့ဘက်ကဖိန်းတော့ကဟ
Bini dia umur sih, dia dijawab sih. Senjua belau tak bimle, tua tua apa sih? Senjua tua tua bilat mi. Senjua tua tua apa sih? Mama ye. Senjua tua apa sih? Mama ye. Senjua tua tua apa sih? Mama ye. Senjua tua tua apa sih? Mama ye. Senjua tua tua apa sih? Mama ye. Dilau dia ni lor beba meja ni, aku dia meni dia tak ada beba udah. Siapa beba beba ni? Beba ni mana? Kalau ni cium ni gue beli lor, ni ni caw lah. Ye cium ni ya. Eh. Jaga, tungsa kau ni dayi ma? Nanti kau yang lagi dah. Tungsa kau ni dayi gu. Cepat macam ni. Tungsa kau ni dayi gu, tungsa ni belau beba le. Hah? Tungsa kau ni. Nasi gu. Tiba tungsa kau. Oh, nasi gula, nasi gula, no. Kalau jono, jono yang show ni. Nasi gula, jono yang show ni. Dah nasi gula dia kacau. Sakmo. Kacau. Gula ni lah, sakmo. Dah kan nasi nasi gula, nasi nengga. Sweet jam ni, singkong ni, nene nene gua gua, no. Dah nasi nengga. No, dah liat lo, lah liat apa? ท่าจี้อะไรลายบ้างไหมเนี่ยโอเคแต่ตรงสักคนเนี่ยป่ะใส่เมียตัวอะไรช่วยเมียตัวอะไรใส่เมียอะไรช่วยเมียอะไรเนาะช่วยได้เมียบ้างเลยใส่เนี่ยเมียบ้างมีเนี่ยจริงเนี่ยใส่น่ะเล่มอะไรป่ะเลยฮัลโหลตรงสักเนี่ยงานเนี่ยยังไหมตรงสักงานกูมึงไม่ช่วยอะไรเลยแต่ตรงสักงานกูตรงสักเนี่ยเป็นอะไรบ้างเนี่ยนั่นสักกูเนี่ยเป็นอะไรไม่รู้ไม่เป็นอะไรอะไรช่วยเนี่ยทุกเรื่องดิทุกเรื่องนั่นสักกูเนี่ยตรงเว้ยนั่นสักกูเนี
နော်ကဲပါကဲဇီးလေးတွေပြောပေးတယ်ကြာရင်ချက်ပေါက်လာခဲ့ပါဇီးလေးတွေကြာချက်ပေါက်လာပြီပါကဲဒီမမစုအားလုံးအားလုံးမင်္ဂလာပါမင်္ဂလာပါခင်ဗျာရင်းအေးနေတယ်ကျမကယူဆိုင်ပါတဲ့တို့မအရာကုန်းနှလုံးဖွင့်တဲ့သမီးရေကျေးဇူးပါအဲ့ဒီရေနေတယ်တို့ဝင်နေနေငိမ့်နေတယ်ကျွန်တော်လေကျွန်တော်မိမလေကျွန်တော်ငိမ့်နေတယ်ကျွန်တော်ကျွန်တော်ကဘောဘောနဲ့ပေါင်တာတွေရိုက်ပြီးတော့အုံးစီထဲတာငါဒီရှိရသမီးလေးနဲ့ထဲပြီးဦးကရဲလာကျင်နေတယ်အခုမှသွားပါပြီလိုင်းတက်ဝတ်ကြမှာအုံးစီတက်ထဲနေပါတယ်ခင်ဗျာဘာလို့များကျိုးကြီးလွယ်ပြီးတော့နည်းနည်းတော့မဟုတ်တော့အဲမဟုတ်တော့မဟုတ်တော့ပြရင်တီးတီးတဲ့ရှက်ကြသည်ရှိရင်ဒီကျိုးနဲ့ရပါမယ်အေးရမယ်ပါဦးမပမာလေကျိုးအမဟုတ်ဘာရှက်ကြသည်ရှက်တဲ့ဒီကျိုးနဲ့အော်လာလုပ်ပေးလို့ရပါရဲ့ညီမတို့ကကြောင့်ကျိုးလွလေးလုပ်ထားအောင်မလို့ပါရှင်။မှန်တယ်မှန်ဒါလေးတွေလည်းရှိတယ်လာလေးတွေပါနော်။ဒါပလက်တီနမ်ကျိုးလေးပါတစ်ဖြက်ဖြက်လက်ပလက်တီနမ်ကျိုးပါဘောလုံးမျိုးလက်တီနမ်ကျိုးလေးကိုကိုလက်ဆောင်ပေးတော့။ဒီရီပေးထားတာမဟုတ်လားနိ။ကိုကိုပဲဆိုပေးတာ။ကိုကိုပဲပေးခိုင်းကျွန်တော်မိမကျွန်တော်ဆိုးတယ်။ဘာလို့ဆိုလဲလေရတော့။ဒီရီထောင်းထောင်းထီးထီးနဲ့မောတိတ်မမြောက်ပဲနဲ့ရှင်ဘုရားကိုလို့စိုးစိုးလက်ဆုပ်တယ်လည်းဘယ်ညာလေးပြစ်လို့ပါကျွန်တော်ကြည့်နေလိုက်ထဲမှာသမီးလေးအနောက်ကထောင်းနေဘဲဟုတ်လဲကျွန်တော်ဒီရှေ့လေးပဲထဲတယ်ကဲကျွန်တော်အုံးတည်တယ်ဒါအရှိရသမီးလေးဒီနားလေးပဲထဲပြီအဲ့ဒါစတိုင်အစ်နဲ့ကိုပိုးချစ်ပါဓမ္မနော်လိုချင်တာပြောပါသမီးလေးကနောက်ကကြည့်လိုက်ထဲမှာထောင်းရှေ့ရှင်လေးပြောပေးပါတဲ့ငါလည်းတော့မစင်ကွန်မမဖတ်သေးဘူးဘေးရတာအုံးတည်ချက်ဘယ်ရွှေချိန်ပြောပြမယ်ခုနဆွဲချိုးရွှေချိန်ပြောရဖြစ်မယ်သမီးဆွဲချိုးဆွဲချိုးလေးက grand နဲ့ပါသမီးပြောမယ်အန်တီ 7.12 grand ပါ 7.12 platinum ကျိုးစစ်ပြောင်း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 နဲ့ကောင်မလေးတွေဆွဲသွားရင်လေကောင်မလေးလက်ဘေးမှာဆွဲသားလေအနောက်ကလေနောက်ကလိုက်လို့ပြေးပေါက်တယ်ချင်းကောင်းနဲ့မခင်ပလက်တီနမ်ကျိုးပြခင်းနေပါရဲ့ပြသူပြအဲ့ဒီက15သိန်း6000နဲ့6000ပါရှင်အကျိုးကအချစ်ကလေးပါနော်ကျိုးကဒီလိုမျိုးတစ်ဖြက်ဖြက်လက်နော်ပလက်တီနမ်ကျိုးပြပေးပါမမရတွေ့လားအဲ့ဒါနေပေးပါပလက်တီနမ်ကျိုးတွေပေးအောင်ကောင်းနေပေးပါဝိတာတစ်ဖြက်ဖြက်ကျိုးပေးအောင်ပါဟာ7သိန်းနဲ့ဒီမှာဒါကနောက်ရှိသေးတယ်လေနေပါတိတ်တိတ်သူများစီရအောင်ဟာနောက်3ငွေပေးမလို့လက်ကပြောပြန်ပေးမယ်လက်ကကိုပြောတာရွှေချိန်နဲ့လက်ကရွှေချိန်လေးပြောပေးတယ်တန်းငွေလေး3ငွေပဲရပါဘူးဘယ်တရွေကိုဘယ်တရွေ4ပွတ်ကိုဘယ်တရွေ4ပွတ်ရွှေချိန်ကဒါလေးကကြောင့်ကိုဘယ်တရွေ4ပွတ်မားတမပါဘာကိုဘယ်ကြော်တွေကြီးပဲဒါကြောင့်ဒီလိုမျိုးရွေရွေကိုဘယ်ကိုဘယ်ကြော်တွေဩဒါတကောင်နဲ့ဒါနဂါးတကောင်ပါဒါကကိုဘယ်တရွေ4ပွတ်4ပွတ်ဟိုနဂါးနှစ်ကောင်ပြပေးမယ်ရွတ်သမျှပြဒါလေးကနဂါးနှစ်ကောင်เนาะအလဲကနေပြီးတော့ချင်းလုံးကြိုက်နေပုံပေါ့เนาะအရွှေ
ကိုပဲငါရွှေကွင်းလားရွှေကွင်းနဲ့တမရတော့ချင်းလုံးပဲဒီကိုပဲငါရွှေ6 point တခုရှိတယ်ဒါကကိုပဲ6ရွှေ8 point ရှိတယ်လားတဲ့ဟုတ်တယ်တိရုံငါးကဲချင်းလုံးမစိန်ကျိုးရှိသေးလားသွားယူဟုတ်လားကရွှေချင်းလေးပြောပြနေပါရဲ့ရှင်ကိုပဲငါရွှေ6 point နဲ့ကိုပဲ6ရွှေ8 point ပါရှင်ပြောနေစကားမပြီးတော့ဟုတ်ကဲ့ကဲလာပြီဒီဘက်မှာ surprise ကိုမောင်းချစ်သူအောင်မွေးရမ်းချောရယ်ကင်လုံးအောင်မြောင်စိန်ကျိုးပြပေးပါဒီမှာရောက်နေပြီအန်တီစီမှာဟာရှက်ကျဲသေးရခမန်းကြီးကျိုးပါတယ်ဟာလေရလာတယ်နော်စီးပြပေးပါငါးသိန်းလောက်ငါးသိန်းလောက်ရှိမယ်တဲ့နော်အေးကြပြီကဲကဲတမိပြကဲကြာတာနောက်မှကျွန်တော်ဒီကျိုးလေးစိန်သေးတဲ့စိန်ကျိုးလေးစိန်ကျိုးလေးပါစိန်သေးတဲ့လေးပါစိန်ကျိုးလေးသိန်းချောသွားပြီစိန်ကျိုးလေးသိန်း40ပါစိန်ကျိုးကသိန်း40ပါဒီညဝယ်ရှော့ပေးမယ်ဒီညဝယ်ရှော့ပေးမယ်39သိန်းနဲ့ယူပါရှင်ထေထေးရေပြနေပြီထေထေးရေ39ကိုလေ36နဲ့ပေးလိုက်36တဲ့နောက်ဆုံးစေး36တဲ့နော်နောက်ဆုံးစေး36ပါဒီညယူရင်36တဲ့နောက်ညယူရင်39နော်ဟုတ်ပြီစိန်ချိုးပြတော့ platinum ချိုးမေးတယ်ပြပေးမယ်ไซโจปะนี่บาเนาะคุโอเคแกดีมาแพลทินัมจ้ะ5บาทเนี่ยขาจ้องลงมาจ้ะบาสิแกอุ้มโกกวยพี่สอร่อมั้ยตัวอ่ะดีมาแพลทินัมโจเลยซื้อเปียวไปอ่ะมะล่ะเปียวมาไม่เปียวโอเคเปียวไปมาเนี่ยตะจาบ่มมาရှင်เปียวอ่ะมะล่ะไม่เปียวอ่ะมะตะฟอนได้ผีไล่ไปแพลทินัมโจเลยฉิบาเลยเนาะขณะเล็กกูเนาะตะจูมาเนาะตะจูกะตะมาကြိုက်ပြတော့နေလက်ညာတာလက်ောက်ပြန်တော့ပြပါဦးမမတဲ့ဒါလေးကျိုးလေးလက်ောက်ပြန်ပြတဲ့ခဏလေးနေဒါလေးဖြေဖြေဟုတ်ကဲ့စိန်လက်ောက်ရှိရဲ့ဒီစိန်လက်ောက်လက်ောက်ပြန်ပြပါလေလက်ောက်လေးပြန်ပြပါ29သိန်းအရင်တန်ပါတယ်နော်နော်စိန်ချိုး36ယူမယ်တဲ့ထေထေးကကဲဖယ်ပြီးလိုက်တော့စိန်ချိုး36ရပါဆွဲပြီးမဖယ်ရသေးဒီမှာဒီမှာဓာတ်ယူသွားပြီနော်ကျေးဇူးတင်ပါတယ်โอเคมาเลซ่าพุ่งได้มานี่ลาไปป่ะเนาะเออโอเคดาเลอ่ะชิมเปียวไปอ๋อดาเลอ่ะเราจรุเนาะโหใส่เนี่ยโหจูเลยโหป่ะไปตั้วดาเลอ่ะเนาะကျွန်တော်တို့29သိန်းနဲ့ပါကျွန်တော်ဘူးလေးနဲ့တခြားတက်ရွှေတင်းတို့5ပဲနော်အေး5ပဲ5ပဲ3ယူတော့ရွှေတင်းတို့စိန်ကျိုးယူတယ်အင်းစိန်ဦးကျော်ကဟုတ်ကဲ့ဟုတ်ကဲ့5ပဲ3ယူဒါလေးစားဖုန်းလက်ကုတ်တွေဝိုင်းတီးပေးနေပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါနော်ယူမယ်36တက်ဘေးဘွားကြီးတော်အေးကလက်စုပ်လေးပြပေးပါအောင်တဲ့ဟုတ်ကဲ့ပါဒီမှာလေကျွန်တော်တော့ဒီမှာဒါလေးကတော့29ကကျွန်တော်အရင်မှာပဲရွှေက20ရွှေက20စိန်က9သိန်း29သိန်းအရင်ပဲနော်အရင်မှာပဲဒါဒါလေးကကိုသွားပါခင်ဗျာ CB ကိုသွားပါ CB မသွားနိုင်ရင်ကျွန်တော်တို့ကကားလွတ်ပေးပါမယ်လို့ကဲဒီမှာ surprise တွေပါမယ်နော်ဒီမှာ surprise တွေပါမယ်နကားလေလက်ောက်ပြင်လက်ဆွတ်တွေလည်းရှိပါတယ်ဒီမှာเนาะသမီးလေးတော်လာကြည့်ပေးဒါအန်တီကိုကြည့်ပေးတယ်ညိုးရမင်းနေဖြည့်ပေးလိုက်တယ်เนาะအေးဖြည့်ကဲသမီးကအတော်ပဲလားအတော်ပါပဲကဲကြိုက်တာမင်းရှော့ဖို့အစင်သစ်ပါရှင်ကဲဒီမှာအစင်သစ်ပဲနောက်ဘယ်ညာသူတို့ဘယ်ငါတို့ပြီးမေးတော့မယ်မတမ်းမပြီးလားမှတ်ပြီးသားပြီမှတ်ရှိတယ်ကဲဟုတ်ပြီနော်ဒါကြိုက်တာမင်းပြပြင်းဒီမှာဒီကျိုးမင်းနေတယ်ကဲကျွန်တော်လာကဲဒီထဲမှာမြာခြေသေးပြပြန်ပါတာဟိုမြာကိုးခွေကြရတဲ့ဒီမြာရှိမယ်ဆိုရင်ဒီမှာ cross လေးပါနော်ဗရက်မြာအစ်စ်စိန်အစ်စ်နဲ့ cross လေးပါနော်ရွှေချိန်နှစ်ပဲ၄ရွေ6ပိုက်နော်ရွှေချိန်နှစ်ပဲ၄ရွေ6ပိုက်နဲ့ကျွန်တော်ကိုးသိန်းကိုကျွန်တော်တို့ကနှစ်ပဲ၄ရွေ6ပိုင်းနဲ့9သိန်းကိုရွှေချိန်နှစ်ပဲ၄ရွေ6ပိုင်းနဲ့9သိန်းကိုကျွန်တော်တို့ဒီဒီရရင်6သိန်းခွင်းနဲ့ပေးပါမယ်ရွှေဘိုးတွေ9သိန်းရှိပါတယ်လက်ကလေးကလက်ဆုပ်ဘောက်လဲရမယ်ဗရမားနဲ့စိတ်3သိန်းခွင်းနဲ့6သိန်းခွင်းနဲ့ရပါမယ် cross လေးပါ6သိန်းခွင်းလာတာပြန်ကောက်ထည့်တယ်ပါလာလို့ပါ6သိန်းခွင်းနဲ့ရပါမယ်နော် cross လေးကိုယူရင်များ6သိန်းခွင်းနဲ့ပါနော်ဒါနော်အလဲဆွဲသည့်အလဲဆွဲသည့်အလက်ဖြူတန့်နဲ့လက်ကလေးလက်ကလေးလေးကလေလက်ကလေးလေးက18သိန်းကို14သိန်းနဲ့ပေးမယ်ဟုတ်ကဲ့ပါလက်ကလေးလေးက18သိန်းကို14သိန်းနဲ့ပေးမယ်18သိန်းကို18သိန်းကို14သိန်းနဲ့ပေးပါမယ်လက်ကလေးက18သိန်းကို14သိန်းနဲ့ပေးပါမယ်18သိန်းကို14သိန်းနဲ့ဖြူတန်လေးတစ်ရှာလာပြီလော့ကက်လော့ကက်ဖြူတန်လေးလက်စွပ်တန်းလေးပြပေးပါလေတန်းကွင်း
နော်လက်ကလေးက14ဘလောက်ပေးလိုက်တာလဲဟမ်14သိန်းနဲ့ပေးလိုက်တာလက်ကလေးက14သိန်းနဲ့ပေးလိုက်တာလက်ကလေးဆောက်ခွဲယူတဲ့သမီးနော်ဘင်းနဲ့တော့ဝါနေ cross တွေ6လေအမေရရ6ခွဲယူတဲ့ဘယ်ရလဲ6ခွဲရ cross လေးတွေခုန cross က6ခွဲရော့တန်းခွဲ cross တွေဘယ်ရဝါရမလဲပြရနေလေ cross ကပြအမေနားမှာလက်ကလေးတွေရောအဖေကပြရှာနေအမေကမပြ cross ရေးလာပါဟာဆိုဒီမှာဘယ်ရလဲဆွဲတီးလေးလာဦးလေးဆွဲတီး cross လက်ကလေးလေးကဦးမခုနကတော့ဘယ်လောက်ပြ14သိန်းနဲ့ပေးတာလားဟုတ်တယ်လက်ကလေး14သိန်းမှာနော်အမေ cross လာနေနေဝါနေတူပဲတမီးရตบเนเน่เผ่เปียนกูเลยมาเผ่เปียนคู่ใหญ่แล้วนี่ค่ะทิชชู่ไปมาแล้วว้าตัวเลยเนาะเล็ดแต่จวยอ่ะบลาวเลยหอกแกญูๆปะมั้ยเนาะเตียกูกูนี่ย้ายลงขึ้นไปเลยมั้ยเนาะขณะนี้เนาะหอกหลอกเด้เห็นน้ํามาเลยนะ1029ดันนี่ขณะหลอกมาเนาะเออมาอย่ากูย้ายลงขึ้นไปเลยตั้งแต่เนี่ยว้านี่ว้าตัวเลยเนาะอ้านาเลยเนาะหอกดิอ้านาบาเด้လက်တကြွေကဘလောက်ပါလဲလက်ခလဲကလက်ခလဲက14မဟုတ်ခုနပြောနေရလက်ခလဲ14လက်တကြွေက18ကို14နဲ့ပေးအာ18ကို14နဲ့ပေးအရင်ပဲကဲ14နေပဲလာယူလိုက်တော့နော်နှစ်ခုပေးလိုက်တော့ပေးလိုက်တော့ပေးနှစ်ခုလောက်14ရ14နဲ့ပဲရမယ်14နဲ့ရမယ်ပေးလိုက်တော့ပြောပြီးသွားပြီနော်ဖေရရောက်ထက်တာရပြီရပြီနှစ်ခုမေးတယ်ဒီနှစ်ခုမေးတယ်နှစ်ခုမေးတယ်အပြင်ပြည်ကရောင်းမှုရောင်းမှုဟာကြီးကြပြီမဟုတ်ဘူးမဟုတ်ဘူးကြည်ရှင်းသွားပါပြီကျေးဇူးတင်ပါတယ်ပြောပေးတဲ့လူတွေစိန်ကျိုးကတဲ့36သိန်းတန်ပြန်ပြောပေးပါတဲ့အေးစိန်ရောင်းထွက်သွားပါပြီလို့ရောင်းထွက်သွားပါပြီရှင်ရောင်းထွက်သွားပါပြီရောင်းထွက်သွားပါပြီလက်ဆုနှစ်ကွင်14သိန်းနဲ့ကြိုက်ကြယူနော်လက်ခက်လဲ14သိန်းလက်တကြွယ်14သိန်းပါရွှေချိန်နေများတယ်နော်တမတ်နီးနီးနေနော်14သိန်းနေပါဒီဘက်ငကားလေးဘယ်လောက်ဒီဘက်ငကားလေးကမပြောရသေးပါဘူး။ငကားလေးကကျွန်တော်တို့ညီငကားက3မိနစ်စိန်ကျိုးလေးမြတ်လိုက်ပါဘူးရှင်။9သိန်းနဲ့ရပါမယ်။ငကား9တဲ့။9သိန်းနဲ့ရပါမယ်။ငကားလေးကဒီဘက်ငကား9သိန်းနဲ့ရပါဘူး။94 14ပါရှင်။94 14ပါဒီ14ကယူသင့်ပါတယ်ဒါသည်နီလာအမှန်ပါနော်။နီလာအမှန်ပါ။စိန်ရလည်းအများကြီးပါ။ तू ကနီလာအမှန်နဲ့လို့ယူသင့်ပါတယ်။ကျောက်သိန်းလည်းအမှန်ပါပဲ။ကျောက်စိမ်းလည်းမှန်ဒါပေမဲ့ तू ကပူယူသင့်မှာဒီနီလာနီလာတွင်းထွက်တည်းရတန်ဖို့ကအရင်ဈေးကြီးတယ်နော်ထောင်ကျတယ်တွင်းထွက်တည်းရတန်ဖို့ကကြီးဝိုင်းအရင်ဈေးကြီးပါတယ်နော်အေယာကွန်ငွေတွေရိုက်လို့နော်အေယာကွန်ကညာလို့ပါနော်ဒါဒီဘက်ကလက်ခက်လဲကိုလည်းကြီးပါဒီနကွန်တော်တော်လေးလှပါရဲ့နီလာနဲ့ကျောက်စိမ်းနဲ့ကျောက်စိမ်းလုံးဝလှတယ်ခုနမေးတဲ့ညီမလေးတွေကြီးပေးပါအောင်ရှင်ပြတော့အိတ်လိုက်တာ26ကောင်ရွှေကြီးမြေဆက်ပါနဲ့လက်စွပ်တန်းလေးပြမယ်နော်လက်စွပ်တန်းဦးမရှာလိုက်တော့တန်းကိုမဲလေးပေးပါမယ်ရှင့်အဲ့ဒီတန်းလေးတန်းလာညောတမီးရောနင်တို့ရောဒီဟာလေးယူတာမင်းရင်ပြောတာဒီမှာတန်းဝင်လေးဒီဟာလေးရောတွဲရက်လေးပါတွဲရက်လေးကို20တွဲရက်လေးပါတစုံလုံး23သိန်းပါတစုံလုံး23သိန်းပါ21နဲ့ဒီညပေးမယ်နာစားတဲ့တိုင်းနဲ့သူကဒီလိုမျိုးလေးနော်ခဏပြမယ်။ဒီလိုမျိုးလော့ကက်လေးကဒီလိုအပေါ်လေးအပေါ်ရှိသေးတယ်မှာ။ကက်ကက်လေးဝှေ့ရှင်တဲ့လူဆိုတော့ဒီလိုအပေါ်ကိုဆွဲပြီးဝှေ့လို့ရပါတယ်။နီလာလက်တိုင်းကဘလောက်လဲ။ပူလီကျိုးလေးနဲ့ပေါ့နော်။ပူလီကျိုးလေးနဲ့သွားပါ။နီလာလက်တိုင်းနဲ့ပါလဲမသိနော်။အမှပါရှင့်။လိုလိုပြေးပေးပါမယ်နီလာလက်တိုင်းက။လည်းရရနော်။ဒီလိုမျိုးလေးပါ။သူကအရှည်ရတော့ရှည်တယ်နော်။ဒီလိုမျိုးလေးပါရှင့်။နီလာပို့ပြီးလာရရှင့်။နဟုတ်ကဲ့ပါ။ဒါလေးက23သိန်းနဲ့23သိန်းနဲ့ပဲယူပါရှင့်။စိန်လေးညိုးနဲ့စိန်လေးပါဒီလာပဲများဖြစ်တယ်တော့ဈေးကြီးတယ်ဒီလာလက်တိုင်းဘယ်လောက်လဲတဲ့ဟုတ်ညီမတိုင်းပေးမယ်နော်တကယ်လို့ဒီလိုတို့ချုပ်မိချဲ့ပေးလို့လည်းရပါတယ်အခုလက်ရှိလက်တိုင်းကိုပြောပေးပါမယ်ဟုတ်ကဲ့ပါအဖေပြရကျွန်တော်တဲ့ပါလက်တိုင်းကတော့6ပါကျွန်တော်ရောင်းနေလှဲ့ပါခင်ဗျာကျွန်တော်လောင်းရောင်းပါမယ်ကျွန်တော်မိသားစုပေးလိုက်တာကျွန်တော်တို့မိသားစုကအမှန်တိုင်းပြောမယ်ပြောပြောရှင်းရှင်းမယ်နော်သမီးလေးကတလှဲ့အမေကတလှဲ့နီလာရွှေချင်းပြောပြပါဖေကတလှဲ့နဲ့နော်နီလာရွှေချင်းခုနလေးနီလာနီလာရွှေချင်းက3ဘက်နဲ့6ပြပါနီလာရွှေချင်း3ဘက်နဲ့6ပြလက်တိုင်းက6ရှိပါရဲ့ကြီးတယ်လက်တိုင်းကြီးရလို့ဆိုလို့ရှင်10 12 14 16 20အကုန်ချက်ပြတန်းဝင်3ဝင်းလုံးမှာ10သိန်းနဲ့ပါစိန်တန်းဝင်3ဝင်းလုံးမှာ10သိန်းပါရှင်တခွင်းချင်းယူမယ်ဆို3သိန်းဝင်းနဲ့ရပါမယ်ရှော့ပါတော့မယ်လေဖေးတက်လာတော့နိုင်ဝင်ရပါမယ်ရှင်။ဒီတော့ခြေလေးလို့ပြောကြည့်နေတယ်ဒီလိုဖြစ်လဲ။ဟုတ်ကဲ့ပါ။အားကားပါဆိုချင်။10သိန်းနဲ့ရပါမယ်။တန်းငွေ3ငွေလုံးမှာ10သိန်းနဲ့ရပါမယ်ခင်ဗျာ။ဒါမျိုးလေးမှာတန်တန်လေးကိုမှရောင်းမိတာ။ဒါမျိုးတန်တန်လေးကိုမှရောင်းမိတာ။
ที่ยาวเนี่ยดาမျိုးလေးมาดาမျိုးလေးมาตันๆๆๆนี่ก็ยาวไปล่ะเนาะโอเคไล่เดียวนี่ไล่เดียวนี่ยาวရှင်းပတ်ပြီးတော့နှိုးရောင်းပါမယ်ခင်ဗျာ။လာလိုက်တဲ့ဂျိုးလေးယူကြပါဟုတ်ကဲ့ပါရှင်။ဗဒမင်းအစ်စ်လာတယ်။အင်းရလာလို့ဒီဂျိုးလေးကအစ်စ်နော်။တပီပြလိုက်ပါဒီဂျိုးလုံးဝမပြဘူး။ယူပါမယ်။ဒီဂျိုးလုံးဝမပြရသေးဘူး။ဒီမှာကြည့်လိုက်။အဲ့လိုမျိုးနော်လေးဝင်ပြီးတော့ဟိုလိုဟိုလက်စ်ကဲဗဒမင်းကရောင်းဂျိုးကြီးနော်။နေရမှာတော့လေ။ဆုံးဆိုင်မှာချုပ်။ဗဒတာလေးပါလာ။ရိုက်မလဲရိုက်လေ။စိန်သားရှင်နဲ့ရွှေချိန်လေးပြောပါအောင်နဲ့စိန်တန်းခွင့်ကစိန်လာတဲ့ဟာစိန်ဘော့ခင်ဗျာစိန်စိန်စိန်လေလေလေးပြီလေလေးပြီလေလေးလေးပြီလေလေးလေးပြီအဲ့ဒီလေးပါဒီလေလေးပြီဘာသာခေါက်ကမိုးကုတ်နော်ဟုတ်လားမိုးကုတ်စိန်နဆုခုနာငါပြလာတဲ့ဘာလဲဆိုလဲအနီသုံးခွင့်ပြတယ်တော့ခွင့်ကစိန်လာတဲ့တခွင့်ကြီးပြတယ်ဟုတ်လားတော့သုံးခွင့်ဒီမှာအနေနဲ့မစထမင်းစားပါဦးထမင်းစားရဲ့ကြီးနေပါရဲ့ဒီမှာလေညကြမှာထမင်းစားအစာမကြေပြုံးမယ်ဟုတ်ပါရဲ့ကွန်ပီကလေးတော့ဘရာဆိုရဲ့ဘာလေးတောက်လေးပြပေးလိုက်နကနကဆယ်တန်းခွင့်ရတကွင်းကြီးစီပြပေးပါခုနပြနကဆယ်လေးဆိုတာအဲ့ဩပြရိုက်ပြလိုက်ပါတန်းခွင့်ရတော့ပြခဏလေးနော်ဒါတကွင်းချင်းစီပြပေးရပါတကွင်းချင်းစီဆို3သိန်းခွဲပါရှင်3ခွဲပေါင်းပြီးမယ်ဆို10သိန်းနဲ့ရပါမယ်နောက်မှမီးနေလို့ပြပါမယ်နောက်မှမီးနေရောမင်းဒါတော့တကွင်းကြီးနေပြန်ကဲကလမတိုးမှာနောက်မှရှင်းလာတော့သုံးဝင်းပေါင်း10တိုင်းတကွင်းပြန်ပြပေးတယ်စမ်းစမ်းတည့်ရတကွင်းချင်းပြပေးပါပြပေးပြီးသားပြီနော်ဟုတ်ချက်ပေါက်ကြွပေးပါခင်ဗျာချက်ပေါက်ကြွပေးပါချက်ပေါက်မှာပို့ပြီးကြည့်လို့ကောင်းပါလေချက်ပေါက်ကြွပေးပါချက်ပေါက်မှာပို့ပြီးကြည့်လို့ကောင်းပါလေခင်ဗျာကဲဒီဘက်မှာလာပါပြီခင်ဗျာဒီ ground ချိုးကြီးပါစိန် ground ခုန38တိုင်းနဲ့စိန်ချိုးယူมาနဲ့ဒီက45တိုင်းစိန်ချိုးတဲ့ဒီ45တိုင်းယူအောင်ခုနအင်းစိန်ဦးကျော်ခုနလေး36သိန်းနဲ့ဆိုရင်ဓာကြီးမှာပေါ့စိန်လဲများတယ်ကဲကြည့်ပါစိန်ကရောင်းကျွေး40နဲ့2သိန်းနဲ့ပေးပါမယ်เนาะစိန်ကရောင်းကျွေးစိန်ဗရမယာကရောင်းကျွေးကြီးကိုဒီဗရမယာကတော့မီးဖုတ်ပါမသားเนาะမိုးကုတ်မီးဖုတ်ပါအော်မိုင်းရှုမီးဖုတ်ပါမိုင်းရှုမီးဖုတ်ပါသူ့ဈေးနှုန်းနဲ့သူကအများကြီးရှိပါတယ်မိုင်းရှုမီးဖုတ်ပါအဲ့မိုင်းရှုမီးဖုတ်ကိုမှကျွန်တော်တို့เนาะဒီလိုက်ထဲမှာ40သိန်းနဲ့ပေးပါမယ်ရွှေချိန်စိန်ချိန်ပြောပါမယ်43သိန်းနဲ့ပေးပါမယ်ရွှေချိန်စိန်ချိန်ပြောပါမယ်နော်တန်းဝင်သုံးဝင်ယူသွားပြီနော်တန်းဝင်သုံးဝင်ရ4ရက်လောက်ချက်ပေါက်မှာမင်းနေပါရဲ့ဆိုတော့လက်တန်းတန်းကြီးတော့ရွှေကြောက်နော်ဒါရွှေကြောက်တကြမ်းနဲ့ခုနမရလိုက်တဲ့ဦးကျော်အင်းစိန်ဦးကျော်ခုနမရလိုက်ဆိုကြည့်ပေးပါဦးအင်းစိန်ဦးကျော်ကြီးနော်နောက်ပြီးတော့ကြည့်နာမည်လေးကြည့်ပေးပါခုနကရောင်ချိုး30စိန်ချိုး36နဲ့မရလိုက်တဲ့လူများ45ကို41နဲ့ပေးတာဒီဂျိုးကြီးမှာပေါ့ဒီမှာကြည့်လေကရောင်ဂျိုးကြီးဒီဂျိုးကြီးမှာပေါ့41တဲ့ဒါ surprise ပေးလိုက်တာဒီဂျိုးကြီးမှာပေါ့လို့နော်ကြည့်ပါဒီဂျိုးကြီးမှာပေါ့နော်ဒီဂျိုးကြီးမှာပေါ့ဟုတ်လားအစင်းသွားနေနော်မ surprise တွေရှိသေးတယ်ကဲဒီမှာစိန်ချင်းရွှေချင်းတစ်ချက်နှစ်ပဲရှိတယ်တစ်ချက်နှစ်ပဲတစ်ချက်ဆိုရင်ပဲ330ရှိတယ်စိန်နဲ့ဗရမယာကိုတင်12သိန်း42သိန်း42သိန်းမှာစိန်နဲ့ဗရမယာကို2သိန်း42သိန်းမှာခင်ဗျเนาะအချိန်တန်းနဘိန်ကမ်းပါတယ်เนาะဒါဒီဂျိုးကြီးယူပါပါ42သိန်းဒီဂျိုးကြီးယူပါပေါ့ခုမှမီးလာလို့ပါကိုလက်ရင်မလာပါခုန36သိန်းနဲ့စိန်ဂျိုးမရလိုက်တဲ့မိဘများဒီ42သိန်းနဲ့ယူလိုက်ပါเนาะဒါပို့တက်ပါတယ်เนาะဟုတ်ကဲ့ဖိန်လဲပုံများတယ်ဒီကောင်ကျိုးကြီးကပို့တက်มาရေနော်ရွှေချိန်တစ်ချက်ကျော်ပါတယ်ရွှေချိန်နေ330ကျော်ယူလိုက်ပါနော်မရတဲ့ဈေးနှုန်းတော့အရန်တန်တယ်နော်ကဲဒါကိုများလိုင်းထစ်လို့လာမသိဘူးမမကြီးတော့မီးတာနော်အခုမှမီးတာလို့ပါတယ်အခုမှမီးလာကြတာဟုတ်လိုင်းထစ်နေလို့လာမသိဘူးနော်ကြည့်ပေးပါနော်ဒီမမန်းဒါယူရမယ်ဂျိုးပါနော်ယူရမယ်ဂျိုးပါတန်းခွင့်ကခုမှယူနေကြဘလမစသပြရမယ်ကြဟုတ်တယ်ခုမှယူပါမယ်တန်းခွင့်ယူပါမယ်မဟုတ်သူတို့ဒလေးပြနေတာမယူပါဘူးလားတဲ့အခုမှလိုက်ကြည့်ရတယ်လူများလာတယ်ဟုတ်မဟုတ်ဘူးဒီဂျိုးကပို့ပြီးတော့ဟိုသားလေတန်တယ်လို့ပြောတာပါနော်ဒီဂျိုးပို့တန်တယ်လို့ပြောတာပါနော်သူကတော့ပါတန်းဂျိုးကြီးတန်ပါတယ်ခုကသူရဲ့တန်တယ်ဒါကကြိုက်တယ်ဆိုရင်ပို့တန်တာပေါ့နော်ဒါသူကရွှေချိန်အရင်များတယ်နော်ဟိုအဲ့တော့ခုနကြွားတယ်ဗရမယာတို့41ယူရချွတ်တွေရချွတ်တွေကပါယူရတာခုနဘာရဲ့ဘာမရအောင်ဘာမှစိန်ကြိုးမရလိုက်ဘူး
อ๋อเท่ๆอยู่มั้ยเป็นอยู่ญาติอยู่เท่ๆอยู่มั้ยแหละตะมี่เท่ๆอยู่มั้ยแหละอยู่โหลดาเนี่ยเซปไรส์เซปไรส์อยู่แหละอาม่าชื่อบาเลยชื่อมิงลาบาเคม้าอยู่บีแหละเซปไรส์เช่าบ้านอุดูลาไปบาชื่อเราอยากพูดสุดาล้วยราหมดกูดาเนี่ยเช่าบ้านกูอุดูลาบาชื่อจูอยู่เลยขาวเปลี่ยนไปเฮ้ยจูตัวแล้วลูกเราจูลูกเนี่ย47แท้เนี่ย45 47เนี่ยไปไล่ดาအဲ့လိုမျိုးလေဒီလိုများတဲ့ဓာတ်တွေကောင်းလို့ဓာတ်တွေကဲကဲဘောတွေပါဓာတ်တွေကောင်းလို့ပါနော်ဟုတ်ကဲ့ကဲ surprise တွေလာတော့မယ်နဝရဆွဲတိလေးပြပါနဝရဆွဲတိကြံသေးလားကျွန်တော်ကကျွန်တော်ရဲ့ထုံးစံသေးလား no no ကျွန်တော်ထုံးစံအစမှသိနေကြတော့နဝရဆွဲတိကုန်ပါပြီဟဲ့ရတယ်ဒီနဝရဆွဲတိရတယ်ဒီနဝရဆွဲကုန်သွားပြီဟုတ်ဟဲ့နဝရဆွဲတိကမနှက်ပြန်တပတ်ခါရမနဝရဆွဲတိကစနေနေ့ညလိုက်မှရမယ်အယောင်တင်ဖို့ကြံလို့နဝရဆွဲတိကတပတ်ခါရမယ်ပေးလိုက်ပါသတိအယောင်တင်ဖို့ကြံတပတ်ခါရောင်းလိုက်နဝရဆွဲတိလာတင်လိုက်ပါအော်ဒါတင်လိုက်တပတ်ခါရမယ်ပြီးနေပြီအယောင်တင်ဖို့ကြံသေးလို့စနေနေ့ညလိုက်မှရပါမယ်ရှင်အယောင်တင်တဲ့ကိုကြီးရဲ့အမျိုးသမီးရလေကိုဝင်နဲ့မလို့အဲ့ဒါသူစောကြီးပြန်သွားလို့စောကြီးပြန်သူ့မျိုးသမီးကိုဝင်ကြီးနဲ့အရင်မှကြီးနဲ့ဆိုအဲ့ဒါကြောင့်ကိုဝင်ကြီးကြောင့်ဒုက္ခကိုဝင်ကြီးကြောင့်ဒုက္ခရောက်တယ်နော်50 တသိန်းယူမယ်လို့ချက်ပါကိုလာပေးပါရှင်လာကြပါလာကြပါစောက်နေပါလေ50တသိန်းယူမယ်လို့သွားပါတကယ်တန်တာရောက်လို့မတန်ဘူးဆိုရင်ဆယ်စားလာယူ3ဝင်းလုံးတယောက်ခဲယူသွားပါရဲ့ခွဲရောက်လို့မရတော့ပါဘူးရှင်။အော်တခွင်းကြံသေးတယ်။ရှိလား။ရှိတယ်တန်ခွင်းတခွင်းအဲ့နောက်မှာဆင်းလို့မဟုတ်ဘူး။ခုနကဈေးနဲ့ပြောလို့ရတယ်။ဟုတ်အဲ့တန်ခွင်းတခွင်းရှိတယ်လို့ပြောပါလေ။ပြောရလေဈေးကသူ့နှုံးတဲ့သူပေါ့။သူ့ဈေးနဲ့သူ။သူ့ဈေးနဲ့သူသူ့ရွှေနဲ့သူသူ့စိန်နဲ့သူပါ။ဈေးညလိုက်ပါ။ဘာမှစုကွာ။အော်စနေနေ့ညလိုက်မှလာပါမယ်ရှင်းတယ်။ဟုတ်ကဲ့ပါရှင်း။ဒါရီရလေခုန3သိန်းဒီအခွက်ကျွက်နေကျွက်ပဲ။မရှိပါဘူး။စုရတဲ့ရေးထဲမှာအမလေး။ကျွက်ဖို့တိတ်တိတ်လေးအိမ်ကျွက်လေးကျွက်ဖျောင်းလေး။အိမ်ကျွက်ကြီးရတယ်။ဒါလေးရတန်ခွင်းလေးခုနမရလိုက်တဲ့လူတွေအတွက်ဗာဒါတော့5သိန်းနဲ့တန်ခွင်းမှာရှင်ရွှေချင်းတပဲနဲ့ရွေးပါပါရဲ့။တဲ့ရော့။ဆန်ရလဲလှပါရဲ့ဒါလေးက5သိန်းမှာ။တဲ့မထက်။ဒါလေးက5သိန်းမှာရှင်။မိလက္ခဏာတော့မားပါရစေ။တော့ခဏ5မယ်။နာ5မယ်။ก็อมางามเตียก็บะดะเมอะอะตะตะเปียถ้าดีเนี่ยเบยยาวอ่ะล่ะดิตะมี้ถ้าเมียอ๋อเปียไม่ได้ไปมาเปียไม่ได้โหเสร็จโลกะบะหลอกเลยเด้โหเสร็จโลกะหอบบีตีเด้แกจ้า35เต็งโอ้สุกล้องมันจึนโทอ่ะเล่นไหนเลย35เต็ง35เต้ကိုဒီည330နဲ့ပေးမယ်เนาะမှာပါလုံးဝမိုက်တယ်လုံးဝဟိုစအကိတ်ကြီးပေါ့เนาะမိမိနဲ့မိုက်မိုက်ပါလို့အကိတ်ကြီးပါရှင်35เต้ကိုတိုင်း30နဲ့ရပါမယ်ရှင်တန်းဝင်လက်တိုင်းနဲ့ခုတန်းဝင်လက်တိုင်းနဲ့ဆိုရေခုတန်းဝင်လက်တိုင်းလေးစု55ပါရှင်ကဲဆွဲသီးလေးစိတ်ဆွဲသီးလေးတလုံးပေးမယ်ဟုတ်ကဲ့ဒီဆိုဒီလေးပလာနာမွေးစံပေးတဲ့သမီးလေးမွေးစံကဒါ35တဲ့ကို30ပါရှင်ရေးပြီးမစင်းသွားနဲ့တော့မမပြိုင်မောရယ်စိန်ဖြူတန့်ဒီဆိုဒီရပါဒီမှာအယူ50တဲ့50နဲ့ပြောတာနော်ဟုတ်ပါ54တန်းခွေလက်တိုင်15ပါ54 55နော်စိန်တဲ့ကိုကန်စမ်းမဲ့ပေးပါပေးတာပေါ့15ပါရှင်းတယ်ခဲ15ပါနဲ့ရောင်းလိုက်တာလက်တိုင်း15ဟောလက်တိုင်း15ကိုပြောတာပါအဲ့လိုလုပ်ပြီးလက်တိုင်း15ရှိပါရဲ့ရှင်းချဲ့ကျင်လဲရပါရဲ့ချုပ်ကျင်လဲရပါဟာမိဒီဘက်ကလာဒါပေမဲ့လက်တိုင်းဒီ30အောက်သေးရလူကတန်းခွင်းယူမယ်ဆိုလို့ရှိရင်တော့လေဘာလို့လဲဆိုအရန်သေးသွားတော့အောက်ကအပွားစုံကုတ်ဖြေပေါ့နော်အရန်ကြီးမမိပါဆိုလို့ပါရှင်တန်းခွင်းလေးရလက်တိုင်းက15ပါဒီမှာပါရှင်ဒီဘက်လက်တကြွေရလက်စွလေးကကြာရောလေရွှေချင်းကခဏလေးနော်ရွှေချင်းက3မဲနဲ့3ရွေးရှိပါရဲ့ရှင်ခုနစိန်ကျိုးလက်တံပါဒါလေးကဘလို့မမရပါဘူးစိန်ရ73ဝင်ပါပါရဲ့ရှင်ဒါလေးက15သိန်းပါ15သိန်းကိုညီမဒီ live stream မှာယူမယ်ဆိုလို့ရှင်12သိန်းနဲ့ပေးပါမယ်ရှင်ဒါလေးက12သိန်းပါဒီလက်တကြွေရ12သိန်းဒီဘက်က5သိန်းနဲ့ပဲယူပါခုနတန်းခွင်းမရတဲ့သူတွေနော်ဒီဆိုင်ကြီးကလည်းလေးပူခွေတယ်တခွင်းနဲ့လည်းကျန်တော့ရေပေါ့နော်ဒါလေးက5သိန်းပါရှစ်5သိန်းနဲ့6ပေါက်ဝင်းနေနော်6ပေါက်မင်းနေပြီတဲ့နော်ကဲအန်ဒီငကကလေးပြပါရစေကဲဒီမှာ15သိန်းကို73သိန်းနဲ့ပေးမယ်ဒီငကနောက်ပိတ်ကြီး
စိန်လေးဖြူပါတယ်15သိန်းကို13သိန်းနဲ့ပေးမယ်နောက်ပိတ်ကြီးဖြူပါတယ်15သိန်းကို13သိန်းနဲ့ပေးပါမယ်ရှင်ရှင်ကဗရမားလက်စွတ်တယ်တမီခုနသုံးခွေပမာလဲပေးဒီမှာဗရမားကြာဒီမှာပါဦးမဗရမားလက်စွတ်ပြီးရှော့ပေးပါ15သိန်းကို13သိန်းနဲ့ရပါမယ်ရှင်ကဲဒီမှာမှာဒါလေးကိုပြောရလားဗရမားလေးရဟာနီလာနီဒီလာကိုဗရမားတဲ့ဦးမိုးရှိရဗရမားတဲ့ခမောက်ဝေရှင်ခမောက်ခမောက်ကလေဒါပုံမှန်ရောင်းစေး22သိန်းညီမနောက်ဆုံးစေး18သိန်းနဲ့တော့ရှော့ပေးထားတာပါရှင်အရင်တန်နေဒီအချီးဒီခမောက်ကလေ18သိန်းနဲ့ရှော့ပေးထားတာပါနောက်ထပ်အထည်လေးနောက်နှစ်ခုထပ်ပြီးရပါဘောနော်အားကြောင့်မို့လို့ပါရှင်ခမောက်ခမောက်ဖြစ်နေလို့လက်ထပ်လုပ်လိုက်တာပါနော်ခမဟိုရကခမခမမေးတော့မပြနိုင်တော့အာနာတော့ထပ်လုပ်ပေးလိုက်တာကဲဒီဘက်မှာပြမယ်စိန်ဟန်းချင်းလေးတခုနော်တိုင်းဝင်းလေးရလေးရောင်းထပ်သွားပါပြီမဟုတ်ကဲရှင်ဒီမှာနော်စိန်ဟန်းချင်းကလေးပွက်လေးပါပြောမယ်ဆိုရင်ကို့မှာသမီးလေးတွေ15နှစ်တို့16နှစ်တို့13နှစ်တို့အတွက်ကိုနော်နည်းနည်းလေးပိတ်မယ်ပြောမယ်ဆိုပေါင်တရာဝင်းကျင်လေးတွေဝေးလို့ရတယ်လက်တိုင်းသေးသေးနဲ့စိန်ဟန်းချင်းလေးပေးပါမယ်နော်ရွှေချိန်လေးပြောပေးပါမယ်ကျွန်တော်ဒါလေးလေးပဲတော့တိတ်မကတ်သေးရွှေချိန်လေးပြောပေးပါမယ်ရှစ်ပဲနဲ့၅ရွေးရှိတယ်ရွှေချိန်ရှစ်ပဲ၅ရွေးပါစိန်ကတရည်ဒီကျော်ပါပါတယ်ရွှေချိန်ရှစ်ပဲနဲ့၅ရွေးပါစိန်ကတရည်ဒီကျော်ပါတယ်လက်တိုင်းလေးကတူလို့ပါတူတယ်သူကဟိုးစာမှာရှိပါတယ်ရွှေချိန်လည်းများတယ်ကို့မှာဟိုဆက်ဒါ7နှစ်အထက်ကလေးတွေများရှိမယ်ဆိုရင်12နှစ်တို့13နှစ်တို့14နှစ်တို့15နှစ်တို့နော်ရှိမယ်ဆိုရင်တော့အလွန်တန်မအောင်တဘာဝလားတဲ့ဒီဟာလည်းမသိဘယ်ဘယ်တမ ्या ကိုပြောအဲ့ဒါဥစ္စာလေးဒါကခမောက်လားမသိဘူးဥစ္စာဟိအလေးဟိဘေးနာအစ်စ်တည်းအလေးဟိဘေးနာလားနတ်ထရယ်ပါအလေးဟိပါရှင်ဟိဆိုတာကလေမိုးကုတ်ဗဒမ ्या ကိုပဲဟိလို့အကြောင်းအဲ့လောက်ရေလာအဲ့လောက်ရေလာသွားရင် तू ကယူပဲ၅သိန်းမရဘူးပြ၅သိန်းနဲ့ဝယ်လို့မရပါဘူး၅သိန်းတန်းဝယ်ပါဘူးနော်ဟုတ်ကဲ့ပါဒီလက်တိုင်းလေးကိုကျွန်တော်ကဘလောက်နဲ့ပေးမလဲဆိုရင်တော့ဒီမှာကို့မှာမြည်လေးတွေရှိမယ်တူသားနောင်မယ်လေးတွေရှိမယ်ဗောနော်ပေါင်ချိန်နည်းနည်းနည်းတဲ့လူတွေတရားဝင်းကျင်လောက်ရပါမယ်နော်မှန်ပါရှင့်ပေါင်ချိန်100အောက်တွေဝင်လို့ရပါတယ်ခမောက်လေးရည်နောက်ဆုံးလေး18သိန်းနဲ့ရှော့ပေးထားတာပါစိတ်ချပါကဲဒီလောက်16ခွဲနဲ့ပေးလိုက်ဦးမလေးဒီလောက်ကြီးရော16ခွဲနဲ့ပေးလိုက်ပါဟုတ်ကဲ့16ခွဲနဲ့နောက်ဆုံးမှာဒီ live လေးပါပဲရပါမယ်ဒီတက် live ပဲရမယ်ဟိုတနေ့ကနေရက်လို့ပေါ့တက် live ထဲနဲ့ပေးလိုက်တာဒီ live ထဲမှာ17နာရီခွဲထိစောက်ပေးမယ်နော်17နာရီခွဲမရတော့ပါဘူးနော်မိနစ်35မိနစ်လောက်စဉ်းစားချိန်ပေးပါမယ်နော်ကဲငါးနဲ့ကြော်တာတော့ပြောင်းမယ်ဟုတ်ကဲဒီခုနဟန်ချိန်လေးကိုတမီကဈေးမပြောရသေးဘူးနော်ဟန်ချိန်လေးဟာကိုပဲတမီဟန်ချိန်လေးပြရွှေချိန်ပေးပါခုနှစ်ပဲဥစားနေပါ21နဲ့ရပါမယ်23သိန်းနဲ့ရပါမယ်23သိန်းနဲ့ရပါမယ်23သိန်းနဲ့ရပါမယ်ခင်ဗျာ23သိန်းနဲ့ရပါမယ်ဆွဲပြပါ23သိန်းနဲ့တော့ဘိုးရေအဘဲချင်လို့ပါတဲ့တမီးကငန်းပြားရေတွေလူပေးနေတာပါလေဟောမြမအကြိုက်ကလေးသိတယ်မမကြီးရတဲ့ဆက်ကြီးဟုတ်ကဲ့မြမကြိုက်မြမဆွဲရတယ်တမီးနဲ့ဆွဲလေးလာလို့ပဲမမီးတယ်မြမကြိုက်ရေးသိတယ်မြမကြိုက်တယ်ဟုတ်ကဲ့ပါကျေးဇူးပါမြမကြိုက်ရေးဒီမှာရောနဲ့ဆွဲလေးမြမကြိုက်ရငချောက်လူကျင်လို့ဘယ်နဲ့ဖက်ကြိုက်ဖုံးဆက်အောင်မငချောက်တွေလူကျင်လို့ပါမတွေ့တယ်ကိုကလိုက်မဟုတ်သူပြီးွားတဲ့ဟာကိုပဲတွေ့တော့လေကိုကဖုံးသုံးရချင်ညာဆက်နိုင်တစ်ချက်မှသုံးတော့တွေ့တယ်သူလိုက်နေကိုလည်းမင်းတို့ဝဲကျင်တာဟန်ချင်းသေးလေးဦးကမြမဒီမှာဒီမှာနဲ့ဆွဲလေးတမီးပြည့်ရွယ်လောက်ရှိလဲမသိဘူးရှင်မြမကြိုက်နော်မမပေါင်းလေးပြောပြပါမြမကြိုက်နဲ့ဘာလို့ကျင်လာလဲနဲ့ဆွဲအဲ့လေးပြနဲ့ဆွဲမစ်စင်မယ်အဖေအပြပါမင်းနဲ့ဆွဲပါရှင်ဇန်ဒီပင်ပလဲနဲ့ဆွဲပလဲနဲ့ဆွဲနေရှိတယ်ပလဲနဲ့ဆွဲဟုတ်ကဲ့ခမောက်ယူတဲ့နော်ခုနနဲ့ဆွဲကြပလဲနဲ့ဆွဲဘယ်ရွယ်လောက်လဲမသိဘူးမမကြီးပြကျင်လို့ပါရှင်ဒီမှာပါရှင်ပလဲနဲ့ဆွဲလေးလည်းရှိတယ်မမကြီးရှော့ပေးမယ်မမကြီး14သိန်းကို10သိန်းနဲ့ပဲယူပါမြမကြိုက်ရေ14သိန်းကို14နဲ့ပဲယူပါ10သိန်း10သိန်း10သိန်းနဲ့ပေးမယ်ရှင်ပလဲဆွဲလေးอ่ะเนาะပလဲပြူလေးပါရှင်10သိန်း10သိန်းနဲ့ပေးပါမယ်10သိန်းနဲ့ပေးပါမယ်တဲ့အရင်ကတော့17သိန်းရှိပါတယ်မမကြီး10သိန်းအရင်တန်ပါလေနော်17သိန်းကတော့အရင်တန်ပါလေ10သိန်းနဲ့ပေးတာပါလေရွှေရများတယ်เนาะ3ပဲ9ရွေ3ပွိုင်ဆိုရွှေတမတ်ပါလေရွှေတမတ်ပါပါတယ်เนาะကဲ7သိန်းနဲ့10သိန်းနဲ့ရပါမယ်လို့10သိန်းနဲ့ပါနော်ပလဲဆွဲနဆွဲလေးပါလှတယ်10သိန်းနဲ့ရပါမယ်ခုနကလေးခွတ်လေးရကျွန်တော်နော်ဥစ္စာတော့မလုပ်ထားဘူးစိန်နဲ့ဖြစ်တဲ့အတွက်ဗရသိန်းနဲ့သမီးခုနစိန်နဲ့ပလဲကျူး
စိတ်နဲ့တမီကိုစိန်ကျိုးရှင်လေးရဘလောက်စိန်ကျိုးဘလို့ရှင်လေးတယ်ဟောဒီမှာတော့ပြရအောင်အသိ30 50တော့ကကစိန်ယူကြလားစိန်ကျင်လားဟောဟုတ်ပြီအဲ तू อ่ะအကျင်ဗျ तू อ่ะအကျင်ပေါ့အကျင်ပါအဲ့လားအကျင်ဘူးလို့လည်းအဲ့ဈေးလေးရတာပါအကျင်လို့ဒီဈေးနဲ့ရတာလေယူကျင်ပါနော်ชุเจมาไปยากกว่าดิมวยเซมมาดิมวยเซดิโลสิมาล่ะมวยเซลุซุบมวยเซลุซวยดิมวยเซดิมาจะไปชิ้นปะไปแล้วป่ะเออฉิ่งแดนต้องเลยนะเพิงกังวะล่ะเว้ยแท้มาปี่วะดินะกวยพี่ตาดิปี่บ่าดิทีนี้ยังป้าบ่าดิอะยินเนี่ยก็อะตาดิจิ้มบิวกองซ้าดิบ่าชุเจมชุเจมกองซ้าจิ้มบิวจิ้มบิวบดูดิโอ้ดาดิจะแช่ล่ะดิ35 ไดนะบล็อกไม่ยามเลยไล่มาซื้อเสร็จเลยชิมอ่าเนเน่ดิโหยอ่ะ35ไดนกูบาโจล่ะอ๋อตะบี้อ๋อ35ไดนกูจะเนไปละ26ไดนเนไปป่ะตะบี้เนาะอจี้เบ้ชวยจิ่งตะบี้มะเนเนาะ10เบ้ชวยจောက်10เบ้เนี่ยตะยวย9ใบ10เบ้2ยวยป่ะ10เบ้2ยวยป่ะดีนกัดจี้อ่ะดิ10เบ้2ยวยชวยโบ้นี่16ไดนชื่อดิใส่อ่ะ2ยวยดิชื่อดิอ๋อตันไล่ตามานี่ละเต้นกัดกောက်ทาโลกောက်ทาโลนีลาเตะนะแก15เตะโห17เตะเนี่ยจังหวะเนี่ยแค่เนี่ยกอกท่าแล้วกอกท่าล่ะไปเปล่าไล่ต่อเลยบาผิดโหลเลยสุดแล้วมุตาป่าวมาจ้ะกอกท่าแล้วกอกท่าตอเบล่ะตะมิตอเบล่ะเปล่าพี่ตัวตอเบล่ะ16เตะ15เตะโห17เตะได้ยามั้ยอยู่ไอ้ตําเมืองด้วยนี่เป็นมากกว่าเราแล้วอันนี้อยู่ค่ะสิ่งเนี่ยก็100เหรียญนี่ปี้ๆล่ะရှင်เนี่ยคุณน่ะมาปะเลยคุณน่ะ3กล้วยดิเลย53กล้วยดิปะไปท่าเลยถ้าจ้ะတော့15ကို73နဲ့ရမယ်။ဒါနီလာအစ်စ်တွေနော်။လုံးဝနီလာအစ်စ်တွေ15ကို73ရွှေချိန်ပြောလိုက်ရင်ကြောက်ခမန်းလေးတီးဖြစ်မှာ။အဲ့ရွှေက4ပဲနဲ့4ရွှေရှိတယ်။ရွှေချိန်4ပဲရွှေကြောက်4ပဲ4ရွှေရှိတယ်။ရွှေကြီးပဲကို4ပဲကြော်တယ်။နော်။ရွှေကြီးပဲကို4ပဲကြော်ရွှေတမတ်တွေ8သိန်းရှိမယ်။နော်။အဲ့တော့အမေဘယ်လောက်နဲ့ပေးတာလဲ။15တဲ့ကို73သိန်းနဲ့ပေးတာလေ။ကဲ15တဲ့ကို73သိန်းနဲ့လျှော့ပေးမယ်။15သိန်း13သိန်းမလုံးနဲ့။ဩ तू က14ပဲနှစ်ပြားကြီးနော်။ဟုတ်ပါဘူး။အနည်းဆုံး14ပဲပါပဲနော်။14ပဲနှစ်ပြားကြီးမို့နော်။14ပဲနှစ်ပြားကြီးဆိုသူက4ပဲတွေဥစ္စာရှိတယ်ဗျ။4ပဲတွေ10သိန်းနှီး9သိန်းကျော်ရှိတယ်။9သိန်းကျော်ကြတယ်။အဲ့ဒါကိုခုဟိုကြောက်ဖို့တဲ့17သိန်းပဲပေးပါ။17သိန်းပဲပေးပါ။17သိန်းနဲ့ကျိုးရှင်က15သိန်းတော့ဒီလိုက်တော့မရှိပါဘူးနော်။15သိန်းတည်းမရှိပါဘူး။17သိန်းနဲ့ယူပါ။ तू ကတော့လေဖြူးဖြူးနဲ့ပြည့်ပြည့်ကွဲကွဲကြီးပါလို့နော်။ပြပြနဲ့ပြပြကိုကိုကြီးပါမြမကြိုက်မင်္ဂလာပါတော့ခုန40တသိန်းอ่ะမလာသေးဘူးတွက်လားမလာသေးဘူးမလာသေးဘူးမလာသေးဘူးဟော40တသိန်းမလာဘူးညပြန်ပြပါမယ်နော်တော့ဒီမှာ50တသိန်းပြမရဘူး50ကနှစ်ကပ်ပါနော်10သိန်းအောက်တမားတွေ50သိန်းကနှစ်ကပ်စိတ်ကြိုက်မှလို့ရပါတယ်ကျိုးရှင်ကျိုးရှင်နဲ့ကျိုးပြန်ပြပေးရသမီးဟို तू ကတော့15သိန်းမဟုတ်နော်ဒါဟုတ်ကဲ့တော်တော်ကောင်းတဲ့နီလာတွေပဲဒီနီလာတွေတော်တော်ကောင်းတယ်နော်လက်စွပ်လုပ်ပြရမှာဘုလတဲ့ဟာတော်ဘာလဲနော်ဝရပါ17သိန်းပါ17မိငိမ့်ပါ17သိန်းဒီလိုက်ထဲမှာ7သိန်း9000နဲ့ပေးဒီလိုက်ထဲမှာ7သိန်း9000နဲ့ပေးခုခုဒီတလိုက်ထဲနော်ခုနဒီလိုက်ထဲမှာ7သိန်းကခု surprise တွေကဒီဟာလေးကိုလေယူမယ်ဆိုပြီးမလာသေးလို့ပါရှင်နော်မလာသေးလို့ရေနော်မလာသေးชวยจ่องเบ้นวยရှိပါလေပြန်ရောင်းပေးရစေကျွန်တော်ကဒီမှာလေးလူချင်းမင်းတို့ကျွန်တော်ပြရမယ်တလားကျွန်တော်ကတလိုက်မှာပြလိုက်တယ်ကျွန်တော်လူချင်းမင်းတို့ပြလူချင်းမင်းတို့အော်ဝါမယ်ဒါလေးကြံပါသေးတယ်ရှင်ပါမီဒီကျိုးလားဒီကျိုးပါတင်များကျိုးယူသွားပါပြီရှင်မရှိတော့ပါဘူးရှင်ဒီမှာတိလားကျွန်တော်တလိုက်ကိုလေးမှတ်တော့ပါပါတယ်ရှင်ဒီမှာကျိုးလေးပိုင်ကိုဖျက်ပလိုက်ပြီကျွန်တော်ကြောက်ထုတ်ဖို့ပဲကြံတော့ဒါဟိုတည်းကနီလာကျိုးပြလိုက်တယ်တော့ဟာဒီနီလာကိုသွားဝယ်ရင်9သိန်းနဲ့မရဒီနီလာကျိုးတုပ်သွားဝင်9သိန်းနဲ့မရဒီနီလာကျိုးကသွားဝင်9သိန်းနဲ့မရဘူးသူ့ကိုရွှေကြီးပဲကိုကျွန်တော်သူကကျွန်တော်တကြက်ကျော်ပါတော့လေကျွန်တော်မရဘူးဆိုသိန်း30ပဲရှိတယ်เนาะသိန်း30ရှိတယ်ဒီနီလာကိုသွားဝင်ရင်12သိန်းနဲ့မရဘူးเนาะအဲ့တော့ကျွန်တော်က36သိန်းနဲ့လာမသိရောင်းပေးတာဘူး36သိန်းနဲ့ရောင်း34သိန်းနဲ့ရောင်းပေးတာဘယ်သူမှမယူအဲ့တော့ကျွန်တော်ဒီမှာဖြတ်လိုက်တယ်တွေ့လားဖြတ်ပြီးတော့ကျွန်တော်ဒီဟာလေးကိုဖြတ်ထုတ်ပြီဖြတ်ပြီးတော့ဒီမှာဗရိန်သမားတွေမအားသေးလို့ဒီနီလာတွေဖြုတ်လိုက်ရွှေကြီးပဲကို330ကျော်ကျွန်တော်ရမယ်ရွှေကြီးပဲကို330လောက်ကိုရတယ်ကျွန်တော်က6သိန်းလောက်နဲ့ဒီ12သိန်းနဲ့နီလာတွေကို6သိန်းလောက်နဲ့ကျွန်တော်ကရအဲ့တော့ကျွန်တော်အမြတ်ပဲ
ဒါကျွန်တော်ကဒါကိုဒီမှာတွေ့လားဖြတ်ပလိုက်ပြီဟောဒီမှာကြည့်တစ်လိုက်နှစ်လိုက်ပြလိုက်တယ်ဖြတ်စင်းနဲ့ဝယ်ရတာမျိုးကျွန်တော်ဒီမှာပြရပြီဒီမှာထပ်ပြပလဲကျိုးကြီးဖြတ်ပြီးအကုန်လုံးကိုကျွန်တော်တို့ကပလဲကျိုးတရားအစိမ့်နဲ့ကိုရွှေရွှေကြီးပဲလေးချက်ပါတယ်ပလဲကျိုးကြီးနော်ရွှေကြီးပဲလေးချက်ပါတယ်ပလဲကျိုးကျွန်တော်ဒါဆွဲသီးတွေလက်စွပ်တွေအကုန်လုံးတော့မှာနော်အကုန်လုံးတော့မှာသိလားတိတိရောင်းပေးမယ်နော်ဘဝတိတိရောင်းပေးလို့ရရွှေကြီးပဲလေးချက်ပါတယ်ဒါကိုရှိလိုက်မယ်ဆိုရင်တော့မတန်တယ်လို့ပဲကိုနားတယ်လို့အကုန်ဖြတ်ချပြန်ဆွဲရွှေဟိုကလွဲလို့ရနော်ခုနဒီကျိုးမျိုးခုနကောင်ကျိုးများကျွန်တော်ဖြတ်ချပြန်ပါအဲ့ဗရမားတွေရောရဖို့ဆိုတာဟိုဟိုနော်ဟုတ်ကဲ့ပါကျေးဇူးတင်ပါနော်15သိန်းကျိုးနဲ့လေယူမယ်ဆိုအန်တီ18သိန်းကိုလေ15သိန်းနဲ့ပေးလိုက်မယ်လောကက်လည်းပါမယ်ကျိုးလည်းပါမယ်ရှော့တင်းလေးတော့မဟုတ်ဘူးပေါ့နော်စိန်လောကက်သမီးရေ channel စိန်လောကက်လေးလည်းပါမယ် channel စိန်လောကက်လေးလည်းပါမယ်ကျိုးလည်းပါမယ်18သိန်းကို15သိန်းနဲ့ပေးလိုက်ပါမယ်18သိန်းကို15သိန်းနဲ့ပေးလိုက်ပါမယ်ဆက်ကနေတော့15သိန်းနဲ့ channel ကျိုးပါ channel ကနဲ့ channel စိတ်ဆွဲကျိုးနဲ့တခါရဲတွဲရပါဟုတ်ကဲ့ကဲဒီဘက်မှာလာပြီနော်လာပြီလာပြီဒီဆွဲသီးကိုကဲဒီဆွဲသီးရာတိုင်းချက်ပေါက်ကိုလာခဲ့ပါဖုန်းလေးဆက်လို့ရပါတယ်ရှင်စိတ်26သိန်းကိုပြန်ပြပေးပါတဲ့စိတ်26သိန်းဘာပြလိုက်လဲမသိအမျိုးစားလေးပြန်ပြောပေးပါလားရှင်26သိန်းပါလေဟင်26သိန်းပါများလဲဒီနှစ်ထက်ချယ်လေးက15သိန်းပါ73သိန်းနဲ့ပေးပါမယ်15သိန်းပါနှစ်ထက်ချယ်နှစ်ထက်ချယ်လေးဒါလေးက15သိန်းကို73နဲ့ပေးမယ်73သိန်းနဲ့ရပါမယ်ရှင်ဒီ26ပေးရလေအဝိုင်းမှာတွေ့ပေးလိုက်ရှိတယ်လေအဝိုင်းလေးဒီမှာဒီမှာအဝိုင်းစိတ်26သိန်းနေရဗာလေးလည်းမသိပြောပေးပါတော့ပြန်ပြပေးခြင်းလို့ပါစိတ်26သိန်းလောက်ပါဆို26သိန်းလောက်ဒါနှစ်ထက်ချယ်လေးပါနော်73သိန်းနဲ့ရပါမယ်နှစ်ထက်ချယ်လေး73သိန်းနဲ့ရပါမယ်ငါတိလိုက်တယ်ငါတွေ့တယ်ရပါတယ်6လက်ဆိုရမလားတဲ့အထက်ချယ်လေးနော်နောက်ပိတ်လေးလည်းကြီးကြီးလေးနဲ့နော်26သိန်းဆိုလို့ဒါပဲရှိပြီ။ဟိုနဂတ်တဲ့26သိန်းနဂတ်တဲ့26သိန်းနဂတ်ဘယ်လိုပြောလာမသိမိတာဘယ်လောက်လဲ။အဲ့မစ်ဇင်းပြောတယ်။ဒီဟာလေးလားရှင်26သိန်းနဂတ်တဲ့ငါမကန်ကြီးလိုက်လားမသိဒီစိန်ဆွဲသီးရတော့နော်ဒီစိန်ဆွဲသီးကျွန်တော်ကြီးလိုက်ပါဒီစိန်ဆွဲသီးရတော့ကျွန်တော်တို့သမီးဆွဲပြလိုက်နော်အိုးဒီစိန်ဆွဲသီးက26သိန်းနဲ့ရပါမယ်26သိန်းမှာ26သိန်းကကျိုးလေးပါတဲ့ဟို26သိန်းကျိုးပါတဲ့ထွက်သွားပြီလား26သိန်းကျိုးပါတဲ့26သိန်းကျိုးတဲ့36သိန်းရှိပါတယ်လဲဆွဲထင်နေတယ်ဟုတ်ဘူးလေခုနပြောကျိုးလို့ပြောနေတယ်သမီးဘယ်လိုမျိုးစားလဲပြပြီးဟုတ်ကဲ့ပါရှင်ပြပေးခြင်းပါလေပြပြောပြပါရှင်ခမဟုတ်ကဲ့ပါဟာဒီခမ16သိန်း5000ကိုမယူသေးဘူးလေဒီလိုက်ထဲမှာပေးတာ16သိန်း5000မယူသေးဘူးနော်ဟိုဈေးစင်နေဈေးစင်ကျွန်တော်မပေးပါဘူးဈေးစင်မပေးပါဘူးကျွန်တော်လိုက်ထဲမှာလေးရောင်းပေးတယ်ကိုချမမှာဈေးရစ်တယ်တအားစစ်ပြီးတော့လေအားကြောင့်ကျွန်တော်ဟိုပြောပြပါတယ်တချို့လိုက်တယ်မှာလေဟူယူသွားပြီးကလောင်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 နဲ့သူတို့ဥစားလေးအလန်ရှူးတွေနဲ့ဝယ်နေကြတော့လွယ်လိုက်တာလို့ဒီမှာ behind the scene ပြခြင်းနဲ့တင်းနှစ်သုံးလေး၅ယောက်ကဝိုင်းဖြည့်နေရချက်ပေါက်တွေမှာအမျိုးစုံဝိုင်းဖြည့်ပြီးပြောနေရဘာချိန်ချင်းဘလို့ပါဘာညာတကားလဲဘာမှတခါကွာဝယ်ဖို့ဆိုတာလွယ်တယ်မဟုတ်ဘူးအမှန်တကယ်ဝယ်နော်ချုပ်မလားချက်မလားလက်တိုင်းဘလောက်လဲလိမ့်စားပါလေဒီနေ့လာဖို့လဲအဲအများကြီးလေပြမယ်တဏ္ဍာကကောင်းတာလေးပြဒီဆွဲသီးလေး26သိန်းမှာနော်ကဲဒီဆွဲသီးလေး26သိန်းမှာရှင့်နော်ဟုတ်ကဲ့ပါညဒီမှာလက်ကောက်လေးလာရဲခုနလက်ကောက်လေးကလေ350ကို340နဲ့ပေးထားပါရဲ့ဒါလေးကနှင်းပုံလောကက်လေးနဲ့တော့တူတယ်အနှင်းပုံနက္ကလေး35သိန်းမှာရှယ်နော်ရှယ်ရှယ်ပါလောကစိန်ကပွေးညာလေ
35เนี่ยงาเต็งบ่าเล่าเนี่ยยังไม่รู้นี่30เนี่ยยังไม่รู้โน้ตอ่ะมันเก็บ35เต็ง30อ่ะเต็ง36เนี่ยเป็นมั้ยเก็บ35เต็ง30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 เนี่ยเป็นมั้ยเก็บ35
29ပါ29ဒိန်းနဲ့ယူပါ29ဒိန်းဒီနေ့ပေးဒိန်းနေဆိုတော့ဝါဒီဆွဲပြီး27ဒိန်းနဲ့ပေးပါမယ်27ဒိန်းနဲ့နော်ကဲ27ဒိန်းနဲ့ပေးပါမယ်27ဒိန်းနဲ့နော်နီလာနီလာနီလာတန်းဝင်းဆယ်တွေ့တက်ကုန်နီလာကုန်းရပေးလို့ရလားနီလာကုန်းဟဲ့ကုန်းနေပေးလို့ရလားဒီရလားနီလာကုန်းရရဲ့နီလာကုန်းတကုန်းရမယ်နော် 30နဲ့ပါ40ကိုနီလာကုန်းဝင်း30နဲ့ပါလက်လေးပါမှာလက်ရုပ်လက်လက်ဒီမှာဆွဲသီးပြပေးပါ20အောက်ဒီဒီအေးအေးအေး20နော်ဟာဟာဒီဟဲ့ဆွဲသီး20အောက်လေသွားရှာတယ်လက်စွပ်တန်းလေးတွေပြပေးလက်စွပ်တန်းဝင်ရှိသေးလားပြမယ်ဒီမှာတန်းဘလောက်လဲဆိုတော့ဒီတန်းလေးတော့ရှိတယ်တန်းဝင်ကြည့်လားဆွဲသီးတွေရှိတယ်နော်မိလက်စွပ်အောက်တွေရှိတယ်နော်မိလက်စွပ်အောက်ဆွဲသီးတွေရှိတယ်ဒီမှာပါဒီမှာနော်ဟုတ်
ဆယ်သိန်းနဲ့ရပါမယ်ရှင်နော်စိတ်သိနေရပါဒါလေးကတော့စိတ်တစ်လုံးနဲ့ပါအကျက်ကျိုးလေးရပါလားတရားကိုပြောတယ်20နဲ့21နဲ့ပေးတာဟုတ်21 21နဲ့ပေးထားတာပါရှင်ဒါလေးက23သိန်းနဲ့ပေးထားတာပါ23သိန်းကို23သိန်းနဲ့ပေးထားပါပါရှင်ဒီလိုက်တယ်20နဲ့ပေးလိုက်20နဲ့ပေးလိုက်20နဲ့ဥတူယူလိုက်ပါဘာဖြစ်အလဲမစိတ်နေလဲပါပါရဲ့စိတ်မိုးနေတယ်လားဖွင့်ရပါလေပြာဆိုင်ရလုံးဝအဖွေးပါဒါကောက်ထားတာမလို့နော်မှန်ပါပါရှင်ပြောမဆိုရင်18သိန်းနဲ့ကောက်ထားတာ2လလောက်ရှိပြီ1လကျော်လောက်ရှိပြီနော်1လကျော်လောက်ရှိပါငွေတို့တက်ပဲရှိပါ20နဲ့နော်ကဲအမေဒီဘက်မှာလေးပါဆွဲသီးတွေလို့ပြောတယ်နေ့လည်တော့ဆွဲသီးတွေတွေ့တယ်ကွာဘယ်ရောက်သွားလဲအေးဒါပြေးဈေးမရှိตบิดาดิซี้ไม่ชื่อเนาะซี้ไม่ชื่อเนาะโอเคซวยดิโมยแซกก็ไม่ถั่วเต็งอูเนาะมาเปลี่ยนงาเบ6ยี16 16เต็ง16เต็งแกดีมาเนาะมาโลกัดดิ20ออกเลยเลยဆိုလို့ရှင်เนาะတချို့ဟာလေး20ออกเลยပါပါเอติกาเนี่ย16เต็งရှိပါเอเมจိုက်တာမိပါတော်ပဲล่ะတော်ပဲจูเต็งเนี่ยซวยပြီ16เต็งจูเต็งเนี่ย16เต็งเนี่ยยาแม่แม่ดู20เนี่ยยาပါมั้ยเด6ปอกจั่วไปပါเอโอเคပါရှင်แล้วสุเลริปาไปป่าวเนี่ยဟုတ်လောကတိတ်နဲ့ဆယ်အောင်လေးရင်ပြပြီးလက်ဆုလေးပြပြတလုံးလေးလူချင်းနဲ့တူတလုံးလက်ဆုလေးပါပါအောင်မယ်တလုံးလက်ဆုလေးမဆုကိုသွားပေးလိုက်အစုံဘိုင်ဘိုင်ခွန်နိုင်ရွှေချင်းလေးရောဘလောက်လဲလဲခုနရွှေချင်းကရွှေချင်းကရွှေချင်းကအားလုံး plus 10ပဲ5ရေး10ပဲ5 point 10ပဲနဲ့5 point ပါရှင်10ပဲနဲ့5 point ပါ။ဒါတိုင်းပဲ။5မူးနဲ့နာပါ။ချမ်းပါ။ခုနကတ်လေးပြန်ပြပေးပါ။ပြမယ်ဒီမှာအားနေတာ။ခုနနကတ်လေးပြန်ပြပေးပါ။နကတ်ပြောလား။ခုနဟိုကရှယ်လား။ရှယ်ကြီးလား။နကတ်ရှယ်ကြီးလား။ရှယ်ကြီးဖြစ်ပဲ။ရှယ်ကြီးရဲ့ဒီမှာ။ရှယ်ကြီးပြသမီးပြလားဆို။ပြပြသမီး။အလေးရလေ35တဲ့ကို28သိန်းနဲ့ပဲပေးထားတာပါရှင်။လုံးဝရှယ်ပါ။ရှယ်နော်ရှယ်။ဝယ်လာလို့ရှင်လုံးဝလုံးဝလှတော့ဝလာပါရဲ့ဖြက်ဖြက်ခါကဲဆက်ဆက်ယူနေကောင်းလားနေကောင်းလားဘာလုံးနေလဲတဲ့လေးရောက်နေပါဦးစင်းပြာဟုတ်ဆဲလာကတော့ဦးမိုးစင်းနေကောင်းလားဘာလုံးနေလဲတဲ့28ဦးမိုးစိန်ရောင်းနေတယ်ကိုယ့်ကိုပြရတယ်စိန်ရောင်းနေပါတယ်ဗျာ28 20ရဲ့အထက်စိန်လောကပြပေးပါအောက်လိုက်တက်လိုက်ဒါလေးကတော့နည်းနည်းတော့ဒါလေးကတော့ဒါလေးကတော့ကျွန်တော်တို့เนาะကဲဒီဆွဲသီးတွေကတော့18သိန်းမှာ18သိန်းမှာဒီဆွဲသီးအကြီးကို18သိန်းမှာเนาะ18သိန်းမှာရွှေက5ပဲနဲ့6ရေးပါတယ်20ထက်စိန်ကလည်း1ရေးဒီကြောပါပါတယ်เนาะစိန်ကလည်း1ရေးဒီကြောပါပါတယ်เนาะကဲကြည့်ပါဒီလိုအကြီးနဲ့အကိတ်ကြီးကိုမှဆွဲကျင်တဲ့လူများအတွက်เนาะဒါယူလို့ရပါတယ်18သိန်းဒါ surprise တိုက်ပေးတာပါเนาะsurprise တိုက်ပေးတာပါ18သိန်းနဲ့ surprise တိုက်ပေးတာပါเนาะယူပါ18သိန်းနဲ့ surprise တိုက်ပေးတာပါယူပါเนาะ18သိန်းနဲ့ surprise တိုက်ပေးတာပါ
เนาะเดี๋ยวแท้ไปบ่อันดีเอ้ยเยสสักคนละ3บาเดี๋ยวเราอจีโหชวยจิงงาเบ้เนี่ย6เยบาบาเลยแซ่ชวยจิงแซ่อยู่ตับบี้นี่ดอกแกสู้สู้เสียนะแกไปไล่ดอกเสียวนี่ชื่อยาวนี่พี่แกมะมะชวยตีตันอาชวยตีตันชื่อยาบ่ดอกมาเปียล่ะมะมะชื่อยาวนี่ไปดอกนะเสนเนี่ยไปได้โจจองอเป้สงชินไปบาเลยบ่ดูอยู่วะเลยหึเสนเนี่ยไปได้โจจองอเป้สงชินเปียบาเลยอยู่วะดูชินเปียไม่ได้ดอกก็สู้เด้มา ပြေဆုံးရှင်းပြလဲပါရွှေချင်းကဘလောက်ဘလောက်ဘလောက်ဆိုရှင်းပြပါဒီဝါလူရှင်းပြမယ်လားဆိုတော့ဆုတယ်မှာပြေဆုံးရှင်းပြလဲပါရွှေချင်းကဘလောက်ဘလောက်ဆိုရှင်းပြဒီချိုးလေးကိုရှင်းပြပါမယ်ရှင်မိကိုလည်းမဲတယ်ပေးပါတယ်အမလေးကြောက်လိုက်တာအမေသူ့ရွှေချင်းဘလောက်လဲတဲ့ဒါလေးကရွှေချင်းကကြတော့10ပဲနဲ့9ပွိုင်ပါရှင် ໃສ່ລົງຢີດ້ວຍກາຕົງເສັ້ນແນ່ຫນັບປွင့်ပါပါແຊ່ດາລີກາຈະတော့ໂຕບໍ່ເນາະຊ້ວຍຈູ້ແນ່ລໍກັດຕ້ວຍແຫຼະລູຊິນແນ່ລູຕ້ວຍອະສິນປູປີပါແຊ່ປີ້ຍໍດຽວກາປົກມັນຕະຕະມືແລ້ວລູຢາຫມົກແບ່ແນ່ອະເຈັດຜິດແຕ່ຕ້ວຍຈောက်ຫມົກລູເລວິນກັກກັດລີວຸຊິນແນ່ຫາແບ່ຜິດໆອောက်ລີ້ກູດຽວລູມືບໍ່ເນາະໂຫໂຈຊິຊິນແນ່ອောက်ຊ້ວຍທີ່ຈາລະລີຍິນຍ້ອນແລ
Tao bila. Tu bê chê mà la phô bê bà. Mấy đi bê chê nè. Mấy chú bê ngay cho nó xa lạ nè. Kê xây lá cao đi. Tao bà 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 chì tê lè tù nà gà đi ô. Nà gà cà lông. Cô bà chì tê lè. Chắc con này tên xoay tê chú bà mê. Hả? Surprise. Ngà rú tê lê lê phê nè. Ngà rú bia bì tò tò chà lê mà tù rùa. Tù rú xì mà tè tà lô. Ni nó mà biểu đấy, thì mà đấy, ni nhầm ni làm gì đó. Mỗi bên mày này bị la đấy. Thôi thế, bên mày này bỏ. Tên này cũng lấy sai mà xí à đấy, bên này lấy xóa đấy. Nào bây giờ, sao thế xem đi ra ngoài là? Yes. À, giờ mua ngay cái suy lo cái ก็ช่วยลอกกันก็ลอกกัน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 ลอก
เลเบนเนี่ยอยู่ในตะป่วยมาရှင်อดีตจ้ะส่วนพี่ใส่ปุ้ยอ่ะ 16% ပြင်ခဏလေးနောက်ထပ်အသေးစိတ်ပြန်ခိုင်းနေကြရှင်ဒီဟန်ချင်းဆိုရယ်နောက်ပြီးတော့ပြောပါ 26သိန်းဆွဲသေးရအရင်တက်ပါလေရွှေချင်းဤဘက်ကိုနော်သိန်း 3 သိန်းနဲ့26သိန်းနဲ့ပေးတာရွှေချင်းဤဘက်ကိုရှစ်ဘဲနဲ့ရွှေငါးမှုတွေ 26သိန်းရှိတယ်ခုခဏလေးနော်ဒါခုနလေးဟိုယူကေကမှာမျိုးမီမီကိုမှဒါဒီဟန်ချင်းနေပါခုနရွှေချင်းနဲ့ဟိုနဲ့အတိအကျမတိလိုက်ရလို့တဲ့စိန်လေးနဲ့တိချပြန်ပြပေးပါရဲ့ဒါရွှေချင်းကဘယ်လောက်လဲ
ตะมาเอ้เซียนตะเยดีกวยหลอกป่ะตะเยดีจ่อๆหลอกป่ะแต่ละสุเลนี้แกปะไปบ่าอู้กวยทาละแต่ละสุเลปะไปมั้ยอู้ชวยเจ็งๆนี่แล้วดิคุณเป็นงาอยู่ป่ะเชโอมาดิโลမျိုးกวนยุ่มๆเมี้ยๆเลยเนี่ยบ่เนาะดาลิสิป่ะแต่แม่กูเนเน่เลิเวดูล่ะป่ะดาลิอ่ะชวยเจ็ง 3 เบ้น 9 ใส่เลยเดี๋ยวดาลิสัตตะไต้เนี่ยไปไล่มั้ยชวยอ่ะเลยนี่มากวนอยู่ออกก็เลยชวยยาจีเอ้สั่งอ่ะเลยน้องอ่ะพวยไปแล้วมาตะลงเนี่ยเมี้ยๆนี่ปုံสันမျိုးนี้ลองขึ้นนี่ดิอ่ะเนาะแฟนเนี่ยนี่ดาลัสสุนี่ปะบ่าเอ้โหออกมาเฉ่ๆไอ้จั่วๆคงวันตัดได้เออบ่าอีดิพี่เนี่ยเป็นหน้าเด่ะอะมาโหลฉิล่ะกูอันนี้กูฉิบ่าวะไอ้จั่ว ปานาธิบาตาကိုလေရှောင်တော့လေကြွက်တယ်တော်တော်တောင်းနေတယ်ဒီပေါ်ထိတယ်လားဟုတ်လားတစ်ဖက်ပကံနားတီးရုပ်ပဲပานาธิบาตาကိုလေတော်တော်ဒုက္ခပေးတာပဲဒီပဲနဲ့ပြောပြောကနင်းနေရယူတယ်ဆွေသီးယူသေးတယ်တန်လေးပါရှင့်တယ်စုံမရတဲ့တက်ကဲဒီဆွေသီးယူနေထူးလေမဲချက်ပေါက်ကြွားပေးပါနော်ပါချိုးယူไว้မလားနှစ်ဆက်တဲ့ချက်ပဲအဲ့နှစ်ဆက်ချက်ကရှုံးတယ် ဒီဘက်မှာဒါလေးတွေကအရန်လှပါတယ်ကဲဒီဘက်မှာဒါလေးတွေကအရန်လှပါတယ်ကဲချိန်တော့ပြစ်ချင်တယ်ဆွေချိန်3မဲနဲ့ရွေးနေ10ပွတ်3မဲနဲ့ရွေး6သိန်းကျော်ပဲစိန်လေးနဲ့ကဲ6သိန်းနဲ့ရပါမယ်6သိန်းနဲ့လုံးသိန်းပါတော့တကြကြရင်ဒီမှာ13သိန်းနဲ့ရောတဲ့ပါရင်ရောတဲ့တွေတပဲနဲ့ရွေးရှိတဲ့အတွက် 13 ကိုသိန်းနဲ့ရပါမယ်။နင်းနေရတယ်မြတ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 ်မိုးတယ်26ဆောက်သေးဆွဲသေးယူမယ်လို့ပြောတယ်မမဆုရေးတဲ့။ဟုတ်ကဲ့ပါနင်းနေရင်ညီမလေးမင်္ဂလာပါ။ဒါပေမဲ့မင်းကိုစောစောလေးစားညီမလေးဘိုင်းနာအောင်မယ်။ကဲဒီဘက်မှာကိုသိန်းနဲ့ယူပါ။ပြရရပြရဒါကြီးပြ။ပြခိုင်းနေ။ဟုတ်တယ်ပြခိုင်းနေ။ဟောနီလာလက်စွကြီးကလိုင်းနေနောက်ကြတာ။လိုင်းနေကိုတော်ကိုဖုန်းတော့ကိုနောက်ကြ။ကို
Okay, thing lazy go, don't send a lady in a yawam, say at the yeti webbar, say a few that. Dinila, you nothing of damare. Dinila talone, nothing of damare, no? Tayu, imagine, don't set don't a yawam, eh? Don't set don't a yawam, a gent damare, don't set don't a baby. Shweebu, you be good, do up, no? Shweebu, you be gen of your me, shweeting up me, honey. Shweeting down me, honey. กูเบ้เนี่ย6ยีชวยอ่ะงามูน่ะเป้หลอกแท้จ่อดีเลยกูเบ้เนี่ย6ยีบากูเบ้เนี่ย6ยีบาเนาะกูเบ้เนี่ย6ยีบาเนาะกูเบ้เนี่ย6ยีบาเค้าเนี่ยกูเบ้6ยีบาเนาะกูเบ้6ยีบายาพี่ก็โลจินาเล่บาสิแต่เมเบ้บาโอเคโอเคบาอังเกกูเบ้6ยีเสี่ยเบ้เสี่ยตะยะดีกวนเนี่ยยะดีนีๆสิเดเนาะ เบ้เสียงอ่ะตะยะดีกวนเนี่ยอยู่นี้ชื่อแต่ด้วยอลุมตันมาเว้ยจรเราแต่มาเลยหลุหลุจะมาตันมาเนาะอเลยอ่ะพระเมียอีเนี่ยนีลาอีอ่ะแหละล่ะมาล่ะลงว่าชื่อล่ะมาล่ะลงว่าชื่อว่าตัวอ่ะแหละอเลยอ่ะจောက်ดิ 5 ไส้ตึงชวยโบ้ดิเสยตึงบรมยาโบ้เนี่ยใส่โบ้เนี่ยเนาะอะห่านี่อะเย็นแม่สิบาเลยบรมยาโบ้เนี่ยใส่โบ้ตัวอะเย็นเราไม่กะบ่เนาะใส่โบ้ดิชวยโบ้ดิเสยตึงสิบาเลยเนาะโอเคดิอะเย็นเอาเงินเจลาเลยยังกว่าปิสิเอาเงินเจลายังกว่าปิสิเอาเงินเจลาโซแลเอ็มจีเอเนี่ยไปเลยเนาะเนรีแล้วตะลีฟรีบาเนาะเนรีแล้วตะลีฟรีบา ဟုတ်ဘူးလားဟုတ်ဘူးလေအမကန်ကြီးကကျွန်တော်တို့အမကန်ကြီးအမကန်ကြီးကျွန်တော်တို့ခံပေးတယ်ဒလီဘိုးပဲပေးရနေရအမကန်ကြီးကကျွန်တော်နော်ဟောစချောင်းနကတ်26နကတ်26နကတ်ဂျူသွားပြီလား26ပဲရောက်လား26နကတ်26ပဲ26ကနဆက်ချောက်ပြောလားသုံးဆက်ချောက်ဂျူလေးပြပေးပါအောင်ဇာလေးရအဲ့ဒါ9သိန်းခွဲဟောနဆက်ချောက်နကတ်ဟောဟိုကဖြစ်မှာဒီဟာလားမသိဘူးအန်ဒီရဲ့ကိုဒီ
ဒီဟာဖြစ်မနေတူတယ်ဒါလေးလားမသိဘူးเนาะနဲ့ဆွဲလေးလားဟုတ်မော်လေညီမ36ကျိုးကိုလည်းပြောပြပါဦးနဲ့သူက47ကိုပဲကောင်းတယ်ပြောနေ36မကောင်းဘူးလားအမင်းနေမဟုတ်ဘူး तू ကအပေါ်မှာမူတည်ပြီးတော့ခုနကျိုးလေးရဟိုတန်တာနဲ့ဆိုရင် तू က36ဆိုရဲကျိုးကတကယ်တမ်းစာကြရေကျွန်တော်ပြောမယ်เนาะ36ကျိုးကတကယ်တမ်းစာရေ तू ကသူ့ဟာနဲ့ तू အရင်တန်တယ်ဟိုဘက်ကကြတော့ပစ္စလက္ခတန်တာပစ္စလက္ခကိုတန်တာဘာဖြစ်လို့လဲဆိုအဲ့ဒီ crown ကျိုးတစ်ကျိုးလို့ရောတဲ့10ပဲရှိတယ်10ပဲဆိုရင်ခုချိန်နဲ့တွက်မယ်ဆိုရင်14သိန်း15သိန်းရှိတယ်15သိန်းရှိတယ်အဲ့ဒီရောတဲ့10ပဲကပစ္စလက္ခတန်တာ तू ကစိန်ဘိုးနဲ့ရွှေဘိုးနဲ့ဟိုကပစ္စလက္ခကိုတန်တာဒီဘက်ကကြတော့စိန်မိုးနဲ့ရွှေဘိုးပဲပါညီမကျိုးကအဲ့36ကစိန်မိုးနဲ့ရွှေဘိုးပဲပါဟိုဘက်ကကြတော့36 crown ကျိုးဒီလိုခဏ crown ကျိုးကြီးတစ်ကျိုးလောက်ရတဲ့ဟာကကျွန်တော်ခုပြမယ်အလုသမားတယောက်ကိုခိုင်းလာတာ6ရက်ရှိပြီနောက်ရက်ကျရင်ရောင်းပေးဖို့ဟိုကျွန်တော်တို့ crown ကျိုးတစ်ခုခိုင်းလာတာဘာကျိုးလဲဆိုတော့ဒီမှာဖျားဆွဲဖျားဆွဲကျိုးဒီမှာသလား6ရက်ရှိပြီအလုတ်သမားတစ်ယောက်လောက်ရတာဒီကျိုးလေးတန်းကျိုးတို့ကျိုးတော့6ရက်ရှိပြီလောက်ရတာသူ့မှာလုံနေ6ရက်ရှိပြီသူတန်းကျိုးတို့ချင်းဆွဲဖို့ပဲကြံတော့ဒါ crown ကျိုးလေးနော်ဗာလဲခရမ်းဆွဲကျိုးလေး6ရက်ရှိပြီအရောတက်က crown ကျိုးတို့ကိုခုနပြလိုက်တဲ့ဗရမ ्या crown ကျိုးကမလောက်ရဘူးဆိုရင် तू ကလေ15ရက်လောက်ရတယ်တပည့်နဲ့ဆရာနဲ့တပည့်2ယောက်လောက်ရအောင်15ရက်လောက်လောက်ရတော့အဲ့ဒါကြီးအရောတက်က10ပဲရှိတယ်အဲ့ဒါကိုတန်တာအဲ့ဒါကပစ္စလက္ခတန်တာတကယ်တမ်းအမယ်ဆိုရင်ပစ္စလက္ခအဲ့ရှစ်ပဲဘိုးနေ15သိန်း16သိန်းတက်တာကသူကစိတ်မိုးရွှေဘိုးပဲယူလာကြတော့သူကအရောတော့ချင်မတူဘွာညီမလေးကြိုးကြတော့အရောတဲ့4ပဲလောက်ပဲပေးရသူကအနေအရောတဲ့က10ပဲလောက်ပေးရစိတ်မိုးရွှေဘိုးရောင်းလာတယ်ဟိုဘက်ကလည်းစိတ်မိုးရွှေဘိုးဗရမ ्या ဘိုးရောင်းလာတယ်အဲ့တော့ဘာလဲဆိုတော့အရောတဲ့ကတော့သူကကြတော့အရောတဲ့အရန်ကုံတဲ့ဟာကိုဒီစင်းနဲ့ရတော့အရန်တန်တာပစ္စလက္ခဒီဘက်ကကြတော့ဟိုသူ့လက်တံမိုးရတယ်ဒီဘက်ကတံမိုးကြတော့ရောတဲ့ပေးရမှာ10ပဲဘိုးလောက်ပေးရမှာဒီဘက်ကရောတဲ့4ပဲဘိုးလောက်ပေးရညီမလေးက4ပဲဘိုးလောက်ပို့တန်တယ်ဟိုဘက်က10ပဲဘိုးလောက်ပို့တန်တယ်ဒါလေးကွာလာပါခင်ဗျာတရရရရှင်ပေးပါလားမမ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 မရှိသားဆွဲသီးလေးဒီကမပြပြဟုတ်တယ်ဆက်ကြပါလားတော့မကြမ်းဘူးရှင်သားဆွဲသီးလေးပါရှင်ရှင်သားဆွဲသီးလေးသမီးလေးပြောပြပါအောင်15ပဲပါနော်2ပဲတရွေတစ်ချမ်းဟဲ့တွေ့2ပဲတရွေတစ်ချမ်းနည်းတော့ပေးရပါ2ပဲတရွေတစ်ချမ်းဟို2ပဲတစ်ခု2ပဲတရွေတစ်ချမ်းတစ်ခုပြော2ပဲတစ်ခု2ပဲတရွေတစ်ချမ်းတစ်ခုပါရှင်သားလက်ကရှင်သားလောက်ကလေးပြနေပါပါရှင်ရှင်သားလောက်ကလေးပါ2ပဲတစ်ခု2ပဲတရွေတစ်ချမ်းတစ်ခုပါတိုင်းဒါတွက်နေပါရှည်သေးတွက်နေပြီနော်ကနာလေး34သိန်း8000အဲဟုတ်ပါအရောတော့မထည့်နဲ့ဟုတ်ချဲနာကနေချောက်တူရှာပေးမယ်ကနာလေးနော်ရှာပေးမယ်နှစ်ပဲပဲနေရတာနှစ်ပဲတည်းရတချမ်းနှစ်ပဲတည်းရတချမ်းနဲ့နှစ်ပဲနဲ့နှစ်ပဲတချမ်းနဲ့တစ်ပဲတည်းရချမ်း4သိန်း8000ပါဒါ4သိန်း8000ပါခင်ဗျဒါလေးကဘယ်လောက်လဲသားနှစ်ပဲနဲ့တချမ်းနှစ်ပဲတချမ်းတော့အကျိုးရမပါဘူးဘဘကမိုးရစပုံမှာဘဘကတိုင်းမှုပုံမှာအကော44ပါ44နဲ့ခုနက48 44နဲ့48ပါ44 48ပါအဲ့ထွက်သွားပြီနော်44 48 56နဲ့ပေးလိုက်တယ်44 48 44 48ပါ44 8သိန်းပေါ့နော်4သိန်း8000နဲ့4သိန်း4000ပေါ့နော်ပိတ်တာပဲတော့ကြည့်တယ်ဒီမှာဒီမှာတော့22သိန်းပါ။မင်းနေတော့ဒါတော့22သိန်းပါ။ဟာတန်တော့ဗော။ငါ့ဘာဖြစ်ချင်လဲ။22သိန်းပါနော်။ဒါ24သိန်းရောင်းတာ22သိန်းနဲ့ပေးမှာ။ तू ကဒါအသေးကြီးလေးရောင်းတာ။ဒီဝိုင်းနဲ့ပဲယူလိုက်ဒီတင်းညာ21ကအကြီးဆုံးလုံးကြီးတွေဟာဟိုဥစားမှာရှိတယ်နော်။ကြီးတွေပဲနော်။အကြီးဆုံးလုံးကြီးတွေဟာ20စီးတွေ20စီးနဲ့30စီးလေးတွေရောင်းတာ။